ရှိတဲ့တာနာရတိတဓမ္မယုံတို့တရားနာကြွားလာကြကုန်သောထေရဝါဒကိုမြတ်လို့ခင်ပင်ဆွေတာကြသည့်ထေရဝါဒတရားကိုတံမိုးထားကြသောဘုရောပေါင်းတို့နမောဝိဇ္ဇဝါဒိနောမဟာကရုဏိကတအလုံးစင်ရွှေရှင်ဘုရားတော်ကြအောင်ဆုံးနမောဝိဇ္ဇဝါဒိနောမဟာကရုဏိကသာအောက်သန္တရသက္ကာယအထက်သန္တရသက္ကာယဟုဆိုအပ်သောသက္ကာယနှစ်ဌာနသို့မကြံ့မယုံရအောင်ဆုံးဖြတ်ခဲ့ခြင်းမဟာကရုဏာရှင်ဤဖြစ်တော်မူဧတသောမဟာကရုဏိကသာဒုက္ခိဘုံ၌ခံစားရမည်ဒုက္ခသစ္စာဒုက္ခိဘုံ၌ခံစားရမည်ဒုက္ခသစ္စာဤသစ္စာနှစ်ပါးတို့ကိုမခံစားကြရအောင်သောရပေတင်မာရုဏာရှင်ဤပြတော်ဝေတတော်ဝိဇ္ဇဝါရိနောဝိဗံပိုင်းခြားကဝကြတော်မူလေရှိတော်မူသောဝိဇ္ဇဝါရိနောဤကသတ္တတလံစံဤကဥစေရလံစံဟု၏ယုတ်တန်နှပါတို့ကိုရှောင်ရှားကမေဇိမာပရိပရာအချင်းမြန်လံစံကိုသာလင်ဝိဗံပိုင်းခြားကဝကြတော်မူလေရှိတော်မူသောဝိဇ္ဇဝါရိနောဤကပေတယံဤအကြောင်းတရားဤကသိယုံနာသိယံဤကျိုးတရားဟု၍ပေယံဤပါရဝခန္ဓာသိယံဤပရိယတ္တဝခန္ဓာတို့ကိုဝိရံပိုင်းခြားကဟောကြားတော်မူလေရှိတော်မူသောသမ္မာသမ္ဗုဒ္ဓတ္တသစ္စာလေးရန်ဓမ္မံကိုဆရာမကုသင်ဘူးဉဏ်ဖြင့်ကိုယ်တော်တိုင်ပြည့်စုံသောအသိဉာဏ်တော်မူပြီးထတော်ကိုယ်တော်တိုင်ပြည့်စုံသောအသိဉာဏ်တော်မူပြီးသည့်အလျောင်းဝိနည်းသတ္တဝါတို့ကိုကိုယ်တော်နှင့်မခြားဓမ္မလာဟုသာလျှင်အသိဉာဏ်တော်မူစေရသောသဗ္ဗညုတဉာဏပိုင်ရှင်ဘုရားရှင်ကိုရောမြတ်ကြီးအားအမကန္တီရဝါရဒသနသံဗရဏီပြာပြာကိုဒေသနာတော်ရယမကိုရှာကပြန်ပြဟောကြားမိတပည့်တော်များယုတိသောနာယုမတာဇံဤတယနာပိသဗ္ဗံသူတော်ကောင်းတို့ဤနမောဥကောင်းညာကျုသဆောင်မူ၏ရှိခိုးကရလယခြင်းသည်အထုစင်စစ်မသွေဖြစ်ပါစေတည ဒီရဝရအနှစ်တာရညာနော်ဒီရဝရအနှစ်တာရ essence of ဒီရဝရဖြစ်တရဏကောင်3ပါတရဏကောင်3ပါသိက္ခာ3ရက်သာသနာ3ရက်သာသနာ3သိက္ခာ3သာသနာ3ဒီကသောအဲ့ဒါဖြေရဝါရနှစ်တာရဒါရီသိရင်ဖြေရဝါရနှစ်တာရသိရတော့ပါတယ်ဒီငါသစ္စာလေးပါ6ငါသစ္စာလေးဘာလို့သစ္စာလေးကျွန်တော်ပေါ့ထည့်တော့6အနတ္တကောမကောဝိဇ္ဇဝါဒညာလေးဆက်ခုပဲပြအနိဗ္ဗာန်ညာဖြည့်ဖြည့်ကြရမှာခင်ဗျာ
နိဗ္ဗာန်ဘာလို့သေသေးလေးရတာဆရာမပြောပါဘူးအဲ့တော့ထေရဝါဒနှစ်သာရဒါလေးမှတ်ထားလိုက်ပါထေရဝါဒဟူသောဓမ္မများကိုကိုနေရာကဆွဲထုတ်ဒီနေရာကဆွဲထုတ်မဟုတ်ပါဘူးထေရဝါဒဓမ္မများကြီးမနေ့ကပြောခဲ့တယ်လို့သံဃာယနာလို့ခေါ်သောဉာဏ်နာရှင်မြတ်များစုပေါင်း၍တဏီတဏျတိရွတ်စုအတိပြုမှတ်တမ်းတင်ခဲ့သောစကားတော်များဖြစ်ပါသည်ဟုတ်တယ်လေသီရဝါဒဟူသည်ဉာဏ်နာရှင်မြတ်များပရိသမိဒါပတ္တဉာဏ်နာရှင်မြတ်တွေစာလဲတတ်တဲ့ဉာဏ်နာလည်းဖြစ်အရာစကားနဲ့နားလဲအောင်ပြောရရင်စာလဲတတ်တဲ့ဉာဏ်နာလည်းဖြစ်တယ်သီရဝါဒဟူသည်ဉာဏ်နာရှင်မြတ်များအဲ့ဒီမှာသူတို့ယံအဲ့ဒီသံဃာယနာပြင်တဲ့အရှင်မြတ်တွေပါလေယန္နာစာတက်ယန္နာအရှင်မြတ်များဒီကဝါရဟူသည်စာတက်တဲ့ယန္နာရှင်မြတ်တချို့ပုဂ္ဂိုလ်များသည်ယန္နာအဆင့်ကိုရောက်ချင်ရောက်နေမယ်မယ်လေးပါပူလေးပါကိစ္စပြီးရင်ပြီးနေမယ်လက်သူစာမတက်ဘူးစာမတက်တဲ့အခါမှာဒေသနာပရိယညာကိုမသိပါဘူးသူများရှိသောတရားလေးတစ်ခုပဲသူဟောနိုင်ပါတယ်နာမည်တွေကိုထုတ်ဖို့မပြောရင်တော့လည်းပဲပြောမှသိရမှာဖြစ်ချင်းရောနမူနာဒီကနေ့ကဘာမှာဝိပဿနာနဲ့အောင်မြင်တဲ့လူဆရာကြီးဆရာကြီးဥပခင်တို့ဆရာကြီးဥပခင်တပည့်ဒါငါတို့သင်္ကန်းညောင်းဗန္ဓဆိုင်မှာတော့တာပါဆိုရိပုဂ္ဂိုလ်သည်သောတာပန်သဂရာဂံအရိယာဖြစ်ကောင်းဖြစ်လိမ့်မယ်သို့တော့သူဒီပရိယတ်တိစာပေကိုမသင်ခဲ့တာဖြစ်ချင်းရောဒေသနာတော်နဲ့ပတ်သက်တဲ့အရာမကြွန့်ကျင်ဘူးတခါရောသိထားဖို့เนาะဒီနေ့ဗမာပြည်မှာကရောကျင်တဲ့ရောပေါ်ကျင်နေပေါ်အဲ့လိုတွေဖြစ်နေဘုန်းကြီးဆွတ်ထုတ်ရမယ်ဒါကျိုးတော့ဒီအတွက်ကျုပ်ကမွေးဖွားလာတာလို့ကိုလောက်ရမယ်ခင်ဗျားတို့မခိုင်းနဲ့လို့မပြင်းနဲ့လောက်ရမယ်ဘယ်ကတော့လဲအဲ့တော့တချို့ဆရာတော်တွေတော်ပါတယ်သူ့ဘာသာသူ့မှာဆိုတော့ဒီနားမှာရှိတော့ဒေါက်တာတောင်းဝင်းကဒေရဝရတရားတွေမြန်လို့ပြီးတော့တန်ဝေကရပြီးတော့ခင်ဗျားအသက်50 60လောက်ရှိပါဗျာ50 60လောက်ပြီးတန်ဝေကရပြီးသူကဘုန်းကြီးဝဲတရားထုတ်လိုက်ပါတယ်ဟုတ်တယ်တိတိတရားများကိုသိတယ်အဲ့ဒီကမှသူကဟဲ့စာမလို့ဘူးကွာစာသွေးမဟုတ်ငါတွေငါတွေဆိုမှားတယ်ဤဗိဒကဤကိုတွေးရှိချက်များကိုမှတ်တမ်းတင်အောင်မှတ်ကြောက်တင်ရအောင်ဗိဒကသုံးပုံထားခဲ့တာအလကားထားခဲ့တာမဟုတ်မှားရမယ်ဒါတော့ဒီနေ့ဓမ္မစရိယဥပသနာသည်ခြေရဝါဒရဲ့အကြောင်းအရာများကိုဟောနေတာဖြစ်ခြင်းကြောင့်ဒါပါလုံးမှာမြတ်သက်တာဆန္ဒကိုသိရပါသည်မပါဘူးအရာဟုတ်ပြီလားဟုတ်ပြီနော်ကိုသောနာပါတယ်ပါဘူးလားတို့နားလေလားဟုတ်တယ်နော်ခန္ဓာဘယ်နှပါးရှိ၅ပါးပါဗျာအနိစ္စလားဒုက္ခလားအနိစ္စအားလိုက်မလားဘူးမပါဘူးအဲ့ဒါအဲ့ဒီမြင်ကြောင်းသွားဟုတ်ပြီနော်ဒါတော့ဘာလဲကောဆိုစာရင်းဖို့ငါတို့ဒီနေ့ခန္ဓာကိုယ်မှာရှိတဲ့ຢာတွေခေါ်တာဆိုတော့အဲ့ဒီမှာကြည့်လိုက်တော့အဲ့ဒီဘုန်းကြီးကအရင်ကဓမြဘုန်းကြီးစော်ကားတာမဟုတ်ဘူးအရင်ကတော့ဓမြမောဒါလို့ရဲတွဲတော့ချဲရှုပ်ဖဲရှုပ်ပြီးတော့သူကလည်းအာတန်ဝေကတို့ခွေးမိကောက်ပါရတဲ့ကြော်ဟင်းလို့ပေါ့မားရင်မားပြီးတော့မှအမဲစားတယ်စားတယ်ယူတယ်ဆိုတော့ဟိုအဲ့ဒီတည်းကလူချင်တော်လို့တဲ့ဘုန်းကြီးကလည်းဆက်မားလိုက်သေးတယ်အေးဘာရရတဲ့တို့ဘုရားတဲ့ကအင်ကုလီမာနာဆိုတာမင်းတို့လိုပုဂ္ဂိုလ်တွေပြောတာကသေရောအဲ့လိုဖြစ်ကုန်တိုင်ပြန်ဘာလဲလဲတို့ဖြစ်ကုန်မားတယ်မားတယ်အနုပညာတွေနဲ့မားတယ်စာပေတွေနဲ့မားတယ်အခုလည်းဘုန်းကြီးတို့ပြောပါတယ်အခုတတိယအချိန်မြောက်ပြောပါဦးမယ်နော်တတိယအချိန်သုံးမြင်အောင်ရှိတော့တယ်မင်းသမီးတို့ကနိုင်ငံညာကနေပြန်လာလေစိတ်မှာသူ့ကိုအင်တာဗျူးတယ်အင်္ဂါနိုင်နဲ့စတယ်ဗျာအဲ့လိုပြောရတာနားလည်မှာအင်တာဗျူးပါတယ်ယူတဲ့အခါကသူကဘာပြောလဲဆိုတော့ဒီပြိဋိဘံဒီစင်ငါးလေးတို့မှာမြတ်စွာဘုရားရှင်ပြိဋိဘံစံသွားစဉ်အခါတုန်းကတောင်ငါးလုံးကကိုယ်ရရိုးပြည့်ရှင်ဘယံဘိမသာရယသဟုတ်ပြီနော်အဲ့ဒီမှာရပြည့်ရှင်ဘယံသာရတကြီးကမြတ်စွာဘုရားရှင်ကိုကြည်ညိုတောင်းတော့ကိုရှင်အရှင်မင်းကြီးဘုရားသောလောကထထသဗ္ဗညုမြတ်စွာဘုရားသည်ဒီကနေ့မာမင်းတို့ရဲ့အင်းရှင်ဝိယမပရိနိဗ္ဗာန်စံတော်ယူသိမ့်၍နေတော်မူခဲ့ပါပြီဘုရားအဲ့လိုရှင်းတာရှင်မင်းကြီးဘုရားအရှင်မင်းကြီးကြီးညိုတော်မူလာသောသံဃာသံဗုဒ္ဓသဗ္ဗညုဘုရားရှင်ပရိတ်ပဲရှိတယ်မသွားဆက်သွားပြီအဲ့ဒါနဲ့အဲ့ဒီသာသမင်းကြီးကိုထောပါဦးတဲ့ထက်ဟောထောပါဦးရရင်ထဲမှာပူလုံးအားကြီးလို့ထောပါတယ်ဆူကြီးတက်လာနောက်တအိုးပြောင်းနှစ်အိုးပြောင်းသုံးအိုးပြောင်းသတိပြန်ရမင်းကြီးတချောပြချောစမလာပါရှင်မင်းကြီးဗျာတောင်ဝေကညံယူတော်မူပါဗျာစိတ်ထိန်တော်မူပါဗျာ
အရှင်မင်းကြီးအလွန်တရာကျင့်ယူတော်မူလာသောတမန်သံဗုဒ္ဓဘုရားရှိခင်ဘုရားသခင်သည်ဒီကနေ့ကုသနာရပြီမင်္ဂလာမင်းတို့အင်ဂျင်ဥယျာဉ်မှာပရိနိဗ္ဗာန်သွားပြီအဲ့ဒါတွေကိုတဲ့ကျမကဟုတ်တယ်လေချက်ကားပြီးတော့ဒီဗိဒကစာပေထဲမှာအဲ့ဒါလို့မြတ်စွာဘုရားပရိနိဗ္ဗာန်စံငမ်းမှာအဇရတမင်းကြီးဒီလိုဖြစ်တယ်ဆိုတာချက်ကားထားပြီးရဲ့လို့ထင်ပါတယ်အခုတော့ကျမနိုင်ငံရေးပြရတဲ့ခါမှာကျမမောင်လေးနဲ့ကျမညီမလေးနဲ့အဆိုတော်လက်ထက်တဲ့သတင်းကိုကြားတဲ့ခါမှာထပ်တူထပ်မြတ်ခံစားပါလားသေလိုက်ပါလားဟုတ်တယ်လေသူညီမကဘယ်ဟာဖြစ်သွားတယ်သူကအဇရသမင်းကြီးဖြစ်ရင်သူညီမလည်းအဲ့ဒီကောင်လေးနဲ့မင်္ဂလာဆောင်တာကပရိနိဗ္ဗာန်စံငံပရိနိဗ္ဗာန်စံတာဖြစ်ပြီးမလုံနဲ့မဟုတ်တာတွေမပြောနဲ့မနိုင်ကောင်းတာတွေမနိုင်နဲ့သေလိုက်မယ်နော်နိုင်ငံမနိုင်နဲ့တလားဟုတ်တယ်လေဒါခဲလို့ရှိမှသတင်းသောက်တဲ့သတင်းစာတွေဒီစာဇန်းဂျန်နယ်ဆိုတဲ့ငနဲ့တို့တော့အခုချိန်นี่ဘာရောက်လဲတော့မသိဘူးမြန်မာပြည်တော်တော်ဓမ္မကရိယာတော်တော်များများတွေအကြောင်းကိုသူတို့ရေးကြသားရတယ်ဥပဒေကကျုပ်တော့ပါပဲအခုဘယ်ဂျန်နယ်ပဲတော့မရေးဘူးကြောက်လို့ပဲလားမုန်းလို့ပဲလားချစ်လို့လားမကိုယ်လည်းအဲ့ဒီကောင်လေးကြည့်မရဘူးသူတို့ကမြောက်ရေးဟုတ်ရှင်အာမြန်မာနိုင်ငံရွှေကိတိကင်နေတာလောရင်ကြုံသွားရဟုတ်လားမဟုတ်ဘလို့ပါ The reflectors are reiterated တိုင်းပြည်ကိုမြောက်ပြစ်ရေးသားပြောဆိုနေသောပုဂ္ဂိုလ်များသည်တိုင်းပြည်ရဲ့သစ္စာဖောက်အစစ်ဖြစ်ပါသည်ရဲ့ဟုတ်တယ်လေ The reflectors are reiterated မှားတာအစ်စားလားဟောကျွန်တော်တို့ညာဝိုင်းမပြောဘူးအမှန်တည်းပြောရမယ်ဟောအနာဂတ် now future life မရှိရဲ့အနာဂတ်မြန်မာနိုင်ငံတော်ကြီးရဲ့လူငယ်တွေပေါ်မှာသစ္စာမဖောက်ခဲ့ခြင်းတန်ဃာတော်ရှင်သူမြတ်တွေပေါ်မှာသရတရားနဲ့စေတနာသုံးဏံနဲ့ပြည့်စုံသောကိုယ်ွယ်စိတ်ကပ်ခဲ့သောဘုရားဓမ္မတွေရဲ့ပုံကိုကျွန်တော်သစ္စာပေါ့ချင်တောင်းခင်ဗျားတို့မြောက်ပင်ပြောတော့ချက်လက်တစ်ခုမှပါလိမ့်မယ်မဟုတ်ဘူးဟုတ်ပြီနော် The reflectors are real traitors မြောက်ပင်ပြောသူများသည်တကယ်သစ္စာပေါ့ဖြစ်ပြီဟာမောင်တင်ဝင်းကတော့အားနေတယ်ကွာမောင်သောဝင်းအားနေအကုန်ကောင်းအကုန်ကောင်းမင်းအားလုံးကောင်းပါလိခင်ဗျာဟုတ်လားဟုတ်တယ်အားလုံးမကောင်းဘူးနော်မြတ်စွာဘုရားကအကုန်လုံးကြီးညိုလားကြီးညိုဘူးသမာသမုဒ္ဒရာလိုအပြစ်ကင်းသောပုဂ္ဂိုလ်တော်မှာအကုန်လုံးကြည်ညိုတာမရှိရင်ကျွန်ုပ်ကြည်ညိုကြည်ညိုကြည်ညိုပါလေပြောပြောပေါင်းပြောင်းမြောင်းအမျိုးသမီးအကျိုက်ကလေးတွေညံ့ညံ့ညော်ပြောတာကိုကြိုက်တယ်လို့ရှိသလားကြိုက်လို့ရှိမှာသမာသမုဒ္ဒရာတော်ကြိုက်လားကျွန်ုပ်သမာသမုဒ္ဒရာကဟိုမှာဘုန်းကြီးတော်ခြေတော်ဝဲစပွဲတရားဆိုပြီးအဲ့ဒါမျိုးသန္တတိမကြီးရက်တွေငိုးပြီးတော့ဆင်းပေါ်မှာမြတ်စွာဘုရားနဲ့တွေ့တော့မြတ်စွာဘုရားကောသလရှင်ဘုရင်ကသူရဲ့တိုင်းပြည်ရဲ့သဘုံတွေကိုအာအန္တရာယ်တွေကာဝယ်ပေးတာဖြစ်ခြင်းကြောင့်အဲ့ဒီသန္တရိမကြီးကို9ရက်နန်းစီတင်ပေးတာ။ဘောမိုးနေပြီ။အဲ့တော့အန္နနာနဲ့မြတ်စွာဘုရားဆုံးခံကြွားတော့ဆင်ဘောကနေခေါင်းလေးညှိပြတယ်။ဘောင်းလို့တာပါဗျာ။ဆုလုပ်လိုက်တော့မြတ်စွာဘုရားကိုခေါင်းလေးညှိ။မြတ်စွာဘုရားရည်တော့အန္နနာကဘာဖြစ်လို့လဲခင်ဗျာ။ဘာအကြောင်းကြောင့်ရည်ရလဲ။အဲ့ဒီသန္တရိမကြီးယဉ်နေကြရင်ပရိသမိရာပတ္တယန္တာကြီးဖြစ်ပါကွာ။အဲ့တော့နှစ်ချမ်းချမ်းသွားတယ်တချမ်းကဘုရားတို့မြည်သည်အတွေးဝဆန္ဒစကားနှခုံးပြောဧကဝဆန္ဒတခွန်းနဲ့ပြောတယ်ဟုတ်ပြီနော်ဒါကြောင့်မြတ်စွာဘုရားပြောစကားမှန်မယ်တစ်ဖက်ကတော့မင်းတို့ဘောတော်ကကြွားတာဒါဆိုရင်မြတ်စွာဘုရားရှင်ရဲ့စကားများကိုပင်ထုတ်ခစ်လူဒန်းစားများသည်အကုန်လုံးမယုံလက်မခံပါဘူးဟုတ်ပြီနော်ဘောလုံးလက်မခံဘူးအဲ့ဒါကြောင့်မလို့ခြေရဝါရနဲ့ပတ်သက်တဲ့အရာတွေကိုခုနကတော့စာတတ်တဲ့ယန္တရှင်မြတ်တွေလို့ဆိုပါသည်စရတ်သင်္ကန်းတင်းစင်ခါတော့ကဝေဘူးဆရာတော်ဘုရားကြီးကိုတန်ခိုင်းနာတင်းနဲ့မထီးတွေကဖင်ပါသည်ဝေဝူဆရာတော်သိစာမတတ်ပါသို့တော်ဆရာတော်ကြီးကိုရန်တာလို့သတ်မှတ်ပါသည်သတ်မှတ်တာဒုသမတာမဟုတ်ဘူးအဲ့ဒီတော့ကမစိုးရင်ဆရာတော်ဘုရားကြီးဗဒ္ဒနာသူရိယဘိဝန္တာသတ္ထသင်္ကယနာဝင်းဆောင်သံဃနာယကဥက္ကရဆောကြီးကသံဃာတော်ငယ်ရွယ်သောသံဃာတော်အရှင်သူမြတ်ဒီနဲ့တရားဓမ္မအပေါင်းတော်ကောင်းတို့ဒီသာသနာ2500မှာရှာရှာပါပါပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တစ်ပါးကြွလာပြီးကြောရဟေးလို့ဝေဝူဆရာတော်ကကြွလာပါကျလာတာကအဲလိုပြောပါတယ်ဒါလို့ဆိုရင်သတ္တသင်္ကန်းရနာတင်နဲ့ခစ်ထိအောင်ဒီနေ့ဒီကာလပေါ့1956 58သာသနာ2500ဝင်းကျင်ထိရန်တာတွေစိတ်သုံးသေးဘူးဟုတ်တယ်လေရန်တာမစိတ်သုံးသေးဘူးအဲ့တော့ရန်တာမစိတ်သုံးသေးတာဖြစ်ခြင်းကြောင့်အဲ့တော့ဝေဘူးဆရာတော်ဘုရားကြီးကဘာပြောသွားလဲတပည့်တော်ဘုရားတပည့်တော်ကတပည့်တော်ရှုမှတ်ပွားများတဲ့ကမ္မထမ်းလေးနဲ့ပဲတပည့်တော်ဒကာဓမ္မတွေဆုံးမတာပါတပည့်တော်ဒေသနာဉာဏ်အမားကြီးဆရာဘုရားတို့ကြတော့ပရိပတ်တိလည်းကောင်းတယ်ပရိယတ်တိလည်းကောင်းတယ်စာလည်းတက်တယ်အကျင့်လည်းရှိတယ်တရားသူတရားမြတ်လည်းသိတယ်မိုးဆရာတို့စာလည်းတက်တယ်တရားလည်းရှိတယ်တချို့ကစာတော့တက်တယ်တရားမရှိဘူးသူပုရုဇင်းပဲတချို့ကသူအရိယာဖြစ်နေဖြစ်မယ်စာမတက်ဘူးဒါတကယ်အရိယာစစ်စစ်ဖြစ်သွားရင်ထိမ့်ထိမ့်သိမ့်သိမ့်ပြောတယ်
နော်ခုစောတော့မုံလဲဆရာတော်ဘုရားကြီးတို့ပါတို့သူတို့တရားတွေကြည့်တော့ထင်းထင်းထင်းပြောတယ်တချို့ကသူတရားရသွားပြီးတော့မှအားကြည့်လိုက်တော့ဒီဘုကကနေခြင်းတဲ့ဘုကနေလာတယ်ဟာတော်ပြောတော်ပြောတော့တာပဲအဲ့ဒါတော့မဟုတ်ဘူးဗျာခေါ်လိုက်တော့တရားများသည်ဤခြေရဝါရအနှစ်သာရဆိုတော့တရဏဂုံ၃ပါးနဲ့တိုက်ကြည့်မယ်ဒီကသိက္ခာ၃ရက်တည်းကိုထည့်ကြည့်မယ်သာသနာ၃ရက်တည်းကိုထည့်ကြည့်မယ်ဒီက၃ဘုံတည်းကိုထည့်ကြည့်မယ်သစ္စာလေးပါးတွေကိုထည့်ကြည့်မယ်အနတ္တလမ်းစဉ်နဲ့ကြိုက်လားဝိပဿနာဝါဒအဝေးဝန်းခိုင်လားနိဗ္ဗာန်ကိုဥတည်လားအဲ့ဒါတွေနဲ့ချိန်ထိုးကြည့်လို့မှအဲ့ဒီထဲမဝင်ရင်တော့ကျုပ်တို့ပယ်ရပါလိမ့်မယ်ယန္နာဖြစ်ရှင်ဖြစ်လိမ့်မယ်သူကလို့ယန္နာပဲမြတ်စွာဘုရားရှင်ကိုချက်သားတို့ငါဘုရားရဲ့တရားတွေကိုဒါရီယာငါသိတယ်ငါတတ်တယ်ပြောတယ်အဲ့ဒီတွေထည့်ကြည့်တဲ့ဘယ်သူထည့်ခိုင်းသွားလဲတရားထည့်ခိုင်းလားအဲ့ဘုရားအချင်းချုံးလိုက်ပါလေပိရိကသုံးမုံဒီကနေ့မွေနောက်ခြောက်ချားပြီးတော့အဲ့ဒီတိုင်ထုတ်လိုက်ပါဒါတော့ပရမသင်္ကန်တင်တဲ့အခါမှာစာတတ်တဲ့ရဟန်းရှင်မြတ်တွေအဲဝေဝုဆရာတော်ကြီးကပါမိတ်သွားတယ်အရှင်မြတ်တို့ဘုရားမဟာသီရတော်ဘုရားကလည်းအလုံးမဲသီလသမာဓိပညာရမှာအားကိုးလို့တဲ့အရှင်မြတ်ပါဘုရားမင်းတို့တိပိဒကဆရာတော်လေးကလည်းပုရုဇဉ်ဖြစ်ခြင်းဖြစ်မယ်ဆိုတော့လေဤပိဒကသုံးပုံကိုသုတ္တဗုဒ္ဓရေးစာဒီကသုံးပုံအာကုံဆောင်တဲ့စာချက်အရှင်တွေကိုသုတ္တဗုဒ္ဓအကျဉ်းအမြင်ဘုသူတ္တရှိတဲ့ဘုရားလို့ဆိုရတယ်အကျဉ်းအမြင်ရှိတဲ့စာပေပညာရှင်တွေကိုဓမ္မဆရိယမဟာဓမ္မဆရိယအဲ့ဒီပုဂ္ဂိုလ်အကျမ်းမြင်ရှိသောဖရာတွေပါ။အဲတော့သုတ္တဗုဒ္ဓတဆူဖြစ်ပါတယ်တဲ့။အဲ့ဒီပုဂ္ဂိုလ်တွေတန်ခါတင်တာကိုဖရာတပည့်တော်ကြီးကြီးနူးနူးဝမ်းမြောက်နှုတ်ပေါ်တာရုခေါ်ရင်ဆန္ဒပေးပြီးတောကိုကြွပါတယ်။ဝေဘူးဆရာတော်ကြီး။ဟာသူတော်ကောင်းပဲ။အစ္စရိတော်တိတ်ကောင်းတာပဲ။ဒီလိုဖြစ်စင်နေရှိကြတာပဲနိုင်ငံမှာ။မနာလိုဖြစ်မို့နော်။အဲ့တော့အခုပရမသင်္ကန်းနဲ့တင်လိုက်တဲ့အခါကျတော့ရှင်မကတ္တဝါကလည်းယန္တာ900ရွေးထုတ်လိုက်။တိတ်ကောင်းတယ်။ကဘာပေါ်မှာတရားမြတ်တာမှုအရှိဆုံးနဲ့လွတ်လပ်မှုအရှိဆုံးသောရွေးချယ်ရွေးချယ်တင့်မြောက်ပွဲကို BC 543မှာစခဲ့ပါလိမ့်မှားစကလုံးများသည့်ဤစကလုံးများသည့်ဒီကနေ့ကဘာတလောမှာသုံးစွဲနေသောနိုင်ငံရေးစကလုံးများနဲ့ General Election Good Election The Best Election ပဲတလားဆရာလေးပါတယ်ဤရွေးချယ်တင့်မြောက်ပွဲကြီးသည်ပထမသင်္ကန်းရဏမှာ BC 543မှာတန်ဃာတော်900ကိုရွေးချယ်တင်မြှောက်လိုက်ပါလေ။အဲ့ဒီရွေးချယ်တင်မြှောက်ပွဲကြီးသည်ကျွန်တို့တို့သိရသလောက်သာသနာ့တမိုင်းနိုင်ငံတမိုင်း political system နဲ့ပဲကြည့်ကြည့် religious system နဲ့ပဲကြည့်ကြည့်အလွန်ပဲလွတ်လပ်၍တရားမျှတမှုရှိသောတန်ခါရွေးချယ်တင်မြှောက်ပွဲဖြစ်ပါလေ။ဘာလို့ရွေးချယ်တင်မြှောက်ပွဲဆိုတဲ့ကလုံးကိုသုံးရတာလဲ။ဗန္ဒီမာကတဝါရှင်မာကတဝါကြီးဘုရားအာနန္ဒထေရအာနန္ဒမထေရကိုအုပ်စီနဲ့တူရွေးချယ်တင်မြှောက်ပါဘုရားဘုရားသူတို့ဖိပါဠိတော်လာတာပဲဘာစကားလဲပါဠိတော်လည်းလာတာပဲ election လောက်ပါလို့ပါဠိတော်စကားပါဗျာလွတ်လပ်၍ဘုရားမြတ်တော်မရှိအဲ့တော့ခုနကတည်းကဟိုတနေ့ကကြွလိုက်တဲ့သုဘဒယန်းကြီးရဲ့မပွဲမရာကိစ္စနဲ့အကြောင်းပြုပြီးတော့ရှင်မာကတဝါကြီးကသင်္ကန်းနာတင်ဖို့လုပ်ပါအဲ့တော့ယန္တာတွေများကြီးရှိတယ်အဲ့ဒီယန္တာတွေအရှင်ယန္တာအရှင်မြတ်တွေတဲကစာလဲတက်မယ်ယန္တာလဲဖြစ်တဲ့ယန္တာ499ပါရွေးလိုက်ပါဘယ်လောက်တယ်ယန္တာစာတက်ယန္တာယန္တာစာတက်499ပါအဲ့ဒီစာတက်တဲ့ယန္တာ499ပါရဲ့ကျန်တဲ့ယန္တာတွေရာဇီရိုတဲ့ဝါမဆိုရရှင်နန္ဒကျန်နေရှင်နန္ဒသောတာပါလောမင်းသားကြီးလေရှင်နာနာသိက္ခာကြကောင်းတယ်တောရဏရှင်မင်းကြီးနိုင်ရွာစံကနောကုံရှင်မင်းစကားနဲ့ပြောတော့နိုင်ရွာစံတယ်လောကုတ္တရာစကားနဲ့ပြောတော့ပရိနိဗ္ဗာန်စံတယ်မြတ်စွာဘုရားရှင်ရဲ့ခမည်းတော်အဲ့ဒီမြတ်စွာဘုရားရှင်ရဲ့ခမည်းတော်ကြီးပရိနိဗ္ဗာန်စံရှင်နာနာငိုမြေတော်ကောင်းပြီပရိနိဗ္ဗာန်စံငိုအနန္တငိုရာရာဟုလားငိုလိုက်ဦးမြာကိုနေညာငိုလိုက်ဦးမြာရှင်သာရိပုတ္တရာရှင်မောကလာကိုယ်ကလုံးငိုနေရတာအဲ့ဒီငိုဖို့တဲ့မျက်ရည်တွေထားရတာဖြစ်ချင်းမြောက်အဲ့ဒီရှင်အနန္တတရားတော်ကိုချိန်မြောက်သူ့မှာငိုနေရတယ်ပြီးနေမြတ်စွာဘုရားရှင်ပရိနိဗ္ဗာန်စံဒီလိုသူကမြာသောတာပန်လေးအဲ့ဒီရှင်အနန္တကို chance ပေးလိုက်ပါတယ်ဘာဖြစ်လို့လဲဒီကမြတ်စွာဘုရားဟောသမျှတရားတွေကိုရှင်အနန္တမလေးလာဘူးသောမမတ်သားဘူးသောတရားမရှိတာဖြစ်ချင်းမြောက်သောတာပန်တော့ဖြစ်တယ်ယဟန္တာဆိုတဲ့စံမရှိဘူးဒါဆိုရင်ပုဂ္ဂိုလ်ကြီးခင်မင်မှုကိုအဓိကထားလားဒါဟုတ်ရှင်အနန္ဒာနဲ့ရှင်မကတ္တဗာကြီးယဉ်ပြီးပါတယ်သို့တော့ယဟန္တာဖြစ်ရမယ်စာတတ်ရမယ်ရှင်အနန္ဒာဒီစာတတ်တယ်ပြီးတော့သုံးပုံအာကုန်ဆောင်တယ်ယဟန္တာမဖြစ်လို့မရွေးပဲထားလိုက်တယ်ဒါဖြင့်ဘာလို့ chance ပေးလဲသူ့လောက်ပြီးတော့သုံးပုံကိုဖျားနဲ့နင်းကြီးကကနေ
သိတာမရှိတာကိုသူ့ချန့်ပေးလိုက်တယ်။မင်းအဲ့တော့တလခွန့်ပေးမယ်။တလအတွင်းမင်းရဟန္တာဖြစ်အောင်အထောရဟန္တာဖြစ်သွားပြီ။ဘာဖြစ်သွားလဲ။ရဟန္တာဖြစ်သွားတော့ဖြစ်လိုက်။ရဟန္တာဖြစ်သွားပြီ900ပြည့်သွားပြီ။ဟုတ်ပြီနော်။အဲ့ဒီ900ပြည့်သွားမှရဟန္တာတော့ဖြစ်တယ်။သမ္မတယံဤပိဋကတိဘလို့သုံးတယ်မလဲ။စာတော့တပါဤအာသောကင်းနေရနမုံရင်အဂရိလေးပါရှိတဲ့သူဆရာငါဆရာသူ့ဂိုင်းငါဂိုင်းဆိုပြီးတော့ဟုတ်ပြီနော်ဘာလဲရန်ကုန်သားမန္တလေးသားအညာသားအောက်သားဟောဒါဒီပါလာမယ်ဂိုင်းဒီပါလာမယ်ဆရာဆွဲတွေငါဆွဲတွေပါဒါငါဆရာဒါငါတို့ဂိုင်းဒါငါတို့အယူဆဆိုတဲ့ထဲ့လာမှာဆိုတော့ရဟန္တာတွေတတ်မှာလိုက်စာတက်ပင်တညာတော့လေပုရုဇဉ်ဆိုရင်အဲ့ဒီလိုမျိုးသူတို့ရဲ့အယူရဝါဒတွေထဲ့လာမှာဆိုလို့ပေါင်းတက်လိုက်ပါလေရဟန္တာဖျက်တစ်ရဟန္တာဖျက်နေစပိတ္တရမယ်ပြီးတော့သုံးပုံတက်ရမယ်ဟုတ်တယ်လေတစ်ရဟန္တာဖျက်ရမယ်နေပြီးတော့သုံးပုံတက်ရမယ်ဒါမှဖိကတ်တွေကိုသင်လို့ရမှာသုတ်သင်လို့ရမှာအဲ့လိုသွားပါလေဒါတန်ခိုင်နာနေတန်းလေးနော်ဒါဘုန်းကြီးတို့6ကျင်ရှိတဲ့ဥစ္စာပထမတန်ခိုင်နာပဲပြောမယ်အဲ့ဒါနဲ့အရှင်သာဂတမမထေရမြတ်ကြီးကဥပါလိမထေရကိုဝင်းနည်းနဲ့ပတ်သက်တာတွေမေးတယ်ရေးပြတယ်နော်ကိုယ်တိုင်နမနှစ်နှစ်ကနေ6ခုဖြတ်ချတာနော်ဒီလောက်ဆိုတော်တော်သုံးပါးပဲထားတယ်ကျန်တာကိုဖြတ်ချတာဒီနေ့ပြီးပါပဲဘုန်းကြီးခင်ဗျားတို့အများကြီးပေးမှာဟောလေဘုဒ္ဓမြတ်ထေရဝါဒဒီကနေ့အကောင်းဆုံးဖြစ်အောင်ဟောမှာသေချာနာတော့နော်ဘာလဲဟောလေဘုဒ္ဓမြတ်ထေရဝါဒနဲ့ပတ်သက်တာဒီနေ့အကောင်းဆုံးဖြစ်အောင်ဟောမှာသေချာအဲ့တော့အရှင်မဂ္ဂတဝါကမေးတယ်။ဘာကိုမေးလဲ။အလေကဝီနီးလို့ရေးမယ်။ဝီနီးမေးတဲ့တယ်မှာမေးနေတဲ့တယ်မှာမေးနေမရှိသေးတဲ့ကခင်ဗျာမမားတယ်တော့ခင်ဗျာကျုပ်ကအာယုံဆိုင်နေမှာမမားတယ်နဲ့ခင်ဗျာကြီးတော်သတိနဲ့ရေးပါ။ဒီမှာစိတ်တွေအကုန်လုံးထဲမှာထည့်ထားပြီ။ထည့်ထားလို့ကြောင့်မခင်ဗျာမပြောပါနဲ့။အလေပါဆိုမှကရေးနေကြတယ်။အရှင်မဂ္ဂတဝါမထေရကဝီနီးကိုမေးတယ်ဖြေတာကိုဖြေတယ်ဘုရားကဖြေဖြေဥပါဒိဘာဘွားတော်ကြီးကထောက်နေရတယ်ခင်ဗျာလူငယ်လေးကိုဒေါ်ခမကြီးကသူ့သူ့မရထောက်နေရမေးတာရှင်မကသဗ္ဗမထေရမေးတယ်ဝီနီးကိုဖြေတာဥပါလိမေးတာရှင်မကသဗ္ဗမေးတယ်တူပြီဟောခင်ဗျာသွားကြည့်မှမသိမေးတာရှင်မကသဗ္ဗပါဆိုမှထပ်တုံးဆွဲပြီအေးဓမ္မအနန္တအချိန်များစွာသူတရားရေးခဲ့တဲ့အရာတွေဆိုတော့အရှင်အနန္ဒကသုတ်တန်နေပြီဓမ္မကိုဖြေတယ်ပါတယ်ဓမ္မကိုအနန္ဒကဖြေတယ်အဲ့တော့မေးသူရှင်မကတ္တဗဖြေတာကနှစ်ပါးဖြေတော်မူကြပါသည်ဒီနေ့တို့မြန်မာနိုင်ငံရောက်တဲ့ခါကျတော့ BC 543မှာပရမသင်္ကန်နာတင်သည်ဟုတ်ပြီနော် BC 543မှာပရမသင်္ကန်နာတင်သည်နှစ်တရာကြာတော့ BC 443ရောက်တော့ဒုတိယသင်္ကန်နာတင်သည် BC 310ရောက်တော့တတိယသင်္ကန်နာတင်သည်ပါပြီအဲ့ဒီ BC 543မှာယန္တာတွေရှိသေးတယ်BC 443မှာလည်းရန်တာတွေဖြစ်သည် BC 310မှာလည်းရန်တာတွေဖြစ်ပါသည် BC 98မှာ98 99မှာသရုတ်ထသင်္ကန်နာတင်သည်တို့မြန်မာနိုင်ငံမှာ1233မှာပြင်စမသင်္ကန်နာမန္တလေးဟုတ်ပြီနော်တင်းနဲ့338ခုနှစ်ပြီးသွားပါပြီ1956 59 58အဲ့ဒီမှာအဲ့ဒီဝန်းကျင်မှာသာသနာ2500ပြည့်မြန်မာနိုင်ငံရန်ကုန်မြို့ပါဒါတော့အဲ့ဒီသင်္ကန်းနာတွေအကုန်ဖြစ်လိုက်စာရသင်္ကန်းနာလို့ခေါင်းပြောမယ်နော်ပရမသင်္ကန်းနာနည်းလို့စကားလိုက်တာဒါတော့ဝီနီးတွေကိုရှင်ဥပါလိကိုမေးသည်မေးပြီးတဲ့အခါကျတော့ဘယ်လိုလုပ်တယ်ဆိုတာကိုတို့ဒီကနေ့တို့မြန်မာနိုင်ငံအကြောင်းကိုပြောမယ်ဖြစ်တာမေးတဲ့နေရာမှာမာစီဆရာတော်ဟောဖြည့်စွသူနေရာမှာတော့တခါတည်းရမာစီဆရာတော်နေရာမှာအနိစကမာစီဆရာတော်နေမကောင်းရင်အနိစကံဆရာတော်ဖြည့်ရပါဘူးမေးရပါဘူးနော်တခါတည်းရအနိစကံဆရာတော်တဲကုန်းဆရာတော်အရှင်ညာလေးတရာရဲ့ဆရာဖြစ်တဲ့အနိစကံဆရာတော်နော်ဆရာတော်ဥပန္နိဒအဲ့တော့ဝီနီးနဲ့အဲ့ဒီဘိဒကသုံးဘုံလုံးကိုဝီနီးဒီဓမ္မတွေခွဲမနေနဲ့တော့ဘိဒကသုံးဘုံလုံးကိုရှင်ဝိသေကသာရမင်းကုန်းဆရာတော်ကဖြည့်စွပါသည်ဖြည့်စွပါသည်ထိုက်ဆိုင်လိုက်တော့ဗျာသလားဆရာဦးမြင့်ညွန့်ကြီးဘုန်းကြီးဟိုမိုးလေးတွေလည်းယွာနေတာဗျာဝါဟုတော့ပါပါစောက်တန်းမှာသင်္ကန်းရနအမေးဖြေမှတ်တမ်းလေးတွေစောက်သူက2600နဲ့စောက်9000မြင်ကွာလို့နည်းနည်း
2000 လောက်ထားပါလားမရဘူးတဲ့ရှားပါစာဟုတ်တယ်မင်းကတိုးကိုမင်းပြောဝင်ဆိုရင်စောင်း9ကို2000ဆိုတော့မင်းတိုးကိုမင်းက9000လုံးနဲ့ပထားလားငါ9925ကွာမင်း2000နည်းနည်းမှမလျှော့ဘူးမလျှော့လည်းနေကွာဆိုပြီးတော့နောက်တစ်နေ့သွားတော့နှုတ်ဥပကျန်တော့တယ်သူကဖောက်ဝယ်သွားတယ်ဒါနဲ့အဲ့ဒါနဲ့ပြီးသွားရေဒီနေ့ကျတော့စနေရက်ဟိုးပဇွန်တော်ကအိတ်တိမ်ကိုသွားတော့နောက်စောင်းလေးပဲသွားသက်ရှာတော့အဲ့ဒီအရာကြီးအကုန်ကငါကန်ရှိတယ်နော်လို့ငါလိုရင်းတဲ့အရာရတယ်လို့ကိုယ့်ကိုငါထားတာမဟုတ်သလားအကုန်လုံးဂျိုးကြတဲ့အဲ့ဒီစာကိုချောင်းလုံးထွက်လာအေးရတယ်ကွာအကောင်းနေငါ့ကို2000ဝန်းနဲ့မယောင်းလိုက်တဲ့ကော1000ပဲရှောက်ခိုင်းတာအခုငါလကားရတယ်ကွာဒီနေ့စနေဆိုင်တယ်မာစီဆရာတော်ရဲ့နေစကန်ဆရာတော်ပြည်ကသုံးပုံကိုတို့မြန်မာနိုင်ငံကမင်းငုံတိပိဒီကာတရဓမ္မဘာနာဂါရီကဖြစ်တော်မူသောအရှင်ဝုစိတ်တာသာရဘိဝန္ဒကဖြေသည်အဲ့ဒီဥစ္စာကိုကဘာကျော်လုံးကိနစ်ရက်ကော့လို့ခေါ်တဲ့စာအုပ်ထဲမှာမှတ်တမ်းတင်ထားတယ်ဖလော့ပေါ့ချင်းဘာလဲဗနရေဝယ်ဝစ်ချိတ်တဆာရာဘေဝန်စာ in Burma from Burma he recite 26000 pages of Buddhist scripture ဟာဘုရားဘာသာရဲ့ကျမ်းစာတွေစာမျက်နှာ2600အလွန်ရဆိုတဲ့ပြောင်းကဘာမှတ်တမ်းကြီးကိနစ်ရက်ကော့ကမှတ်တမ်းတင်ပါတယ်လူတွေအငင်းကုန်နေမဖြစ်အောင်ကဘာပေါ်မှာအသက်128နှစ်ကြီးတော့မှာအဲသူကနောက်ကဂျပန်123နဲ့အကြီးတော်မှတ်တမ်းနေတယ်ပရမ128နောက်123နဲ့ဒီကွာမှာအဲ့ကြီးဆုံးအဲ့73ဝင်နဲ့9လမှာပါကစ္စတန်ကောအဲ့ရက်ရှိဆုံးအဲ့လိုမှတ်တမ်းနေတယ်ရုရှားကအမျိုးသမီးတယောက်36မှာဘူးမွေးပါတယ်300နှစ်ကလေးလက်မလောက်သေးတယ်အဲ့လိုမှတ်တမ်းနေတယ်အဲ့လိုလက်မှတ်တမ်းနေတဲ့အထက်မှာမြန်မာနိုင်ငံကဝိစိတ်တသာရဘိဝန္ဒသည်1958နဲ့တွင်ဗုဒ္ဓကြီးကျမ်းစာများကိုအလွတ်စာမျက်နှာ18000ပါဠိတော်ဒဂရတိကဆို2000ကျော်အလွတ်ရွတ်ဆိုတော့တဦးဒီသောပုဂ္ဂိုလ်တနိုင်တကမ္ဘာလုံးလူသန်း6000ကျော်တယောက်တည်းပဲရှိတယ်ဘယ်နိုင်ငံလဲဖရန်ဘာမာမြန်မာမြန်မာနိုင်ငံဘုန်းကြီးဆရာနော်ခဏနဘုန်းကြီးအောင်ပြောပါတယ်အဲ့ဒါလန်ဒန်ကစာအုပ်တို့ဒါဦးညွန့်ညွန့်လန်ဒန်ကစာအုပ်တိုင်းဒီကုမှာအဲ့ဒီ Guinness Record စာအုပ်ကြီးကိုသူကအကုန်လုံးဘုန်းကြီးတို့လိုချင်တာ58လောက်ကထွက်တဲ့စာအုပ်ကိုလိုချင်တာဒါသူကအစအနေဒီနေ့ဒီ2004ခုနှစ်ထိဆိုတော့စာအုပ်ကြီးကြီးသွားတယ်ပေါင်120တော့တောင်းပါလေ2000ဝင်းကျင်2000ပေါင်းတရာ3800ရှိပါစောက်ကြီးကနှစ်နာစောက်ကြီးအရှိကြီးပြည့်တယ်ဓာတ်ပုံကြီးမှတ်တမ်းနေတယ်ဆိုတော့ဒုက္ခပဲဒီစောက်ကြီးကိုဝယ်ရလို့ရှင်လေဟိုဘက်ကလင်းရင်ကနေဒီကောင်ကြီးကိုချက်ချက်ဆိုတယ်တဲ့အောင်မယ်ချက်ချီတုံချက်အောင်ဖြစ်ဟောဆိုလှန်လိုက်တဲ့ခါမှာအဲ့ဒီအရှင်ဝိဇိတာသာရဘိဝန္ဒဓာတ်ပုံနဲ့ဆရာတော်ရဲ့အခန်းကဏ္ဍရှိတယ်ဒါလေးတိတိတော့ဖျဲလာတယ်ကောင်းမှာလူဆိုဖျဲတယ်ဗျာဘုန်းကြီးမလို့မပိုးတာလူဆိုရင်တော့ဖျဲတယ်ဒါသိကြတယ်ပါမင်းရဖြဲအဲ့ဒါကတ်ပြီးနဲ့ဖြဲပြီးတော့အဲ့ဒီကယူလာခဲ့လိုက်တာအကောင်းကျော်လာတယ်။ဖုန်းကြီးဆိုတော့မကောင်းနေရ။သူ့သိခါဖို့လို့ရှိနေတော့ဆိုတော့မြန်မာနိုင်ငံအတွက်ပါ။တစ်ချိန်ပြန်ရောက်ရင်လည်းအဲ့ဒီစာကိုပြန်ရအောင်ဝယ်ရမယ်လို့။ဟောဆိုဒီ Guinness Record မှာတို့မြန်မာနိုင်ငံကအရှင်ဝိစိတ်တာတာဘိဝတာကိုမှတ်တမ်းတင်ထားတယ်။နော်နောက်တစ်ယောက်ကတော့တရုတ်နိုင်ငံကချက်တဲ့ကလေးအဲ့ဒီချက်တဲ့လေးဒီကွန်ပျူတာနဲ့သင်္ချာတွေ့တာသူပြန်ပြီးတော့ Human Beings Brain ပေါ့မှတ်နိုင်ခံမှာတက်ကထားတော့ဒီမှာဆိုလိုတဲ့သဘောကဒီကနေ့အဲ့ဒီ Guinness Record ကပုံပေါ်နေမသိတော့ဘူးဒီနေ့မြန်မာနိုင်ငံမှာ10ဝါမကဟုတ်နော်အဲ့ဒီတော့ကတော့ဆရာတော်ဦးစိတ္တတပါးလည်း1958ခုနှစ်1956 59ဖတ်တဲ့စာအုပ်က58ထင်ပါတယ်အဲ့လောက်ကဖတ်တဲ့စာအုပ်ပေါ့ Guinness Record ဆိုတဲ့စာအုပ်ကဘာဝမှတ်တမ်းကြီးပါအဲ့ဒီမှာမှတ်တမ်းနေအကုန်လုံးကဘာမှအရှိဆုံးက9မိနစ်ဖြစ်ပါတယ်အဲ့လိုမျိုးတွေဘယ်လိုပေါ့ကဘာမှငလင်းရင်မှာဘယ်လိုဒီဘလောက်အသေးဆုံးဖြစ်ပါတယ်အဲ့လိုမျိုး facts ဖြစ်အရာတွေပေါ့အဲ့ဒါတွေသူတို့မှတ်တမ်းတင်ပါတယ်ရရှိရတာတည်းအဲ့လိုမှတ်တမ်းတင်တဲ့အထက်မှာမြန်မာနိုင်ငံကလူသားဆိုတော့ human beings လူတွေအခါမှာအသက်ဘယ်လောက်ရှိတယ်၊သဘင်ရှိဆုံးဘယ်နှပေရှိတယ်အဲ့ဒါမျိုးတွေမှတ်တမ်းထဲမှာမင်းမွန်းဆရာတော်ဒီဘုရားကျမ်းစာများကိုအလွတ်ရွတ်ဆိုနိုင်တော့မထေရပါအနေနဲ့မှတ်တမ်းတင်ပါတယ်ဟုတ်ရောပြီးတော့ဘုရားရဲ့ကျမ်းစာများသည် Bible ရဲ့7ဆရှိပါတစ်ဆ Bible station is a 11 side of Bible ဟုတ်တယ်ဆရာဘုံတပုံပဲရှိတယ်။ဘုရားကြီးဘိက္ခာသုံးပုံများဒီဘိုင်ဘယ်ရဲ့7ဆမြောက်တိုင်း7ဆရှိပါတယ်။နော်အဲဒါဆိုကုရ်အန်ကျမ်းများဘိုင်ဘယ်လို့လည်းဘုရားကျမ်းစာများဒီပို၍ကြီးမားပါတယ်။တစ်ဆက်တည်းပဲဣဒိယားကိုနာကြားရတော့ဘုရားဘာသာမြန်မာလူမျိုးများနဲ့ထေရဝါဒကိုဥဆောင်နေသောအရှင်မြတ်တွေကိုတစ်ခါတည်းလျှောက်လိုက်ပါတယ်။ဒီနေ့မှနာမ5ကြီးဟောပါတယ်။စရစ်စနေ weekend နေ့မှာ church ကိုသွားပြီး pray လုပ်ပါလေဒီလိုတရားပွဲကြီးတွေ muslim တွေနဲ့မလုပ်ဘူးဟုတ်လားဒါဆိုဗလီထဲမှာဟောတာပဲရှိတယ်အဲလိုဗလီထဲမှာ၅ချိန်ဟောတယ်တခါတရံမင်းဒ
ဓမ္မစာပေအနေနဲ့လည်းကဘာဝမှာဘုရားစာပေရအများဆုံးဟောပြောမှုမလဲအများဆုံးတရားစခန်းနေလည်းအများဆုံးဤကဲ့သို့ဆောင်ရွက်နေပါလေနဲ့အဘယ်ကြောင့်ခရိယန်မွတ်စလင်ဘာသာတို့ထက်တန်းတစ်ထောင်လောက်กว่าနေရတယ်လေအဲ့ဒီချက်ကိုခင်ဗျားတို့စဉ်းစားပါ1962ခုနှစ်မှာဗြိတိန်နီကာအင်ဆာဗရီယာလို့ခေါ်တဲ့ဗြိတိန်နီကာဆွဲဆောင်ကြံကြီးထွက်လာပါတယ်အဲ့ဒီခဲမှာ62ခုနှစ်လူကြီးတန်း2400ဝန်းကျင်မှာဘုရားဘာသာလူကြီးတန်း850ရှိခဲ့ပါတယ်မှန်တယ်နော်ဒါဗြိတိန်နီကာအင်ဆာဗရီယာဆောက်တန်းပြောတာပါတန်း850ရှိပါကဘာမှာလူကြီးတန်း2400နေနေပဲရှိသေးတယ်ဒီကနေ့တန်း600ရှိသွားပါပြီ1962ကထုတ်ဝေလဲတော်ဆောင်နှစ်40ကျော်2002ခုနှစ်ရောက်လာပါ338တန်းလို့ကြာဆန်းသွားပါပြီခရိယန်တန်း1800အစ္စလာမ်တန်း1300ဟိန္ဒီတန်း890ဗုဒ္ဓဘာသာ338တန်း why ကဲအဲ့ဒီမျိုးမျိုးပြပါပေါ့ရှာပါဓမ္မဒေသနာဥပဒနာကပြောရပါပြီCambridge University ရထုတ်ဝေသော Mr. John Boga ရဲ့ World Religion South ဆာမျက်နှာအတိုင်းပြောလိုက်ခြင်းဖြစ်ပါတယ်နော်ဟုတ်တယ်လေ338တန်းအဲဒီ338တန်းထဲမှာအရှေ့တောင်အာရှဆင်နိုင်ငံတွေကဗုဒ္ဓဘာသာဥယျာဉ်185တန်းနှုတ်ကြည့်လိုက်ကမ္ဘာမှာကမ္ဘာပြင်ပမှာဤအရှေ့တောင်အာရှရဲ့အပြင်ပမှာတန်း100ကျော်ပဲရှိတယ် why ဟုတ်တယ်နော်တချိန်တခါတော့အင်ဒိုနီးရှားနိုင်ငံကြီးတနိုင်ငံလုံးစီဗုဒ္ဓဘာသာအပြည့်ဖြစ်ခဲ့သည်ဒီနေ့ 1.0 ရာတို့ပဲရာခိုင်နှုန်းပဲရှိပါတယ်ဘရူနိုင်းနိုင်ငံသည်တရားဝင်မွတ်စလင်ဘာသာဖြစ်ပါတယ်12ရာခိုင်နှုန်းရှိတယ်ဗုဒ္ဓဘာသာအင်ဒိုနီးရှားနိုင်ငံမှာမွတ်စလင်69ရာခိုင်နှုန်းဗုဒ္ဓဘာသာ1လောက်ပဲရှိပါတယ်ထေရဝါဒဘုန်းကြီး5ပါးနီးပဲရှိပါတယ်ထေရဝါဒကျောင်းမှာ2000နီးလောက်ကျန်နေပါတယ်ကျောင်းတွေဒီတိုင်းပဲရှိပါတယ်ဘုန်းကြီးမရှိပါဘူးလို့ဆိုရင်အဆောက်အဦးသည်သာသနာမဟုတ်ဘူးပရိယတ်ကိုဘယ်လိုသင်ရမလဲပရိပတ်ကိုဘယ်လိုကျင့်ရမလဲပရိဝေရဆိုင်အောင်ဘယ်လိုနေရမလဲသီလသမာဓိအဲ့ဒီအနှစ်သာရများသည်လားသာသနာရဲ့လည်းကောင်းတော့သာသနာသည်အဆောက်အဦးမဟုတ်ပါသာသနာသည်အဲ့ဒီဘုရားဘုရားတွေကြီးပဲခွတ်တယ်နေလို့လည်းသာသနာဖြစ်ဘူးဘုရားတွေကြီးပဲတည်နေတယ်နဲ့သာသနာပြုတာမဟုတ်ဘူးကျောင်းတွေကြီးဆောက်နေသာသနာအဆောက်အဦးသည်သာသနာသည်အဆောက်အဦးမှာမတည်ဘူးဒါအဆောက်အဦးမရှိအောင်လားရှိရမယ်ဓမ္မယုံကြီးနေရှိတယ်ပိတ်ထားတယ်ဘာလို့ချွေလုံးမရပောင်းရင်ဓမ္မယုံကြီးအများကြီးပိတ်ထားတယ်အဲဆိုတော့ခင်ဗျားတို့ဗျာမဆိုလို့စွန့်ရင်ဓမ္မယုံစွန့်ရင်ဌာနဓမ္မဆိုစွန့်ရင်ဌာနကကထင်းတင်းကတ်တဲ့တစ်ချိတ်ဝါဆိုတင်းကတ်တဲ့နှစ်ချိတ်တစ်နှစ်လုံး365ရက်မှာနှစ်ရက်ပဲဖွင့်တယ်အဲ့ကျန်တဲ့363ပိတ်ထားဘာမှသူအလကားငွေကုန်တယ်ဘာမှကြုတ်ကြကြုတ်အမေရှိတယ်ကြောင်ပြောရတယ်ဘုသူလှုပ်တယ်ဟုတ်တယ်တို့သွားတရားတော်လုံးလှုပ်တယ်နောက်လည်းလှုပ်စိတ်လှုပ်ရမယ်ပြောပြတာဘာမှရည်ရွယ်တာမဟုတ်ဘူးနော်ခင်ဗျားတို့အဲ့ဒါသာသနာသည်ဆောက်မဟုတ်ဘူးခင်ဗျားကူမျိုးညံ့ညံ့နေခဲ့ခင်ဗျားတို့ဒါအဲအထွေထွေဥွေဥိဌာနဓမ္မယုံဝါဇသင်္ကန်းတစ်ချိန်ဖွင့်တယ်ကထင်းညာနှစ်ချိန်ဖွင့်တယ်363ရက်ရက်ထားတယ်ငွေတွေစီဝါရေးကျွတ်နဲ့ invest လုပ်ထားတာမတန်ဘူးဖြစ်သွားတယ်ဟုတ်ပြီလားစီဝါရေးရှင်းချင်းနဲ့ရှုံးသွားတယ် economic system နဲ့ကြည့်တယ်ရှုံးပါတယ် religious system နဲ့ကြည့်တယ်ရှုံးပါတယ် political system ကြည့်တယ်ရှုံးပါတယ်အားလုံးရှုံးတယ်နိုင်ငံရေးစီဝါရေးလူငွေပညာရေးအားလုံးတောင်းတာရှုံးပါတယ်တို့ဒီနေ့ထိအောင်အင်္ဂလာ UK ကနေပြန်လာပြီဒီနေ့ထိအောင်တရားတပွဲမနာသေးဘူးနော်နောက်နော်ဘယ်မှမနာသေးဘူးအဲ့ဒါတွေပြောတော့ဓမ္မယုံကြီးတွေရှိတယ်အဲ့ဒီဓမ္မယုံကြီးတွေကိုတို့တွေခုလိုဓမ္မတန်တန်းနဲ့လောက်ရမယ်ဓမ္မစရိဥပဒနာတပါးတည်းလောက်လို့မရပါဘူးအားလုံးလောက်ကြပါလိမ့်မယ်ဒါကိုဆိုကြပါဘာဒါတော့သာသနာရေးဆောက်ဝင်များမဟုတ်ပါဘူးအဲ့ဒီဆောက်ဝင်တွေများကြီးအချို့နိုင်ငံတွေမှာရှိပါတယ်ဘုန်းတော်ကြီးတွေဒီနေ့ဗုဒ္ဓဂယာမှာဆောက်ဝင်ကြီးတွေဒီတိုင်းပဲမြင်နေရတယ်ကျမ်းနေပါတယ်သာသနာမရှိတော့ဘူးသာသနာသည်ကျင့်သုံးတဲ့သူတွေမဟုတ်တည်းနော်ဒီတော့ကဲပထမဆုံးတင်ပေါ်နှစ်ပြောအဲ့ဖြစ်လာနော်မာဇီရှောဘုရားကြီးကပထမမာသင်္ဂတိကာလေအာဟုသောဓမ္မသင်္ဃာကမာသတ္တမရယောထေရဝါဒပထမကံပါဝဇနသင်္ဃာယင်သို့မေးပြီအာဟုသောငါရှင်ဝိသေသသာရဘိဝန္တာပထမသင်္ဂတိကာလေပထမမာပထမမာသင်္ဂတိကာလေပထမသင်္ဃာယနာတင်တော်မူရာခာ၌ဓမ္မသင်္ဃာယကတရားကိုစူဆောင်းတော်မူရကုန်သောမဟာသတ္တဝါရယောရှင်မဟာသတ္တဝါစပြန်ကုန်သောထေရဝရမထေမြတ်တို့ကပရမရှိဟုသောကံပါဝါစနံမြတ်စွာဘုရားရှင်ရဲ့ပေစကားတော်သင်္ဃာယိသူသင်္ဃာယနာတင်တော်မူဝဲပါသနိငါရှင်မြမတို့ပြောရင်ငါရှင်ဝိသေသတာရပြောပါတာပထမသင်္ဃာယနာတင်စဉ်တော့မှာရှင်မဟာသတ္တဝါတို့ကပြိကသုံးခုနဲ့မှာဘယ်ပြိကကိုသင်္ကန်းနဲ့တင်လဲဆရာဦးဆရာဦးဆရာပြရပါတယ်ပရမမသင်္ကန်းဒီကနေပန်းဒီဓမ္မသင်္ကန်းကမာသတ္တဝရယောမာတိရဝရပရ
ဗဏိမာတိစေရောဤဘယပါပရမမာသင်္ကေတိခါရေပရမသနာတေယခါ၌ဓမ္မသင်္ကန်ကတရားတွေကိုစုဆောင်လို့မူရကောင်းသောမာကတ္တဝရယောရှင်မာကတ္တဝအစပြာကောင်းသောမဟာတိရဝရမထေမြတ်တို့ကဗရမရှိဟုစွာဗုဒ္ဓဝဆန္ဒတွေကရှိဟုစွာဝိညာဉ်ပိတကံဝိနီပိတကံသောသင်္ခာယိသုသင်္ခာယနာပြင်းတော်မူကြပါကုန်သည်ရှင်မယဘုရားတဲ့ဘုရားမိတ်မာသီအာရမင်းမဆရာတော်ကမာသီဆရာတော်ကမေး၍မင်းမဆရာတော်ကဖြေဆိုတော်မူသည်ဒီလိုခဏအဲ့လိုမေးပြီမေးတယ်မေးပြီးတော့မှဟောမာသီဆရာဘုရားကြီးကမေးတိုင်းမေးတိုင်းကိုရှင်ဝိဇ္ဇရာသားကဖြေပြီးပြီအဲ့ဒီအချိန်မှာဆရာတော်ကြီးကကမဝါစာနဲ့လူနာတုမေဘန္ဒီတံကိုဆိုပြီးတော့တန်ခါတော်ရှင်သူမြတ်တို့ခရားတပည့်တော်ရဲ့စကားကိုနားထောင်အောင်ပို့ပါဗျာတပည့်တော်သည်မင်းကတိပိဋကတရဓမ္မဗန္ဒာဂာရိကဖြစ်တော်မူသောရှင်ဝိဇ္ဇိတသာရဘိဝန္တကိုဤဝီနီပိဋကနဲ့ပတ်သက်တာများကိုမေးမြန်းစုံစမ်းဆွေးနွေးခဲ့ပါဗျာမေးလိုက်တိုင်းမေးလိုက်တိုင်းဝီတိဝီကအရှင်မြတ်ဝိရှင်ဝိဇ္ဇိတကဖြေဆိုခဲ့ပါလေခရားအခုတပည့်တော်မေးပြီးဖြည့်ပြီးသောအကြောင်းအရာတွေထဲမှာဒီကနေ့တန်ခါနာတင်မဲ့တိတ်ခါဖို့ဆိုတာတိတ်ခါဖို့ဤပါရာဇိကတိတ်ခါဖို့ကိုဝိတာလီပြီမှာသူ့တွေကိုအကြောင်းပြုပြညာတော်မူခဲ့ပါသည်အဲ့ဒီချက်လက်များရက်ကအရှင်မြတ်တို့တစုံတရံမြောင်းထောက်ဆရာမှားယွင်းချက်အားနဲ့ချက်ရှိပါသလားဖေရတကြိမ်ရှင်ယတနကမတိသောဘာသေးရအကျဉ်းရံတော်တစ်ပါးသည်ရံတော်တစ်ပါးသည်ဟာဝိသကပြောတာမှားတယ်ကွာဆိုထပ်ထောက်ပါတဲ့သောဘာသေးရပြောပါလွတ်လပ်စွာပဲဘယ်မှာရှိမှာတော့ဒီအစည်းအဝေးပေါ်မှာရှိမှာလဲတာသနာထဲမှာပြောပါဟာအဲ့ဒီဟာဦးစိတ်တာပြောတာမားတယ်မားတယ်ပြောပါတဲ့အကယ်၍မှန်နေရင်ဆက်တည်နေပါတစ်ချိန်နှစ်ချိန်သုံးရင်နေပါလေသုံးရင်နေတဲ့အခါမှာကမ္ဘောဒီးယားလာအိုဗီယက်နမ်အဲ့ဒီဆွီဒင်ငါထိုင်းလင်းကမ္ဘာရဲ့အသီးသီးကသင်္ကာရောရှင်သူမြတ်တွေရှေ့မှောက်မှာအရှင်ဝိစိတ်တာသာရပြောတာမေးစစ်စစ်ပြီးပါမေးစစ်စစ်တဲ့အခါမှာသူဖြေလိုက်တဲ့အရာများအားလုံးကိုရှင်များတို့နှက်သက်ပါတယ်ယတနကမတိသောဘာတိယတတမတုံနီဧဝမိတ္တရှင်များတို့ဆိတ်ဆိတ်နေတာထောက်သောအပြင်ဒီကနေ့ဤရှေးရွက်သာသနာရကိတဓမ္မယုံထဲမှာထေရဝါဒထုတရားဝဲရှိပါသည်မရှိဘူးဆိုရင်ထပ်ကပ်ွက်ပါရှိတယ်ဆိုသိတယ်နေပါတစ်ချိန်နှစ်ချိန်ဆိုရင်ရှိတယ်နော်တစ်ချိန်ရှင်းတယ်ဘာမှပြောနေအဲ့ဒါဆိုတော့မှတန်ခါတော်ရှင်သူများတို့ဘုရားအခုတပည့်တော်တို့မေးမြန်းရှောက်ထားခဲ့တဲ့နေရာမှာသဇုံတရံအမှားရင်းမရှိပါတော့ကြောင်းဒီဝိနည်းပိဋကကြီးကိုဒီသုတ်တံပါဠိတော်ဒီအဘိဓမ္မာကြီးကိုညီညာဖျက်ပြဝမ်း၍ရွတ်တော်မူကြပါကုန်သို့ခရားဆိုတော့မှအေယုမေသူတံဤကံသမယံဘဂဝါသာဝတိယံဝရတိစေတဝါနေအာဝိုင်းပြီးတော့သံဃာတော်ရှင်မြတ်တွေတညီတညွတ်ဒီအကြောင်းတိုင်းအကြောင်းတိုင်းကိုဟာအကြောင်းကြီးလို့ရတာဘာလဲလဲအကြောင်းတိုင်းအကြောင်းတိုင်းဒေနာဘောပါဏသမေနာဘုရောဘဂဝါဝေရဇာယံဝရတိမြတ်စွာဘုရားဝေရဇာနေတာအကြောင်းတိုင်းအကြောင်းတိုင်းအကုန်လုံးစစ်စစ်ပြီးတော့မှအဲ့ဒါတွေဘာလို့လဲအတီးပြည့်ချက်ကြီးရွတ်ပြီးမှဝိုင်းရွတ်တယ်ဝိုင်းရွတ်လိုက်တာကရှေ့တုန်းကအာကုန်ရွတ်ခဲ့တာကိုကြီးရွေးဝိုင်းရွတ်လိုက်ပါတယ်အဲ့လိုအတီးပြည့်ချက်ယူပြီးမှတ်တမ်းဘယ်နှချိန်6ချိန်ဘယ်နှချိန်တင်တာလဲ6ချိန် 6 Buddhist Great Council ဘယ်နှချိန်လဲ6ချိန် The 6 Buddhist Great Council 6ချိန်တိတိအဲ့လိုမှတ်တမ်းပြထားတာကိုအဲ့ဒီထေရဝါဒကိုခေါ်ပါသည်ပထမသင်္ကန်းတော့လည်းမထေတွေပဲလုပ်ပါတယ်ဥဆောင်ပါတယ်ဒုတိယမထေတွေပဲဥဆောင်ပါတယ်အဲဥဆောင်နဲ့ဥဆောင်နဲ့တော့ရှင်ဘရင်တွေကပံ့ပိုးကူညီခဲ့ပါတယ်ပထမဒုတိယတတိယသရုတ်ထပင်စမစထအကုန်လုံးမထေမြတ်တို့ကပဲအစစ်စစ်အဆက်ဆက်အစင်အဆက်လက်ဆင့်ကံတော်ကြောင့်ဒီနေ့ထီအောင်ထေရဝါဒတတန်း2549တိုင်ခဲ့ပါပြီတော်ပါပြီတရတော်သုံးပါပေါ့အောက်ဖြစ်သာသနာ့ရဲ့နှစ်ဗရလေမင်းအထလောက်ပါမင်းအဖိုးကြီးမင်းရလေဩငါလူရလေဩဘာဟိုဘက်ဒီတွင်ရမင်းမလေးမထုမလေးကွာကိုင်းစားလှုပ်ဆမ်းမှာကိုင်းစားပါလေနှစ်ဖို့သွားထုတ်ငါကျွန်းလောက်ပါဩကွာဒီကောင်ငတုံးနဲ့လားတွေ့ရင်လားတန်ကောင်းလို့ပါမင်းမိဒီရတော့ဟိုကဒီရတဲ့73ကိုပဲရတယ်ဟိုမှာ120ဆိုလောင်သွားမှာပေါ့အဲ့ဒါပါလေတဏ္ဍကုံ3ပါဟုတ်ပြီနော် BC 588မှာဘုရားဖြစ်ပြီးသွားတယ် BC 588မှာဘုရားဖြစ်ပြီးသွားတဲ့ခါကျတော့ဘုရားဖြစ်ပြီးပြီးချင်းဒီ BC 588မှာမနေ့ကပြန်စမယ်တဏ္ဍကုံ3ပါအရေးပါပေါ့ဒီနေ့ပြီးပါပြီးပါမှာတော့မသိဘူးနော် BC 588
ဘုရားဖြစ်ပြီးနောက်ဘုရားကိုယ်တိုင်သာသနာပြုကြွเนาะဒီစင်ငါရှိရှိဘုရားဖြစ်ပြီးနောက်ဘုရားကိုယ်တိုင်ဘုရားအချင်းမကြွလိုက်တော့မြတ်စွာဘုရားရှင်ဘုရားဖြစ်ဘုရားဖြစ်ပြီးတော့ဓမ္မစကြာဟောဓမ္မစကြာဟောပြီးအနတ္တလက္ခဏာတော့ဟောဟောလိုက်တဲ့အခါမှာဘုရားရှင်ရဲ့ယန္တာ၅ပါးဟုတ်ပြီနော်ဟောတယ်လေဘုရားရှင်ရဲ့ပိစဝဂိ၅ဦးယန္တာ၅ပါးပေါ့ဗျာဘုရားနဲ့တထာဂရလို့ရတယ်ဘုရားလို့မသုံးဘူးတထာဂရဘုရားရှင်ဒီသူ့ကိုယ်သူညွှန်တဲ့အခါမှာတထာဂရလို့ညွှန်ပါတယ်သိကောင်းတဲ့စကားလေးတထာဂရနှစ်ယန္တာ၅เนาะအဲ့ဒါတော့ BC 588မှာယန္တာ၅ပါးအဲ့ဒါပြီးတော့ယတ္တတို့အုပ်စုဟုတ်တယ်လေယတ္တတို့55ရာပေါင်းလိုက်ရင်ယတ္တနဲ့ယတ္တတို့အုပ်စုကဘယ်လောက်လဲယတ္တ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 ခင်ဗျယတ္တမို့ယတ္တရှင်ယတ္တအုပ်စု55ပေါင်းဘယ်လောက်အဲ60မြတ်စွာဘုရားနဲ့ဆိုရင်61နိုင်ငံတော်ရဲ့ပြည်သူပိုင်းပစ္စည်းကာဝေးကာဝတ္တစီဥရိပုံမှာ6တဲ့အဲ့ဒါမှတ်ထားတယ်အဲ့ဒါပြီးရောဘရောမေးတော့ပြည်သူပိုင်းပစ္စည်းများကိုဖြည့်စည်းတယ်နှောက်ရက်တယ်ဓာတ်တိုင်လေးတစ်ခုလောက်တယ်ကားနဲ့ပဲဝင်တယ်ဗျအဲ့ဒါ6တဲ့နဲ့သွားလိုက်မယ်ဗျာနော်အဲ့ဒါပြည်သူပိုင်းပစ္စည်းကာဝေးဥရိပုံမှာဒါမှတ်ထားတယ်6တဲ့62တပါးတန်ခါတော်ရှင်ရဟန္တာပါ60ရဲ့မြတ်စွာဘုရားရဲ့ဟုတ်ပြီနော်ဗါတယ်လိုက်62ပါအဲ့ဒီမှာမြတ်စွာဘုရားကသာသနာပြုခရီးစထွက်ပါတယ်။နော်ဘုရားရှင်ဒါဘုန်းကြီးကြော်လိုက်တာပါ။အကုန်လုံးလျှောက်ပြောနေတယ်ပြီးမှမဟုတ်တော့ဘုရားကလည်းလည်းကြော်လိုက်ပါတယ်။နော်ခင်ဗျားတို့စိတ်ကမကောင်းပါဘူး။အဲ့တော့မြတ်စွာဘုရားရှင်ယသနဲ့ဗရုသာ55ဦးရဲ့သူတို့တွေကိုတရားတွေပါတယ်သိပေးပြီးတဲ့အခါမှာဘုရားရှင်ကလောကကြီးမှာဗားတယ်။ဒိနာကောပဏ္ဏသမယေနအရိကမာဧကတတိအရန္တာယန္နာဧကတ္တိအရန္တောယန္နာဘောဘယ်နှပါဟင်60ပါယန္နာဘော62ပါဘုရားရှင်ကိုယန္နာလည်းထည့်ထားပါလေနော်ဘုရားရှင်ကိုဘယ်ထည့်ထားလဲယန္နာလည်းထည့်ထားတယ်နော်ဘုရားရှင်ကိုယန္နာထည့်ထားအဲတော့လောကကြီးမှာဘုရားရှင်နဲ့တကွယန္နာ60ဖြစ်သွားခြင်းပါဠိလေးကိုနားတော်ပြီဒေနာဘောဘာနသမယေနထိုခါကဧကတ္တိလောကေအရဏောဤလောကေလောကကြီးမှာဧကတ္တိ60တစ်ချိန်6ချိန်နဲ့တပါးကုန်သောအရဏောယန္တာတို့ဒီဟုန်ဤဖြစ်ကြပါကုန်ယန္တာ60တော့အဲဒီမှာစသာသနာပြုအရဟောဘဂဝါမြတ်စွာဘုရားနဲ့ဘဂဝါမြတ်စွာဘုရားရှင်ကိုရုံမြတ်သည်ဒေဝီကူရီ60တော့ယန္တာတွေကို60တော့ယန္တာဖြစ်သွားတာဖြစ်ခြင်းကြောင့်ကာမဂုဏ်အနေနဲ့သူတို့ကိုနှောင်ဖွဲ့ရင်လည်းလွတ်ပြီးလောဘနှောင်ရိုးတွေဒေါသ trap တွေ catchers ခါတော့ကျတို့ဖမ်းလိုက်ရတယ်ရှိတယ်ရှင်းနေနဲ့ဖမ်းမယ်အဲ့ဒီထပ်တွေကိုသူကဒီကြော်ဝင်းတွေကိုလုတ်အောင်ဂျုံနိုင်တာရမ်းတာရုံးသွားတယ်အဲ့ဒါကြောင့်အဲ့ဒီပါတလို့ခေါ်ပါဠိလိုပါတလို့ခေါ်နော်အပေါ်နည်းနည်းမြင်နေလေးမှာကြည့်ပါတပါတလို့ရှာပါတရေတပါတကြော်ဝင်းနော်ဗါတယ်ကြော်ဝင်းတွေထပ်ဒုံဘုတ်ကက်ချာဖမ်းလို့တော့ဖမ်းစီမဲ့ရတယ်သာသနာပြုတဲ့ຢာတွေကိုအဲ့လိုဖမ်းစီမဲ့ຢာတွေကိုဒါဘောဒုက္ခနဲ့ဘဂဝါမြတ်ရှင်ခေါ်တော်မြတ်သည်မௌဒံဘိက္ခဝေသဗ္ဗပါတိယေဒိဗ္ဗံယေသမနုသာတုံမေဝိဘိက္ခဝေမௌဒသဗ္ဗပါတိယေဒိဗ္ဗံယေသမနုသာရှင်သာတို့တဲ့ငါမြတ်ရှင်ကိုယ်တော်မြတ်ကလည်းလူတို့ရဲ့ကြော်ဝင်းလေးလူကာမဂုဏ်စည်းစိမ်နဲ့ထောင်ဖန်းတဲ့ကြော်ဝင်းလေးနတ်ကာမဂုဏ်စည်းစိမ်နေနဲ့ထောင်ဖန်းတဲ့ကြော်ဝင်းလေးမှာငါမြတ်ရှင်ကိုယ်တော်မြတ်သည်မௌတော်လွတ်တော်မူခဲ့ပါပြီတုံမေပြီးသင်ရှင်သာတို့လည်းပဲသဗ္ဗပါတိကြော်ဝင်းလေးအားလုံးကလောဘဒေါသမောဟမာနအဲ့ဒီတဏှာဆိုတဲ့ကြော်ဝင်းနေဒိဋ္ဌိဆိုတဲ့ကြော်ဝင်းလေးကလွတ်ကြပါဝင်ပြီအဲ့လိုလွတ်ပြီးသားဖြစ်ခြင်းကြောင့်သရထဘိက္ခုစာရိတံဟောလာသာသနာပြုပြီးသွားမယ်ဒီတာအောက်ကဖြစ်တာသာသနာပြုပြီးတထခရနာတိဖြစ်တာသာသနာပြုပြီးကြွနော်ကြော်ဝင်းနေဉာဏ်ကိစ္စတွေပြီးသွားပြီဆိုရင်အဲ့ဒီနေ့ဒီတိုင်းမနေမှာဇာသမာဘတ်တွေဝင်စားနေပါနဲ့သာသနာပြုပြီးကြွမယ်ဓမ္မစရိယာတွေပြီးသွားပြီဆိုပြီးတော့ဒီတိုင်းမနေပါနဲ့စာချပါတရားဟောကြပါတရားပြကြပါစံရေးကြပါရှင်မြတ်တွေဓမ္မစရိယပြီးသွားပြီးတော့တကယ်လို့ဓမ္မစရိယပြီးတာတစ်ထောင်လောက်ပြီးတယ်ဆယ်ပါးလောက်ပဲလုပ်လို့တယ်တိုင်းပြည်မှာဓမ္မစရိယပြီးတော့တနေ့တလားတလားတနေ့တနေ့ကို300 400ပြီးတယ်တကယ်တမ်းသွားကြည့်တဲ့အဲ့ဒီတွေကဆရာကုန်းကြီးဖြစ်တာရဲ့တရားပြပါညာအခု300 400တွေက90မရှိဘူးကျန်တဲ့ဝင်ရှင်အဲ့ဒါဓမ္မစရိယကအချက်တွေ့နေတယ်ဘယ်လိုဖြစ်နေရဟာဓမ္မစရိယသီမဟာဓမ္မစရိယသီရိပဝရဘယ်လိုဖြစ်ကုန်သူတို့တိုင်းပြည်ပြည်မြန်မာနိုင်ငံမှာတန်50ကျက်လူရည်တန်အပ်တန်50ဆိုတော့10နဲ့မြောက်လိုက်ဘယ်လောက်ရ
သိန်း900အဲ900ကသိန်းဖြစ်သွားတယ်နော်ဆိုတော့ဆယ်သိန်းကိုတန်းဆိုတော့တန်း90ဆိုတော့သိန်း900ဘုရားဘာသာဘုန်းကြီး9သိန်းဘုန်းကြီး9သိန်းလူကတန်းလူကအဲ့ဒါခုနကလူဘုန်းကြီးက9သိန်းဆိုတော့လူက9သိန်း900ဟုတ်တယ်ဘုန်းကြီးက9သိန်း9သိန်းကို900ကို9နဲ့စာကြည့်ဘယ်လောက်ကြာ100ဒါဆိုရင်လူ100ကိုဘုန်းကြီးတစ်ပါးကများစီယုံနိုင်ခဲ့သည်ရှိသောစစ်မှန်သောထေရဝါဒလူတွေရောက်နိုင်တယ်အဲဒီဘုန်းကြီး9သိန်းနဲ့မှာတိတ်ငယ်နေသောကိုရင်လေးတွေရဲ့နောက်တော့တိတ်ကြီးမားတဲ့ဘုန်းကြီး2သိန်းနှုတ်လိုက်3သိန်းချန်နောက်2သိန်းနှုတ်လိုက်အိုမင်းမစွမ်းဖြစ်သောဘုန်းကြီးများရဲ့ကိုရင်သောက်ဆန္ဒလေးနှုတ်လိုက်ရင်တကယ်ဖြတ်ဖြတ်လဲလဲဘာလို့ဆိုတော့ဘုန်းကြီးဝတ်ပြီဆိုတော့အသက်20ဝန်းကျင်မှာရဟန်းဝတ်တာအဲ့ဒါဆိုတော့ဘာပဲပြောပြောကိုရင်တသိန်းဖယ်လိုက်ရင်တန်ခါ၄သိန်းနဲ့က3သိန်းညီဆွမ်းကတ်တမှာဆောင်ရနိုင်တဲ့အရွယ်လေးရှိပါတယ်။အနည်းဆုံးအသက်25 30အဲ့ဒါဆိုတော့အဲ့ဒီ3သိန်းည900ကိုစားကြည့်ဘယ်လောက်။ဟာဗျာကောင်ကဟိုနေ့နဲ့လည်းစားပါ2သိန်းပဲပဲထားပါတော့လောလောကူသတ်မှတ်အောင်။နော်။ဘာလဲလဲ2သိန်းပဲပဲထားပါ2သိန်းပဲဆိုရင်ဘယ်လောက်ရှိလဲ20 200တန်ခါကတော့ဒီလူ100ကိုစီးအောင်နိုင်ရည်ရှိတော့ဤပြည်တော်မြန်မာနိုင်ငံတော်ကြီးမှာရှိတော့လူသားများအားလုံးဒီအဲ့ဒီတန်ခါတော့တန်ဃာတော်3သိန်းကနေလူတယောက်တန်ဃာတော်တစ်ပါးကလူ200ကိုထေရဝါဒဓမ္မများကိုပေးပို့နိုင်ရရှိတော့အင်းမြန်မာနိုင်ငံတွင်ထေရဝါဒတွေရှင်းမှန်တော့ဖြစ်တော့နိုင်။ဒါကျွန်တော်တို့ဘက်ကအားနဲ့ကြတယ်ရှင်းနေပြီ။ဟုတ်ပြီနော်။ဒါဆိုထားပါဗျာ။အဲ့ဒီတန်ဃာ3သိန်းကခင်ဗျားတို့200မဟုတ်ပါနဲ့90ပဲလုပ်ပါ။သိန်း150။ဟုတ်50တော့လုပ်။နော်လူ90လောက်ကိုစီယုံနိုင်ရရှိတော့ဒီနေ့ဆိုအများကြီးပဲဒါကတော့ကြားနေရတယ်။ဒါဆိုရင်ဒါဖြစ်တော့အဲ့တော့မြတ်စွာဘုရားရှင်ကိုရမြတ်ကသံဃာတော်အပါ60ဖြင့်စပြီးသာသနာပြုပါတယ်။ဘာလို့လဲ။အပါ60ဆက်သာသနာပြုတယ်။စာရိဂံဘိက္ခုစရဒဆရဒဘိက္ခုစာရိဓမ္မိက္ခုချက်သားရောဘုဇဏဤတန်ယဘုဇဏဒုက္ခယလူများရဲ့စီဝါချမ်းသာဖို့ကွာသာသနာပြုပြီးကြွရ။စီးနေတော့ရည်ဒီအမြဲတန့်စီးနေတော့ရည်ဒီအမြဲတန့်ရှင်လေ။ရည်ရေဝိတာရှင်တန့်နေဆိုတော့ခင်ဗျားတို့ဒီနာရည်ပြောတာမဟုတ်ဘူးစီးနေတဲ့ရည်မင်းပြောတာရည်သူပြောတာစီးနေတဲ့ရေစီးနေသောရေသည်မြဲတန့်တယ်အလုံးလုံးနေသောဘုံကြီးသည်အမြဲတန့်ရှင်းပါလေခိရိတာမမို့ The water is pure that flows ရေဆိုတာဗါတယ်လေစီးနေရင်တန့်တယ် The water is pure that flows The vehicle is pure that goes ခီးသွားနေသာသနာပြုခီးသွားနေတဲ့ယန္တာလေသူတန့်ရှင်းနေတယ်ဟောသူ့ရှိမှာဒါပဲစိတ်ကြီးကဒါတွေပဲရောက်နေနော်တရားဗေဒရားတွေဟိုဘယ်စားကြီးဘူးဘုသူ့ဘာလေးဆုံးမသူ့မှာကိရိတာတွေနည်းနေပါလေဒါကြောင့်မလို့အလုံးလုံးနေတဲ့ဘုန်းကြီးတွေ The water is pure the flow စီးနေတဲ့ရေတန့်ရှင်းတယ် The vehicle is pure the goes ဟုတ်ပြီနော်အဲ့ဒါအီတလီယန်ဘုန်းတော်ကြီးကဘာကျော်သာသနာပြုဆရာတော်ကြီးဦးလောကနာထရဲ့စကားလေးတစ်ခေါက်ပါနော်ဘုသူသုံးခဲ့တာလေအီတလီယန်ဘုန်းတော်ကြီးဦးလောကနာထSo the water is pure, the flow, the vehicle is pure, that goes. Okay, this is a guy. Italy, Pornoji. Okay, no? Italy, Pornoji, Uloka, Natawa. Italy, Pornoji. Italy, AC Milan, Inter Milan, Juventus, the other one. Italy, Uloka, Natawa, like I said, you can't see it. Okay, no? Okay, Uloka, Natawa. Uloka, Natawa, Marini, you're a man, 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 no?ကိုတို့တောင်းဝင်တော်တော်တောင်းဝင်နော် AC Milan နဲ့တွဲမှတ်လိုက်တော့နော်အီတလီဟာဥလောကဟာခင်းမြန်သွားနေလို့ရှင်တန်ရှင်းနေစီးရဟာဥလောကနာတာဟုတ်ပြီ AC Milan ရဲ့တာမှာ Juventus အားတော့မှတ်လိုက်ကပကမှတ်လိုက်မမေ့တော့မမေ့တဲ့လေးလည်းပြောတာကျက်သွားမယ်အဲဒါသာသနာပြုတဲ့အခါကျတော့သာသနာပြုတဲ့အခါမှာအင်းအားနေတယ်နေတာပြညာမာဧကိနဒုယကမိတာဒေသေထဘိက္ခုဓမ္မာရိကလနာမေစေကလနာပရိယောသနာကလယာဏစေတတို့ခရီးတခုလင်ရက်ွက်တခုတည်းကိုရက်ွယ်တကူတဲ့ကောနှစ်ပါးမကြွရနဲ့နင်းနေတဲ့ဒီချစ်ချင်းညာအဲ့တော့ရှေ့ကတော့ယွာဒီမှာယွာတော့ယွာဒီမှာနှစ်ကြောင်းရှိတိုင်းတောင်ကြောင်းနဲ့မြောက်ကြောင်းမတည့်တော့နော်မတည့်တော့မြန်မာလူမျိုးများဘယ်လိုသဘောလဲမသိဘူးစုပင်ရံဖြစ်တယ်သူကသူရှိနေကြတယ်ဘာဖြစ်လို့အဲ့အိုးစုလေးတစုသူကပထမသူကသူတရားသွားနာတယ်အဲကိုတောင်းဝင်းရလည်းတရားနာဦးမင်းတရားဝဲဟိုဓမေကျွန်တော်ကလေဓမေရှင်ရဲ့တရားကိုနှက်သက်ပါတယ်ဟာကျွန်တော်လည်းနှက်သက်တယ်တရားနာနေကြတယ်။သူကျွန်တော်ဓမ္မစရိသာသနာပြန်ပွားရေးအဖွဲ့တွေလုပ်ရမယ်။ဘာကောင်းတာပေါ့။အဲကိုဝင်းစော်ရဲ့ကိုမြတ်ထုတ်ကဲဦးမျိုးညွန့်ရဲ့အဲဒေါက်တာတောင်းဝင်းရဲ့ပါမင်းရဲ့အမောင်ကိုတင်ဝင်းရဲ့ချော့လို့ဆုလိုက်။ချော့လို့ဆုပြီးတော့တလားလည်းကြောက်ရံဖြစ်။ငကိုတို့တော့တရားနာနေကောင်းတယ်။ဒါကြောင့်ဘုန်းကြီးကကြောက်မှာဘာအဖွဲ့မှမထားဘူး။အေးရော
ကတိန်ပြင်းမဲ့ဘွယ်မရှိဘူးကြောင်းပြင်းမဲ့ဘွယ်မရှိဘူးအေးရောပြောတယ်ကပ္ပိယလည်းငါပဲကွာဥက္ခရာလည်းငါအတွင်းမှုလည်းငါကွာဘာနိုင်မှုလည်းငါကွာအေးရောအဖွဲလေးဖွဲ့ပေးလိုက်နေအဲ့ဒါပြန်ဖြစ်ပေါ်အဲ့ဒါမဟုတ်ဘူးနော်အဲ့ဒါဆို unity power လို့ခေါ်တဲ့ဒီ the available unity power ညီညွတ်ချင်းစွမ်းအားရတန်ဖို့တိရနည်းနေလေအဲ့ဒါသံဃာဆိုတဲ့ကလုံးနားမလဲတာပါဟုတ်ပြီနော်ဒါတော့မြတ်စွာဘုရားရှင်ကအဲ့လိုသံဃာပါ60ရှိတော့တကြောင်းတဲ့ခီးကိုနှစ်ပါးမသွားနဲ့ကွာနှစ်ပါးမသွားနဲ့ကွာတယောက်ချင်းသွားကွာတဲ့အဲမင်းတို့အစာဤကောင်းရင်လည်းဤကောင်းရင်ဆုံးဤကောင်းရင်ရှိတယ်တရားကြီးဟောပါတဲ့ဘုဇနာဟိတလူများရဲ့စီးပွားချမ်းသာဖို့အတွက်တရားခေါ်သောအရှင်မြတ်တွေကိုဘုရားစိတ်နိုင်ငံတော်အစိုးရနိုင်ငံတော်အေးချမ်းသာရရင်းနဲ့ဖွံ့ဖြိုးရေးကောင်စီအစိုးရတဲ့မှာဘုရားစိတ်တခုတိုးလာတယ်ဘုရားအများကြီးတော့တိုးလာပါဗျာတရားဟောတဲ့အရှင်မြတ်တွေကိုဘုဇနာဟိတဒရဓမ္မကတိကဆိုတဲ့ဘုရားစိတ်ကိုကပ်ပါတရားဟောတဲ့အရှင်မြတ်တွေဘုများဆိုတော့ဘုဇနာဟိတဒရဘုဆိုတာများဆိုဘုဇနာဆိုတာလူအများဘုဇနာလူအများလူအများဟိတအစည်းအဝါကရက်ဆောင်လူများတွေရဲ့ကောင်းကျိုးစီးပွားကိုဆောင်ရွက်တဲ့သူဆိုပြီးတော့အစည်းအဝါကိုဆောင်တဲ့လူအဲ့လိုနိုင်ငံတော်တမတော်စုရတဲ့ထက်မှာဘောရစိတ်ပြီးအသက်ထက်မှာပါလာပါတယ်အရင်တုန်းကတော့အကမပါဏိတာနဲ့အဘိဓိစာအဲ့လောက်ပဲဘောရစိတ်ရှိပါတယ်ဆရာလေးတွေလည်းဘောရစိတ်ကရှင်မရှိပါဘူးကမာရဏစရိယဘောရစိတ်ကရှင်လည်းမရှိပါဘူးဒီနေ့တော့အဲ့လိုဘောရစိတ်ကပ်ပါအဲ့လိုရောက်မလို့ဘုဇဏဟိတယဘုဇဏဒုက္ခယလူများတွေချမ်းသာဖို့တရားတွေဟောပါတဲ့ကိုချမ်းသာဖို့တရားမဟုတ်ပါနဲ့တရားဟောပြီးတော့ကြောင်းမဆောက်ပါတရားဝဲတွေမှာကြောင်းတွေ့တဲ့လူမကမ်းပါဆွန့်တွေ့တဲ့လူမကမ်းပါသင်္ကန်းတွေလည်းကျွန်ုပ်တို့လူမကမ်းပါဟုတ်ဘူးဟဲ့စေတနာရှင်တို့ပေါ့ဆရာတော်ဘောဒနာသူ့အတူပရိယတ်ဒီပြိပတ်ဒီသူ့ကိစ္စတို့လုပ်တယ်ခင်ဗျားတို့သိပြီးလူသာစားမယ်ဟုတ်လားဟောသူကသူဓာရီလုံးနေတာဓာရီသံဃာတော်ရှင်သမက်တွေမွေးမယ်စာသင်တဲ့တွေစာတွေချမယ်ပရိယတ်ဒီပြိပတ်ဒီလူတွေတရားနဲ့ဘယ်လိုခင်ဗျားတို့သိလေကျုပ်လို့ကိုပဲကျုပ်လို့ပါတယ်ဟိုးတော့ကဟိုရဲဥပဒါနဲ့မင်းသားစိုးလို့ဆိုတဲ့ဇာကားလေးကျုပ်ကြည့်လိုက်ကျော်ဟင်းပြောတဲ့ဇာကားလေးကျုပ်မှတ်ပြီမှတ်တာဟာတဲ့နှစ်ပေါင်း25နှစ်ရှိနေပြီခင်ဗျားရဲဥပနှစ်ပွင့်ပဲရှိသေးတယ်လားအဲ့ဒါငါလို့မဟုတ်ဘူးလေယာရုပေးတာငါလို့မဟုတ်ငါကငါရဲတောင်ချေဥပငါလို့တယ်တဲ့ကျော်ဟင်းပြောသွားတာကျုပ်ပြောတာမဟုတ်ဘူးနော်ငါရဲတောင်ငါချေဥပလို့တယ်တဲ့အပွင့်တင်ရင်မတင်ညာသူတို့နဲ့ဆိုင်ငါနဲ့ဆိုင်ဘူးတဲ့အဲ့ဒီတိုင်းပါပဲအဲ့ဒါရဲဥပဒါနဲ့ဟိုမင်းသားဆုံးလို့ဆိုတဲ့ဇာတာကမြမအတန်တွေ့တော့မြတ်တရားပြန်ကြည့်ခင်ဗျာမှတ်မိမှာမဟုတ်တော့တော့ဆိုတယ်နော်အဲ့ဒီတိုင်ပဲဓမ္မစရီတို့ဒီလေပရိယပရိပတ်ဆိုတဲ့သူ့တို့ဆိုလို့ပါတယ်လူရင်းတန်ရင်ကြည်ညိုရင်ခရကိစ္စလူအများကြီးစီးပွားချမ်းသာအလိုငှတရားဟောပါတယ် not for manly not for gain and fame ရရှိမှုနဲ့ကြော်ချမ်းမှုတွေတရားဟောပါတယ်နော် not for gain and fame ရဖို့နဲ့ကြော်ချမ်းဖို့တဲ့ gain and fameအမလို့ပေါ့ရရှိမှုနဲ့ကြော်ကြားမှုတမောပါဘူးလက်လာပါလေရအောင်ကြော်ကြားမောပါနဲ့တဲ့လူများရှိသွားတာဘုရားရှင်စကားပါအဲ့ဒါနဲ့ကောင်းမှန်ရစွာဘုရားတဲ့အဲ့လိုဆိုရင်ဒီလိုဒီတရားတွေကိုနှက်တတ်တယ်ဟာအာရိကလျာဏအာရိကလျာဏစာဤကောင်းရင်လည်းဤကောင်းရင်ဆုံးဤကောင်းရင်ဆိုတော့ကောင်းရင်သုံးနှံနေနဲ့ပြည့်စုံတဲ့တရားတွေကိုနှက်တတ်လာတဲ့အခါမှာဣဒံမရှင်မေကိုရောကရသပရိသန္နနာသာအေဟောစိတ္တသောပရိဝတ်တော်ဥရဘာတိမြတ်စွာဘုရားအရှင်မယားရဲ့သန္နနာတော်တွေကိုနေရအသီးသီးကလူတွေဝင်လာကြပါပြီဘုရားအဲ့ဝင်လာလို့ရှင်သူတို့တွေကိုတပည့်တော်တို့ဘလို့များယဟန်ပြုတ်ပြန်ပေးရပါမလဲဖရာဘလို့ယဟန်ပြုတ်မလဲအဖွဲ့ဝင်ပါဗာနီးနဲ့လက်ခံမလဲတန်ခဆိုတော့အဲ့ဒီ60အပား60ရာနေစုဆောင်းလိုက်တဲ့အခါမှာဟာကိုဝင်းစော်ရင်တင်ဆဝက်ကီ၅ဦးတည်းကအငယ်ဆုံးရှင်အတ္တစီမထေဘာလဲလေရှင်အတ္တစီမထေအဲ့ဒီရှင်အတ္တစီမထေနဲ့မထေနဲ့တရားစစ်သူကြီးလောင်ဥပဒေသားတို့တွေ့ပြီဟာဦးမျိုးညွန့်ရတွေ့ပြီညာညာတချို့ညာတချို့မျိုးတွင်အမဘုမနဲ့ဆုံးဟန်ကြလားခက်တယ်သူတို့ဆုံးဟန်ကြရှင်အတ္တိမထေရင်တရားစစ်သူကြီးလောင်ဥပဒေသားရှင်သာရိပုတ္တရာလောင်တို့တွေ့ရပါဘူးတွေ့ပြီညာတချို့မျိုးတွေမှာဘာလောင်လဲရှင်သာရိပုတ္တရာလောင်ဟေးမတော်ရင်ဘုရုဘုရုဘာလောင်လဲရှင်သာရိပုတ္တရာတွေ့ပြီတွေ့တော့ရှင်အသီးမထေကဓမ္မစကြာတရားအဲ့ဒါနဲ့သောတာပန်အနတ္တလက္ခဏာယန္နာဥပါဒိတံမထေကသိသိဆရာကြီးရဲ့တတိဩဒီရှင်ကြီးကတော့ကြည်ယူဝေခေါင်းလိုက်တာတရားသွားမေးတော့ဘာခေါ်လိုက်ပြေးထားပြီပြေးထားပြီဘာခေါ်လိုက်ဘာခေါ်လိုက်ဘလို့ရေးတာသာရဲ့ထဲမှာပါသာရဲ့ကကြည်ယူပေးတာလားခိုင်းမှုပေးတာလားဟောက်ပေးတာလားမဟုတ်ဘူးနော်ဘာလဲလဲ
ေအဲ့ဒီတော့မှရေဓမ္မရုပ်ဘဘငါရှင်တဲ့ငါရှင်အတ္တိအတ္တိကိုမေးပါသည်ငါရှင်ဘုသူရဲ့တပည့်လည်းဘယ်ဆရာရဲ့တရားကိုကြိုက်နေသလဲဘာကြောင့်ရမ်းပြုရဲဆိုမေးတာပေါ့ဗျာငါရှင်တို့တရားကနဲ့သာရပါပဲအော်ငါတရားအများကြီးမသိဘူးတဲ့ငါနည်းနည်းပဲသိတယ်တဲ့ငါကသုတ်တန်လေးနှစ်ခုပဲနာဘူးတာဓမ္မစက္ကံနဲ့အနတ္တလက္ခဏာသုတ်အဲ့ဒါဘုရားဘာသာရေးလို့ဖြစ်လာရင်အဲ့ဒီတရားနှစ်ခုတော့တတ်နိုင်ရင်အလွတ်ရဖို့ကောင်းတယ်နော်ဘာလို့လဲရလားရဘူးသိသိနေနော်သိသိလားဘူးညွညံတက်တော့အသက်ဘယ်လောက်ရှိပါပြီလဲဓမ္မစက္ကံရပါလားသိသိလားသိသိနေသိသိနေသိသိနေဘာဖြစ်လဲသိသိနေနော်အကယ်များအဲ့ဒါလေးကိုငငယ်ရရထားပြီးရွတ်ရင်ဘယ်နှမိနစ်လောက်ကြာမှထင်လဲ10မိနစ်ဘယ်လောက်ပဲကြာတူတာတွေကပါတယ်မရဘူးရလားရဟုတ်အဲ့ဒါပဲအဲ့ဒါပဲတို့တွေမှာအားနေချက်ကအဲ့ဒါပဲတို့တွေကဗုဒ္ဓတရားတွေကောင်းမှန်းသိတယ်အဒါလေးတွေလေးချက်ထားဒါလေးတွေဆောင်းထားဒါလေးတွေပဲအဲ့လိုမျိုးပြန်တော့အဲ့ဒါတွေအဲ့ဒါလေးအဒနာမေတံဘိကဝေနဝကသောဆိုပြီးတော့အဲ့ဒီအဒနာမေတံရင်ကိုဆောင်းထားရင်ဒီရင်စီပွားခြင်းရတော့အန်လည်းမဖြစ်ဘူးအဲ့ဒါပဲဆောင်းတယ်အတိတ်ကအဒနာအဒနာမေတံဘိကဝေလောက်တယ်တော့ပါဇေယောကောင်းတယ်ဆိုတာကိုရှားတယ်ခင်ဗျာသူချမ်းမစင်းတာတချို့ကဖျားဝဲတွေကျင်းပါတယ်ဗျာအဲ့ဘုရားဘွယ်ဒီမှာရှင်ဝါကုရာကိုဖွင့်ရတယ်အဲ့နတ်တွေကိုဘုရားကိုဆောင်းလျှောက်ဖို့ဘုရားဘွယ်တွေကိုမိုးမရွာဘူးဟောဒီကမှောင်လောကမှာဘုရားရှင်နဲ့ကြီးမြတ်တာဘာရှိသေးလဲဘုရားရှင်ကိုဘယ်သူကဆောင်းလျှောက်အောင်လဲဘယ်သူမှဆောင်းလျှောက်ကြမလို့ဒီနေ့ပြောလို့နိုင်ငံတော်ကြီးကသူနေရာတွေကအတီးသွားမယ်သူကမြန်မာနိုင်ငံမှာအကြီးဆုံးပဲသူ့ကိုရဲတွေစစ်သားတွေစစ်တပ်တွေဆောင်းလျှောက်တယ်တကယ်တမ်းကသူ့ကိုဆောင်းတာလားသူ့ကိုလာထိမယ်အန်တွေကိုကာမှာလားဟုတ်ရမှာမလို့လဲပုကဘုံနဲ့ချဲဘုံနဲ့ပြဲတနက်နဲ့ပြဲသူ့ကိုကာဖို့အတွက်တမရတွေထုံနေလကောင်းပဲဝင်းရုပ်တွေကာဝဲဥစုသူတို့ကိုစောင့်တာမဟုတ်ဘူးနော်ခင်ဗျားတို့အမြင်မှာတော့ကာဝဲဥစုရဲ့ကိုဒီကောင်နေဒီပုကတွေကဘော်ဒီဂတ်ဘော်ဒီဂတ်လုပ်နေမဟုတ်ဘူးတကယ်တော့သူ့ကိုစောင့်နေဘာမှမလို့ဘူးဘာလဲလဲသူ့ကိုမလို့လားပြီးမရှုစိတ်ပြီးတဲ့ပုကတွေကကာကွက်တားစီတာသူ့ကိုစောင့်ရှောက်ချင်မလို့ဘူးသူကအမြင်ဆုံးဖြစ်နေလို့အဲ့ဒီတိုင်မှာမြတ်စွာဘုရားကိုသူကစောင့်ရှောက်တာမဟုတ်ဘူးမြတ်စွာဘုရားကိုအဲခင်ဗျားတို့ကဘိုးတော်တွေပြင့်ဒီဖရာဘိုးကြီးတွေမဲလုံးမဖြစ်အောင်ပွဲတွေမအောင်ခင်ဗျားတို့ကမှားနေတာပေါ့ဖရာကဘယ်သူစောင့်ရှောက်ကိုယူစရာလိုလဲဒါမြတ်စွာဘုရားရှင်ရဲ့သာသနာကိုဖျက်ဆီးမဲ့နှက်ဆိုးနှက်ယုတ်နှက်မဟုတ်ဘာလို့မျိုးဝိဇ္ဇာဆိုးဝိဇ္ဇာယုတ်အဲ့ဒါတွေကိုတော့ကောင်းတဲ့သူကတားပေးလိုက်အဲ့လိုသဘောလိုလက်ခံပါဟုတ်ပြီနော်အတရားဖရာဘိုးတွေကျင်းပါလေဆိုခင်ဗျားတို့အလုပ်ပြီးနှက်တွေပြင့်ပါလို့ဒီဖရာကြီးအဲ့ဒါမပေးအောင်ဒီဖရာကြီးဘာလို့ဒီဖရာကြီးထုနေတယ်ဖရာတဲနေတယ်ဒါကတော့ဘုရားတို့တည်နေတဲ့ခါမှာအဲ့ဒီဘုရားကညံမွာပြုတ်ကြတာလို့ဒါမျိုးတွေရှိမှာပေါ့မရှိခဲ့နေပါမလားရှိမှာပေါ့ကိုကိုပါမင်းခင်ဗျားအိမ်မှာခုနကတော့ခုံလေးတစ်ခုရိုက်တယ်လက်ကိုတူတွေပါတယ်ချော်မထုတ်နိုင်ဘူးလားထုတ်နိုင်တယ်အိမ်တိန်ဆောက်ပြီဟုတ်မေးနော်အိမ်တိန်ဆောက်လိုက်ပြီဆိုတဲ့ခါကျတော့သူ့ချတာလို့တက်သားပြုတ်ကြတာလို့ခေါင်းကွဲတာလို့လွှတ်ဖြတ်မရဘူးမဖြစ်နိုင်ဘူးလားကြောင်းကြီးတစ်ချောင်းတော့ဆောက်ပြီပေ45ပေ100 200ကျောင်းကြီးပို့ပြီးတော့ပစ္စည်းသုံးတာတွေပုံများမလာဘူးလားလေးရက်ဖြစ်လာတယ်လေးရက်တိုင်းဆောက်တယ်ပို့ဆိုးလာတယ်လေးရက်တိုင်းကလူကြရင်တည်သွားနိုင်တယ်အုတ်ခဲဖြစ်နိုင်တယ်တရားကြီးမြစ်ထက်တဲ့တရားကြီးဆောက်ပြီနောက်ဆုံးမဖြစ်နိုင်ဘူးလူသေးနိုင်ပြီဟင်္ဂလန်တန်းကြီးတခုတွေဟိုမှာနဝရေတရားကြီးဆောက်တယ်ဟင်္ဂလန်တန်းကြီးကငါပေါင်9တန်လေးတယ်အဲ့ဒါကြီးပြုတ်ကြရတာမသေးနိုင်ဘူးလားဒါဆိုရင်အဲ့တော့မှနဝရေတရားလူစားတယ်တော့စရေရတယ်မဆိုင်ပါဘူးဆိုင်လားမဆိုင်ဘူးကိုယ့်ရဲ့အသိဉာဏ်နဲ့အဲ့လိုဖြစ်နေတို့နိုင်ငံအဲ့တော့ဟိုမှာစွဲ့တူမြောင်းနေခုနကပြောတယ်ပနမတူမြောင်းနေလောက်ပါပဲအမေရိကန်ကအလုပ်သမားတွေတသိန်းညော်သိအမေရိကန်ဟာမှတ်တမ်း record ဒီတူမြောင်းကြီးတွေဖောက်တဲ့ကောင်ကဘာလဲလူတွေသိန်းညော်သိပါတယ်အဲ့ဒါစရေတယ်ပြောလို့ရအောင်မလားမရဘူးအဲ့မှာတရုတ်လောက်ကမှ8000ညော်သိပါတယ်မှတ်တမ်းကွာမှတ်တမ်းအဲ့ဒီစွဲ့တူမြောင်းကြီးတွေပနမတူမြောင်းကြီးတွေဖောက်စင်တော့လူတွေသိန်းကြီးသိရပါတယ်ဒါကကွာသိဖို့ကိုဘာသာကိုဇွဲကုန်လေးရိုက်တယ်လက်တူထုမိတယ်ပြဿနာမရှိဘူးအိမ်ဆောက်လာတယ်သွားထိလာတယ်ဓာတ်ထိလာတယ်တော့နည်းနည်းလေးမြင်လာတယ်လေးရက်တိုက်လူပြုတ်ကြတယ်ကျိုးမယ်တရားကြီးဆောက်တယ်ပြေးမှာပေါ့တင်ရင်တရားမလုပ်နဲ့လူစားမယ်ဘာမှမလုပ်ပါဘူးဒါမစားဘူးဟုတ်ပြီနော်တို့ကငမိုးကြီးချောင်းမင်းသားမှနေတာပြချင်းကြောင့်ဒီတော့ဝါရအမြင်တွေကိုထဲ့နေရတာပုံမှန်တိုင်းပဲချောင်းကဒီတိုင်းဒီတိုးပါလားခလေးငိုတဲ့အတန်လေးလိုပဲငမိုးချောင်းအောင်ချောင်းထဲမှာရှိနေတဲ့လေနဲ့ရိုက်လိုက်တဲ့ဒီနဲ့ညက်ပြီးတော့អော်တဲ့အတန်လေးကကြောက်စရာကောင်းတယ်။အဲ့ဒါခေါင်းကြီးတို့ထိုင်စကားပြောတယ်။ဟဲ့ခေါင်းမိုးနဲ့ချောင်းကထပြီးလက်ဆွဲထားတယ်နားထောင်ကြည်နေသိက်လာတယ်။ငွေလေးများဗပင်းထောင်ပြီးသွားတယ်လို့ရေးရအဲ့လိုလာပါတို့ကချောင်းပေးတာနေငငယ်တော့လည်းတို့ကဒွေရေကိုညံကိုတော့ဒါတွေကမဆမ်းဘူး။ဟ
ช้าอเมริกันออกเลยนี่เองออกเลยแต่นายช้าถ้าออกเลยแล้วเราเว้ยงมวยช้าว่าออกนี่คลีสซาร์ออกมาสูบอยู่คุยกูโอเคจูช้าเราเฮ้คุยจูว่าเมียกูอะไรเมียดาวโอเคอีเดียจะดีได้ช้าอยู่แล้วเว้ยเมียกูรู้ไหมเมียกูไม่ละคุยเมียกูไม่ละคุยเลยเป็นโอเคนั่นน้องสวยมาดีคุยอะเบียร์ท่าไหนมาเลยเบียร์เฮ้คุยเป็นอะไรคุยกูซาร์ก็ได้ตัวเป็นซาร์ตีตัวละคุยกูคุยตีกับพวกสาวนั่นนี่เลยซาร์เมียกูไม่ละคุยเมียกูไม่ละ คุยเลยเป็นโอเคนั่นน้องสวยมาดีคุยอะเบียร์ท่าไหนมาเลยเบียร์เฮ้คุยเป็นอะไรคุยกูซาร์ก็ได้ตัวเป็นซาร์ตีตัวละคุยกูคุยตีกับพวกสาวนั่นนี่เลยซาร์ละซาร์เอาแต่เรื่องส่วนใหญ่คุยกูเป็นอะไรเนี่ยชาติเลยไปรู้เนี่ยตู้ดาวเอาแค่นี้เราเปลี่ยนเส้นเลยพี่น้องเข้มมันมีเลยอ๋อเอาตัวด้วยก่อนเลยเอาตัวไอเดียเลยตัวเราตัวไปเอาไว้ไปทีนี้มาใส่ตาเราได้กี่ดาวจะมาอยู่มาเจียนาบีเดียตัวเราเช่นยังไม่เบี้ยวมาตัวเราพี่เราเอา เนาะเออเช่นนี้มาดีในเชียงอุบลได้ตาเช่นนั้นที่พูดถึงเรื่องนี้ยี่ห้อมาฮิโดปะบัวกาลายี่ห้อมาฮิโดปะบัวดีนั้นฮิโดตระกันเราอาฮะที่เดินทางย้อนนี้เราเอี่ยวมาที่มาทำนู่นฮะเอริการาดีที่เราว่าเราทำงานอยู่การาบ้าเบียอะไรออกมามาทำนู่นเราแบบนั้นเรียนแบบเดียวยี่ห้อมาข้างหน้าว่าจริงๆก็ติดสัตย์ยารุดีฮิโดปะบัวตมุริยาติดสัตย์นาฮะนั่นเองอมุฮัสะชิงจงชิจาบ้าเบโกอี เดี๋ยวสักทุกครั้งงานวัดทุกวัดจะสัตย์ยารุกุลกาวที่ท่านทุกครั้งงานวัดทุกวัดจะสัตย์ยารุอีที่ดงสักจงตมุริยาที่สัตย์นาลบากุลกาวที่ท่านทุกทุกครั้งตมุริยาวัดจะที่สันนบารุอีย้อนนี้เราจึงช่วยช่วยจงเจตโตนี่วัดจะไม่กัดจะสันนบารีอธิษฐานไปอีเดี๋ยวสักทุนี้วัดจะไม่กัดจะสันนบากุลกาวแต่ถ้าเกิดงานรู้เสียงยังสวาบยาดีอาหารเสียบยาคุยยาโคจยาดมุริ มาดำเนาะตรงนู้นกันยังจะต้องมุ่งตรงนั้นเสียมีสวาบยาดีเอวังวารีอีดูที่สันนิบาตมาเดียกูเขวี้ยพอบยาเว็บเจ้าวาระเสียมีเว็บเจ้าหูตาละโบราณว่าอะไรสิเลยเอวังวารีอีดูที่สันนิบาตมาเดียกูเขวี้ยพอบยาเว็บเจ้าวาระเสียมีอายุสิ่งมุ่งวารี การมุ่งยิ่งเช่นอาจจะดีมาที่หัวใจเราไม่ยิ่งเรื่อยไปในที่ยากก็มันก็ที่บริการเท่าไรสวัสดีพี่สาวเราไม่ดีที่เอาว่าธรรมะนั้นเราอยู่ที่มันต้องเป็นทางดาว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 ด
နော်ကြောညာဝင်သွားခဏဒီလိုပဲခဏလို့မြန်မြန်ခဏလို့မြားဝတီကြောညာဝင်တာပဲအမလေးနော်ကောင်းကန်ဆိုဝင်ပြီးရှင်ရသည်မထေနဲ့ဥပဒေသမထေလို့အဲ့လိုဖြစ်ခဲ့ဒါကောင်းဖြစ်လိုက်တော့အဲ့တော့သာသနာပြုလိုက်တာဖြစ်ချင်းညောဘာလဲလဲသာသနာပြုခီးသွားလိုက်တာဖြစ်ချင်းကြောင့်ဘာလဲလဲရှင်သာရိပုတ္တရာလို့တရားစွတ်သူကြီးတပါးရလိုက်ဟုတ်ပြီနော်အဲ့လိုတရားစွတ်သူကြီးရလိုက်တော့သာသနာပြုခီးမှာသာသနာတွေကိုဝင်းညင်းပြီဆိုရင်သာသနာဝန်ထမ်းတန်ခတ်ဆိုတော့အဖွဲ့စည်းလောက်ရတော့တန်ခတ်ဘိက္ခုတန်ခတ်ယဟန်အပေါင်းဘိက္ခုတန်ခတ်ယဟန်အပေါင်းဟာဘာလဲလဲဘိက္ခုတန်ခတ်ယဟန်အပေါင်းအဲ့ဒီယဘိက္ခုနံတန်ခေါယံလေယပယဟန်အပေါင်းဆိုတဲ့အဖွဲ့စည်းကြီးကိုဖွဲ့တော်မယ်ဆိုတော့အဖွဲ့ဝင်တွေအတွက်ဗာစီကံတွေသတ်မှတ်မလဲဗုဒ္ဓံနရဏကစာမိဓမ္မနောဒါပြောကြတာဘာလဲဗုဒ္ဓံနရဏကစာမိဓမ္မနရဏကစာမိသံဃနရဏကစာမိဒုတိယမိတတိယမိဆိုလို့ရှိရင်အနုဇာနာမိဘိက္ခုဣမိတိသရဏဂမနေဤပပစ္စံဥပါတံပစ္စံဥပါတံပရဟာချစ်သားတို့ဤတရဏဂုံ၃ပါးကိုရွတ်ဆိုယုံမြဖြင့်ယန်းတကားလည်းမလို့ပြိမ်လည်းမလို့ဟုတ်ရနော်ကမ္မဝါစာလည်းမလို့တရဏဂုံ၃ပါးကိုရွတ်ဆိုယုံပေးလိုက်ယုံနေဘာဖြစ်သွားလဲရှင်ဖြစ်တယ်ယဟန်ဖြစ်တယ်ကောင်းလိုက်နော်ဟုတ်ဆိုသာသနာတော်ကြီးကိုစစဥစွာသာသနာထဲဝင်ရတာဖြစ်ချင်းကြောင့်စီကံနေပြင်းတက်နေဝင်မလားမဝင်ဘူးသနာတိနာကယန္တိသစ္စာကလောဘုရားကလောယန်စာရံတန်တန်အဋ္ဌိဝဋ္ဌပါအာသနာနဋ္ဌိဝဋ္ဌပါလုံနေဝဖြတ်ပြီးကုန်ပါနော်အငါရှင်ပဇင်းလောသုနာနာကပဇင်းလောမောင်မောင်တောင်းဝင်သုနာတိအာယုန်တပါးစိတ်မတော်နာဆဲစီတော်အယံကလောဤခါတိကတေတေပဇင်းလောဤဟောဘုရားကလောဟုတ်ဒီကလောအောမောင်အားသွားခမောင်အားသွားပြေးရောနော်ဒီလူသားစင်ဖြစ်ရလားအကျွေးရှိရလားအဘိုင်းမိမခွန်ပြေးရလားဒါမေးတယ်နော်ဘုန်းကြီးတို့တကားဥပ္ပိုလ်ကွာမေးလိုက်ပြန်ဆွတ်ပြေးမှာဗျအဲ့ဒါကြောင့်မြတ်စွာဘုရားဘာလဲ
ဤတဏှဂုံ၃ပါးကိုရွတ်ဆိုယုံမြဖြင့်ရှင်ယံဖြင့်ဒါယမလို့ထေရဝါဒရဲ့ပထမအသက်ဒီတဏှဂုံ၃ပါးတဏှဂုံမပြတ်အောင်နေတော်မူကြပါပြီပြီရှင်းသွားမယ်ဒါတော့ပဲအချင်းမဲ့ဒါကိုင်းတော်များသွားပြီနော်ဒုတိယအဲ့တော့မြတ်စွာဘုရားရှင်ဘုရားရှင်ကိုယ်တိုင်ဥရဝေဒတော်ကိုတဏှဂုံဥရဝေဒတော်ကိုကြွဥရဝေဒတော်ကိုကြွပြီးတော့သံဃာတော်ရှင်သူမြတ်တွေကိုတော့အသီးသီးသာသနာပြုခိုင်းရင်လည်းပဲပါလိုက်တဏှဂုံဤဒီကိုထောက်၍တရဏဂုံသည်ထေရဝါဒယနေ့တာရလို့ဆိုပါသည်ဟုတ်ပြီကိုယ်တော်ကြည့်လိုက်တရဏဂုံသည်တရဏဂုံအီကိုတရဏဂုံသည်ထေရဝါဒ၏ပထမနှစ်တာရဖြစ်ပါသည်ဒီကြမ်းမနော်ဒီကြမ်းမဒီနေ့ခင်ဗျားတို့သာကြရမှာအကောင်းဆုံးပေါ့မယ်ဆိုတာဒီကြမ်းမမမှတ်တာခင်ဗျားတို့တောင်းမဆူပါဘူးကိုလို့ဒီချာပြောတာတေချာရအနည်းဆုံး2နာရီတော့သွားလိမ့်မယ်မကုတ်ကပ်ပြရတော့ဘူးဘုန်းကြီးတွေပြန်မှန်းတယ်တနာရီကိုတော့ဟောပါတဲ့နော်တရဏဂုံဒီထေရဝါဒကြီးပထမနှစ်သာရနောက်သွားမယ်နှစ်ပြီးသွားပြီနှစ်ဒါလည်းပြောလဲလဲကြားပြောလိုက်အောင်ပြောလိုက်အောင်သာသနာတော်တွင်အကုန်ဖြစ်လိုက်အောင်ဟို BC 58ကစဖြစ်သာသနာတော်သာသနာတွင်ကာလဝယ်သာသနာတော်တွင်၌လို့ရေးမယ်မြန်မြန်ကြီးသာသနာတော်တွင်၌သာသနာအတွင်းနဲ့သာသနာတော်တွင်၌မြန်မြန်ရေးကြပါမယ်သာသနာတော်တွင်၌တရဏဂုံသောက်တီယုံတရဏဂုံသောက်တီယုံမြဖြင့်တရဏဂုံဒီလိုပဲရပြတရဏဂုံသောက်တီခြင်းစီတော့ပြီနည်းနည်းသုံးချစ်တော်ချစ်တော်ချစ်တော်သာသနာတော်တွင်၌တရဏဂုံသောက်တီခြင်းသည်မက်ကိုရဲ့အခြေခံဖြစ်သည်သိကောနော်သာသနာတော်မှာသာသနာတရဏဂမနမီလောဘုဒ္ဓရာပါရကံဟာတကရတော်တော်ကောင်းပါပဲမူလပါဏတာထကရပရမဟုစာမျက်နှာ190တရဏဂုံဒီမမေးတော့ကြားညမမေးတော့မရှင်ဘေယောကချက်တမတ်ပြတ်လိုက်ဦးတဏ္ဍာသနာတော်တွင်၌တဏ္ဍဂုံသောက်တည်ခြင်းသည်မက်ဖို့၏အခြေခံဖြစ်သည်အောက်ကဟောဖြစ်တဏ္ဍဂုံဒီကိုဖြစ်သာသနာဘ၌ဦးမျိုးညောဗုဒ္ဓံတဏ္ဍကိစ္ဆာမိလို့တကြိမ်ဆိုလိုက်တာလေမြေရှိုးမိုးပြန်တဲ့ဇန်သမာဘတ်တွေရတဲ့ပုဂ္ဂိုလ်တွေတာတယ်တဲ့အဲ့တော့ခမရတို့38မင်းတို့နော်ဘိုးဘိုးအောင်တို့ဘိုးမင်းအောင်တို့စင်မရှိတော့စင်မရှိတော့ဘူးသမေယဥပဒနာပြောတယ်မင်းတို့စိတ်မရှိဘူးပြောတယ်ဘွာလို့ပြောလိုက်ခင်ဗျားတို့ကြောက်ရင်တုတ်ပြောလိုက်သူတို့ဝိညာသူတို့ဘာမှပြောတာမဟုတ်ဘူးနော်ဘိုးကအေးမြမတက်ကြီးတရား1100ဝင်းကျင်လောက်မှာဖြစ်ပေါ်ပါတယ်ဒီနေ့1300ဖြစ်ချင်းကြောင့်တက်တန်း200ကျော်ကျော်ဝင်းကျင်လည်းရှိပါသေးတယ်တက်တန်း1000ရှိမှဝိညာတဘုံပြီးပါတယ်အဲ့ဒါဘာလဲခင်ဗျားတို့မသိဘူးဥရကသိတ်ကြီးရေဘုံနန်းလျှောက်ချင်တာလားမဟုတ်ဘူးအာကာသသိတ်ကြီးမြေကြီးကောင်းရင်မြေရှိုးမိုးပြန်ချင်တာပထဝီသိတိမြေထဲမျိုးမျိုးရှိုးနေတာဟာလာဘသိတိလက်လာဘဒနာသိတိစီဝါဥစ္စာတွေဟာခြေလောင်းဆိုရွှေဖြစ်မယ်ဝင်နာသိတိချောကျင်တယ်ဘာလဲပိယသိတိလူဒဂံမြင်ချစ်စစ်ကျင်တယ်ဘယ်ဟာအဲ့ဒီသိတိဆယ်ပါးတဲ့ကဘိုးအောင်မြည်မိသိတိကိုကျင့်နေတယ်လို့ဒီနေ့ဒီမြမတနေငံလုံးဘိုးအောင်ရဲ့အထုပတိမှာရွေးသားမြမပါအဲ့တော့အဲ့ဒါကလည်းအဲ့လိုသိခဲ့လို့ရှိရင်နောက်နှစ်900နီးနီးစောင့်အောင်မယ်အဲ့ဒီကျတော့ခင်ဗျားတို့လိုချင်တာတွေပေးလိုက်တယ်နော်ပေးလိုက်900တော့စောင့်တယ်ဟုတ်တယ်လေဘိုးအောင်ခင်ဗျားတို့ပွဲထိုးပြီးစောင့်မှာဘယ်လောက်ကြာမလဲ900အများကြီးမပါဘူးအဲ့ဒီကျတော့အရှင်မယားဘိုးအောင်ဘုရားဘိုးအောင်ကြီးဘုရားကျွန်တော်ချဲပေါက်ခြင်းတို့ငါကမီးလှခြင်းနာချဲမသိဘူးပြီးတော့သွားပါဦးတယ်အဲ့တော့သွားပြီသူပိယတိတ်ကြီးဖြစ်ချင်တာလေနော်ဒါကတော့လာဘတိတ်ကြီးဆိုတော့ခင်ဗျားမဆိုးပါဘူးအဲ့ဒါအချင်းကြီးကောင်းတယ်မသွားလို့မဟုတ်ဘဲနဲ့အာကာသတိတ်ကြီးကောင်းငင်ကိုမြေရှို့မိုးပြန်နေတာခင်ဗျားတို့တွေ့တော့တွေ့ရမှာမဟုတ်ဘူးအတပိတော့ကိုသားဝဲမှာဗျာတပိတော့လေတပိတော့အရှင်မယားကို9,900တပိတော့ဆီရတယ်မင်းကမသိဘူးကွာဒိုင်းကိုကိုးသွားတယ်ကြံငဲ့ပါဗျာနော်ကြံငဲ့သနာတယ်နော်သနာဟဲ့မင်းသနာတယ်ပြောလို့အဲ့ဒါကြောင့်ပါတယ်လေသာသနာပတ်၌ရေဒီတပါရီတော့ဒကရဒကသာသနာပတ်၌သမာပတ်10ပါးရတော့လဲကုန်ပြီဘိုးအောင်တို့သည်ဒီကနေ့ဝိဇ္ဇာများသည်စတုမာတဲ့နတ်အတိုင်းဝမ်းပဲရှိပါတယ်သမာပတ်10ပါးမရပါသာသနာပတ်၌သမာပတ်10ပါးရတော့လဲဝစင်းရဲ့ရခြေခံတာဖြစ်ပါ၏ကိုဝင်းစော်ရဲ့ကောင်းလိုက်တဲ့ပါဠိလေးပါအဲ့ဒါလေးကျန်ကိုပြမယ်သံဃာတော်ရှင်သူမြတ်တွေအတွက်သာသနေသာသနာတော်၌တရဏဂမနမိတရဏဂုံယူဆောက်တည်လိုက်ခြင်းသည်လောကုတ္တရပါရကံမတ္တရာဖို့တရားရဲ့အခြေခံဖြစ်ပါ၏ဗာဟိရကဏ္ဏီသာသနာပကာလမှာတော့အထသမပတ္တိယောသမပတ်၈ပါးကိုရမြင်ရညာတော်လဲဝတ္တပါရဂောယေဝဝစ္စင်းရဲ့အခြေခံနဲ့ဖြစ်တဲ့မူလပါဏာသထာကရာပထမအုပ်စာမျက်နှာ190ကျန်းချုံလိုက်ဟောချက်ကြည့်တယ်နော်မေအရှင်မြတ်ဒီမေမူလမူပန်ခမူလမူပန်တော်ယူပါခင်ဗျာလေချင်းချင်းမူပန်ဘုန်းကြီးဒါဘုန်းကြီးကိုပြောတာနည်းနည်းမူနည်းနည်းချဲလို့ဗျာ
မူလဆိုတဲ့စကားလောက်ဆိုမူလေးနဲ့ဘုန်းကြီးကသိတယ်ဒီလူတွေနေမသိလူရကြေပြီးလို့ကျွတ်ခဏပြောရပါလားမူပန်ထမူပန်ထ190ပြီးပြီဒါဘုန်းတော်ကြီးမူလပန္နတာထခရာဆန္ဒ190ပထမဦးကြည့်လေတော့ဒါဘုန်းကြီးကြီးသူကကျန်ကိုကျန်ကပေးလိုက်တာလူတွေကဘယ်သူမှလည်းရှိလားအိမ်မှာမရှိဘူးခမောင်ရှိလားမရှိဘူးခမောင်မှတ်လည်းမှတ်ဘူးမှတ်လည်းနည်းနည်းမှတ်ပြီးခမောင်သွားလဲရှာမှာမဟုတ်ဘူးစိတ်ချရှာမလားမရှာပါဘူးအဲ့လောက်နဲ့အဲ့လောက်များရှာရအမလေးအဲ့ဒါဘုန်းကြီးချင်းချင်းဘုကောသာနာပါဘူးဓမ္မစရီကိုလိုက်တော့ဟုတ်လားဆာမျက်နှာမှာညွှန်လိုက်တာဟုတ်တယ်သာသနေသာသနေသာသနာတော်တွင်၌တရဏဂမနမိတရဏဂုံသောတရားကြီးလောကုတ္တရပါရကံလောကုတ္တရရဲ့မဲ့ဖို့ရအခြေခံဖြစ်သည်ဘာယိရကဏိညီပါသာသနာပါကာလမှာတော့အထာသမာပတ္တိယောပိသမာပတ်၈ပိုင်းရရင်ရညာတော်လဲဝတ္တပါရဘောယီဝါပါဠိလိုရေးပြစမ်းပါအပေါ်ကမဲ့ဖို့အခြေခံကပါတယ်လေလောကုတ္တရပါရကံအဲ့ဒါလေးခွေးသားကုန်းမယ်အပေါ်ကဟာလောကုတ္တရပါရကံမဲ့ဖို့ရအခြေခံဖြစ်မယ်ဟောစိတ်ကောင်းတယ်မောတော့မယ်နော်ပါတယ်လေလောကုတ္တရအခြေခံနဲ့လောကုတ္တရပါဒကံမလို့အခြေခံဒီ6လောက်ကိုပါရလို့ခေါ်တယ်ပါဒကံအခြေခံဟောအောက်ကြရပါလေဝတ္တပါဒကံနဲ့အောက်ဆိုတာသာသနာပရေးပါခင်ဗျာမလေးသာသနာပရေးပါအမလေးဝတ္တဒီလိုကဝတ္တကိုမရေးတတ်တော့ဝတ္တပါဒကံအဲဒါပါဗျာပါတယ်လေအဲ့ဒါပါပဲရတနာပြီးတော့သိခါ3ရက်သွားမယ်သာသနာရေးပြီးပြီဗျာဖြတ်ပြီဗျာတန်းဖြတ်တယ်ဗျာသိက္ခာ၃ပါးနှစ်သိက္ခာ၃ပါးသီလသိက္ခာသမာဓိသိက္ခာပညာသိက္ခာတို့သည်ဤထေရဝါဒသာသနာ့ဒုတိယအနှစ်သာရဖြစ်ပါ၏ဟာသိက္ခာ၃ပါးနည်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 းတော့သာသနာတော်ရောက်လာတယ်ဘာနဲ့ရောက်လာလဲဟာဘာနဲ့ရောက်လာလဲတရဏဂုံ၃ပါးနဲ့ရောက်လာပြီတရဏဂုံ၃ပါးနဲ့ရောက်လာလို့ရှိရင်နော်ဟိုရောက်ရတော့မြန်မာလိုလေးရေးလိုက်အောင်သာသနာပကာလဝေအနတ္တလက္ခဏာမထင်ဘလောက်ပဲလို့လို့မထင်ဘူးအဲဒီသမာပတ်၈ပါးရတဲ့ပုဂ္ဂိုလ်တွေသည်အနိစ္စလက္ခဏာထင်မယ်ဒုက္ခလက္ခဏာထင်မယ်အနတ္တလက္ခဏာမထင်၍မဲ့မဝင်ရင်ဖြစ်ပြီအဲ့ဒါမှတ်တာသာသနာပကာလဝေအနတ္တလက္ခဏာမထင်အနတ္တလက္ခဏာမထင်ရင်နိဗ္ဗာန်လာတာမှမပေါ်နိဗ္ဗာန်လာလာမှမပေါ်အနတ္တလက္ခဏာမထင်သောကြောင့်သမာပတ်၈တန်ရတဲ့ပုဂ္ဂိုလ်တွေပုရုဇဉ်နဲ့သိကြရပါသည်ပုရုဇဉ်နဲ့သိကြရပါသည်ဟုတ်ပြီလားဘုရားရှင်လက်ပြရပါဘာနဲ့ပြည်ဒီကနေ့မြန်မာမင်းကြီးဖြစ်ပါသည်မနေ့ပြင်ကကြတော့အောက်လျှော်သည်နော်မောင်မြမဆန်လျှော်တော့ကမြင်းဤသဘောလိုရွေလျော်တဲ့ပါသည်ဥပုံညာပြောသွားတာဟုတ်တယ်လေမောင်မြမဆန်လျှော်ရင်ကမြင်းဤသဘောလိုလည်းရွေလျော်တာသေးတယ်သေတာကမြင်းဤဆိုတာလေးကိုဟိုရစိတ်ကအကောင်လေးကပ်ရင်နားတယ်လေနီနီရဲရဲကောင်လေးတဲ့လားမောင်မြမဆန်လျှော်ရင်ဒါဥပုံညာစကားပါဗျာနော်မောင်မြမဆန်လျှော်ရင်ကမြင်းဤသဘောလိုရွေလျော်တာပါသေးသည်တဲ့ဗျာမောင်တော်ဝင်ရဲ့ကမြင်းနေဆိုတာရပ်ပင်းနဲ့မြင်တယ်ကမြင်းအဲ့ဒါခမရကမြင်းအဲ့ကမြင်းကမကောင်းအဲ့ဒါအဲ့ကမြင်းကမကောင်းနော်ကမြင်းနေနော်ခမရအဲ့ကမြင်းကြီးကမကောင်းဒုက္ခပဲခမရနော်ခမရဒုက္ခခမရကမှတော့ကြားရတယ်ပြဿနာမောင်မြမဆန်ရှောရင်ကမြင်းနေတော့ဆိုရွေလျော့တတ်ပါသေးတယ်ဥပုံညပြောတာအဲ့ဒါကြောင့်မလို့စိတ်မချအောင်လက်သွားမယ်သိက္ခာတုံးပါဘုရားတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိသံဃာတရဏံကိစ္ဆာမိလို့တရဏဂုံ၃မှာ ਨੇ ယဟန်ဖြစ်လာကြသောပုဂ္ဂိုလ်တို့သည်အဲဒီပုဂ္ဂိုလ်တို့သည်သာသနာတော်ရဲ့ရောက်လာတဲ့နောက်ကာလဝယ်သီလသမာဓိပညာဆိုသောသိက္ခာ၃ရပ်တို့ကိုမဖြစ်မနေကျင့်သုံးကြရပါမည်ကြည့်မယ်တရဏဂုံ၃မှာ ਨੇ သာသနာတော်ဝင်ရောက်လာသောယင်းတော်ရှင်မြတ်တို့သည်သိက္ခာ၃ရပ်ကိုမဖြစ်မနေကျင့်သုံးကြရပါလိမ့်မယ်။သိက္ခိတ္တပါရီသိက္ခာဒါပါဠိတော်နော်ဆရာလေးတို့ဘုန်းတော်ကြီးတို့သိက္ခိတ္တပါရီသိက္ခာကျင့်အပ်တဲ့တရားသိက္ခာ၃ပါးနဲ့သာသနာတော်ကုံ၃ပါးနဲ့သာသနာတော်တွင်ရောက်လာသောအခါဝယ်ပါရီကျင့်မယ်ရောက်လာသောအခါကျောင်းလာတဲ့အခါပါရီကျင့်မလို့သိက္ခာ၃ပါးကျင့်မယ်သိက္ခာ၃ပါးကျင့်ရမယ်သိက္ခာ၃ပါးကျင့်ရပါမယ်။သိက္ခာညီမြချင်းကျင့်အပ်ကျင့်သင့်ကျင့်ထိုက်ကျင့်ရမည်ကျင့်အပ်ကျင့်သင့်ကျင့်ထိုက်တဲ့အရာကိုသိက္ခာလို့ဆိုသည်။သိက္ခာဆိုဒီမှာကျင့်အပ်ပါသည်ကျင့်သင့်ပါသည်ကျင့်ကောင်းပါသည်ကျင့်လေတဲ့နော်အစာပေးကြတော့နော်အပ်သင့်လို့ထိုက်ကောင်းရမည်လက်သက်တွေဆရာလေးတို့ကဆရာလေးတို့ဆရာတော်တန်ခါတော်ဓမ္မစရိယအရှင်မြတ်တွေသိပါတယ်အပ်သင့်လို့ထိုက်ကောင်းရမည်လက်သက်တွေဟောလေအရတ္တာရီပစ္စည်းဆိုတဲ့ရွှေဆောင်နေရအဲ့တော့ကျင့်ရတယ်ကျင့်သင့်ကျင့်တယ်ကျင့်ရမည်ကျင့်ကောင်းတယ်ကျင့်လေတိုက်တော့လိုက်ပါကျင့်ကိုကျင့်ရမယ်ကျင့်ကောင်းတယ်ကျင့်ကောင်းတယ်ကျင့်ရမယ်ကျင့်လေဒီလိုပြောပါလားเนา
ဲ့တော့သက္ကိတဗာဒီစိတ်ခံတပ်ပါပစ္စည်းဒီတိုင်းသွားဒါတော့ထားတော့အဲ့တော့သီလဟောအဲ့ဒီသီလနဲ့လည်းခိုင်မြဲအောင်နေတော်မူကြပါသည်ထေရဝါဒီအရှင်မြတ်တို့သည်တနည်းအားဖြင့်ထေရဝါဒီဗုဒ္ဓဘာသာဝန်တို့သည်လာပြီကထေရဝါဒီရှင်လူယံတို့သည်လာပြီထေရဝါဒီရှင်လူယံတို့သည်ထေရဝါဒီဖြစ်သောဆရာလေးတို့ကိုရင်တို့ဦးဇင်းတို့ခေါင်းကြီးတို့ဆရာတော်ကြီးတွေတရားကမ္မတို့သည်ထေရဝါဒီရှင်လူယံတို့သည်သီလနဲ့လည်းခိုင်မြဲအောင်နေရပါမယ်သမารိနဲ့လည်းခိုင်မြဲအောင်နေရပါမယ်။ပညာနဲ့လည်းခိုင်မြဲအောင်နေရရပါမယ်။တခုပဲရှင်းတယ်နော်။သီလသမารိဟုတ်ပြီကောင်းတယ်ဗျာ။သီလသမารိပညာတို့ဖြင့်ခိုင်မြဲအောင်နေရပါမယ်။ဟေးမောင်ကောင်းဟင်။ဘာလဲ။သီလနဲ့လည်းခိုင်မြဲအောင်နေရရပါမည်။သမารိနဲ့လည်းခိုင်မြဲအောင်နေရရပါမယ်။ဘာလဲ။ပညာနဲ့လည်းခိုင်မြဲအောင်နေရရပါမယ်။နားလည်မလား။ဘာလဲ။ပြန်ပြောကြည့်။သီလနဲ့လည်းခိုင်မြဲအောင်နေရရပါမည်။သမารိနဲ့လည်းခိုင်မြဲအောင်နေရရပါမည်။ပညာနဲ့လည်းခိုင်မြဲအောင်နေရပါမည်။ဒါကောင်းပြီ။ပြောရမလား။ပြောရမလား။ဘုသူမျက်နှာမှာထောက်ထားခြင်းမရှိသေးဘူး။ပြောရမလား။နော်။ပြောရမလား။ပြောရမလား။ဒီကနေ့တော့ပြောရမလား။ကောင်းပြီ။သီလနဲ့ကာမဂုဏ်ရှင်မဲ။ဟောပြတ်လိုက်။သီလနဲ့ကာမဂုဏ်ရှင်မဲ။အဲ့ဒီသီလနဲ့ကာမဂုဏ်ရှင်လို့ရှိရင်ကာမဂုဏ်ကိုစွန့်မလား။သီလကိုစွန့်မလား။ကာမဂုဏ်။သီလကာမဂုဏ်ຢາດູຕີລະຍະກາມະກົງຍະຢາດູກົ່ງຕິງຊີ້ໃສອະເທຊິນຍາກາມະກົງນີ້ຢາດູດີຖ້າຢາດູແນຕີລະຢາດູອະປຽກຄັນມະລະຕີລະອະປຽກຄັນມະລະຕີລະອະປຽກຄັນແມ່ຢາດູເດີ້ປຽກມາຄັນເຮົາບໍ່ລະເຮົາເດີ້ເດຊາດູຈະດູຕີຍາວ່າລະດູຕີສ້າງໄດ້ລະເນາະເອົາດີກຸນຍະດຽວສໍເດຕີລະທີ່ສີລະອໍສີລະອໍມໍຣາລິຕີ້ອິດສ໌ເອຣີຊີອອບບຸດດິຊິມແດကဘာကျော်ရှင်သစ္ထိလလန်နံမှာဟောတာ။သီလဆိုသောကိုကျင့်တရားသည်ဗုဒ္ဓဘာသာတွေအတွက်အင်းအင်းစစ်စစ်ပဲရှိသေးတယ်။ကာယကဝေးတယ်။ Sila or morality is a ABC of Buddhism ။ဟာ။ဘုဒ္ဓထိလဟာကဘာကျော်ပဲ။စာရောင်းတစ်ချောင်းနဲ့ morality or sila is a ABC of Buddhism ပဲ။ဘုရားတရားတော်မှာသီလကအခြေခံပဲရှိသေးတယ်။အင်းအင်းကာယကဝေးဟုတ်လား A မသိရတဲ့ပုဂ္ဂိုလ် A P P L E Apple ဘယ်လိုသွားပြောနိုင်မှာလဲဘယ်လိုသွားပြောနိုင်မှာလဲဟာပန်းဒီတလုံးဆိုင်ရင်ဆရာတနေ့တနေ့ကိုပန်းဒီတလုံးဆိုင်ရင်ဆရာဝန်ခေါ်ကြမလို့လို့ဘယ်လိုဒီစကားဝန်သူနားတယ်မလို့ဟုတ်ပြီနော် A P P L E Apple ပန်းဒီမသိတော့ဘူး A မှမသိတာ B မသိတာပြန် Buddhism မပေါက်တတ်တော့ဘူးဒါရောမလို့ဆရာတော်ကြီးကပြောပါတယ်ရှင်သတိလကရှင်လတ် of morality service of Buddhism ဒီလတ်ဆိုတော့ကိုညံတရားတွေဘုရားဘာသာတွေရဲ့ကာယကဝေဟာကောင်းလိုက်တဲ့စကားပေါ့နော်ဆိုအဲ့ဒီကိုရင်တန် morality breakdown ဖြစ်သွားလိုက်တာ ਨੇ ဘလောက်ပဲ land cruiser ကြီးဖြစ်နေပါစေ ori ကြီးဖြစ်နေပါစေ mercedes ကြီးဖြစ်နေပါစေ break ပေါက်သွားရင်တိုက်ချင်တာတိုက်ပါမယ်ရောက်ချင်တဲ့နေရာရောက်ပါမယ်ဒါကြောင့်မလို့နိုင်ငံတကာနိုင်ငံလူမျိုးတစ်မျိုးလူသားတို့မိသားစုတစ်ခုရဲ့ကုန်ထုတ်ပစ္စည်းအဓိကအရင်းနေတယ်ကိုရင်တရား morality is a capital of human beings တကပါစကားကိုရင်တရားဒီလူသားတို့ဤအရင်နေပါ morality is a capital of our country our border society မတော်မင်းဒီအမရာကိုညတရားဒီမိသားစုတို့ရဲ့မိသားစုတို့ထဲမှာအဖေကအချင်းဖောက်ပြန်ပြီအမေကအချင်းဖောက်ပြန်ပြီဒါလည်းမကောင်းတော့ဘူးအဲ့ဒီမိသားစုကနေရက်ွက်ကနေနိုင်ငံရဲ့လူသားအလုံးအတွက် morality is a capital of human beingssociety country တော်ပြီဒါတော်ပြီဟောပြီနော်အဲ့ဒီကိုညတရား this capital တော့ဘော resource ပါ resources ပါ human resources human capital natural resources natural capital ဒီမှာနေမှာသဘာဝအရင်းမြစ်တွေများပါတယ်လူသားအရင်းမြစ်လူသားတွေတော်ဖို့လိုနေနော်လူသားတော့ natural resources တွေဒီမှာများတာပဲ human resources တွေလောက်ရတော့မယ်အဲ့ဒါကြီးကိုကိုကျင်တရားနဲ့ပြောပါတယ်ကိုကျင်တရားရဲ့အသိပညာရဲ့အတတ်ပညာရဲ့ချွေဝမှုရဲ့လေးခုနဲ့နိုင်ငံတကာနိုင်ငံကိုတိဆောက်ပါကိုကျင်တရားရှိရမယ်အသိပညာတွေရှိရမယ်အတတ်ပညာတွေရှိရမယ်မြန်မာနိုင်ငံမှာချွေဝမှုရှိတယ်အဲ့ဒီချွေဝမှုဆိုသော natural resources ကိုထိုအသိပညာအတတ်ပညာကိုကျင်တရားနဲ့ကျွန်တို့ကဒါတွေကိုတိဆောက်လိုက်ရင်မြန်မာနိုင်ငံကြီးပြည်တာနိဒုက္ခပဲတာနိဒုက္ခပဲအဲ့ဒါထေရဝါဒအဲ့လိုပြောပါတယ်အဲ့တော့တရဏဂုံသီလနဲ့ကာမဂုံ
သီလနဲ့ညာတို့သီလနဲ့ဂုံသီလနဲ့အသက်ရှင်လာတဲ့အခါမှာအဲ့ဒီသီလကိုမစွန့်ကြပါဟုတ်ပြီနော်အဲ့တော့ဟောအမေအတွက်နဲ့ညီကိုနှစ်ယောက်အမေကယုံသားနုနုလေးစားမှာအသက်ရှင်မယ်တဲ့အဲ့ဒါနဲ့အဲ့ဒီယုံသားနုနုလေးရှာမယ်ဆိုပြီးတော့ယုံသားနုနုလေးရှာမယ်ဆိုပြီးတော့သူသွားတာယုံသားမိလေးကစားနေတာတွေ့တော့ဩဒီယုံသားလေးကိုငါသတ်လိုက်ရင်သူ့အမေကလည်းသူ့သားကိုချစ်မှာပဲဟောငါ့အမေရဲ့အသက်ရှင်ဖို့အတွက်ငါဒီသူတို့သားမိရဲ့ချစ်ချင်းမြတ်တာသူတို့တန်ရုံးတွေကိုခွဲမယ်ဆိုငါမတရားဘူးအဲ့ဒါအဲ့ဒီယုံမသတ်ခဲနဲ့သတ်မယ်ဆက်စပ်မှာပြန်လာခဲ့အကိုလို့တဲ့ပုဂ္ဂိုလ်ဟဲ့ငါညီမင်းအမေတဲ့ဆင်းမပါဘူးလားအကိုတဲ့အမေတဲ့ဆင်းမပါဘူးကျွန်တော်တစ်သလုံးဆောင်ရတဲ့တီတော့ကျွန်တော်မဖြစ်စည်းခံနိုင်ဘူးအမေကမင်းတို့အမေကိုမချစ်ဘူးပေါ့ကျွန်တော်အမေကိုချစ်ပါတယ်ချစ်တယ်မှလည်းယုံသားกว่าဆိုတော့ကျွန်တော်ရှာတွေ့ရတွေ့ရကျွန်တော်မသက်ချင်လို့ဗျာဟာမင်းတော်တော်ဆိုးတော့အမေကတည်တော့မှာကွာဒါနဲ့စားရမှာကျွန်တော်သစ္စာဆိုးပါမယ်သစ္စာဆိုးရင်သစ္စာနှုတ်သီးမနှင်းကြီးကတည်ပြီးတော့မှရှင်မြန်ရရင်သစ္စာအဲ့ဒီသစ္စာလည်းတွေ့လိုက်ကွာအမေရောကကြောက်သွားဟုတ်လားနော်ကြောက်သွားနော်ဒါတော့ဇတ်တော်ကိုကျွန်တော်ကြွားပြလာပါအရှင်သာရိပုတ္တရာမထေရကြီးသည်လေနာယောဂဖြစ်နေတဲ့ဆုံးဖုံးပေးမလို့အဲဒီဆုံးကိုရှင်မောကလန်သွားခံပါတယ်ဓမ္မဟိုနတ်တယောက်နတ်တယောက်ကဝင်ပူးတယ်ပြီးတော့နတ်မတယောက်ကဝင်ပူးပြီးတော့အေးဗမောင်းကောင်းရင်ရှင်ဥကောသနာကြွားလာလို့ရှင်ဥကောသနာကိုရှင်ဆုံးမကန်ရှစ်သားကန်နိုင်မယ်တော့ဆိုလို့တော့ဟာဘာလဲဆိုတော့ရှင်မောကလန်တို့ကြဆုံးကန်ကြွားလာမယ်ကြွားလာလို့ရှင်ရှင်ဘာသာမင်းတို့ဘာဟင်းသားလှူလိုက်ပါဘာလှူလိုက်ပါဟောရှင်မောကလန်ငါတို့ကကြည်ယူတာမင်းဘာလာရှာနတ်လာရှာရှိတာပဲအဲ့ဒါနဲ့ရှင်မောကလန်ကြွားလာတော့ဆုံးရင်းနေလောက်ခဲ့တော့ရှင်သာရိပုတ္တရာဆုံးဖုံးမေကန်နေစင်ရလိုက်တော့အာဒါရုပ်ပစိုးမှသွားပြီးရှာရှည်ထားတဲ့ဆုံးမယ်မအပ်ဆပ်ဘူးဆိုပြီးသွန်ပစ်ခိုင်းလိုက်တယ်ဒါစားမှအသက်ရှင်မှာသွန်ပစ်ခိုင်းလိုက်တယ်အဲ့ဒီပစ္စည်းလေတစ်ပင်ရင်လေအယောက်မထည့်ရောကလည်းအပြောက်သီလနဲ့သွားပါလားအယောက်ကိုရှေ့ကရန်နာရှင်များတွေသည်သီလနဲ့လည်းခိုင်းရတော်မူကြပါကုန်သည်သမာဓိနဲ့လည်းခိုင်းရတော်မူကြပါကုန်သည်ပညာနဲ့လည်းခိုင်းရတော်မူကြပါကုန်သည်ထေရဝါဒမှာအဲ့ဒီသီလသမာဓိပညာသည်ဒုတိယအသက်ဖြစ်ပါသည်ဒုတိယအနတ္တဖြစ်ပါသည်သီလပြည့်မယ်ဆိုရင်ဉာဏ်တော်ကိုစွန့်မလားသီလကိုစွန့်မလားသမာဓိအပြည့်မခံတဲ့ဉာဏ်တော်ကိုအပြည့်ခံပညာအပြည့်မခံတဲ့ဉာဏ်တော်ကိုအပြည့်ခံအဲ့ဒါထေရဝါဒရဲ့အသက်ပါအနှစ်သာရပါသွားမယ်သုံးသာသနာသုံးရံနော်ဒီမှာပြရပါမယ်နော်သာသနာသုံးရံပရိယတိသာသနာပရိပရိသာသနာပရိဝေရသာသနာယေသာသနာသုံးရံသာသနာရဘဏယပါရပါရသင်မတိတိမချင်းချင်းမရရမငင်းရမ်းပြီဘယ်ထဲမှာရေးထားဖိစာထဲမှာဖိစာထဲမှာပါတယ်ဖိစာထဲမှာပါတယ်သို့တော်သို့တော်သို့တော်မကြည့်မိပါမချက်မိပါဖိစာထဲမှာပါတယ်ဟုတ်ပြီနော်ဖိစာထဲမှာပါတယ်သူဆရာတော်ကြီးဟောကဏ္ဍပုဒ်ကြီးကမောင်ကောသနာတဲ့အရေးရဲ့အကြောင်းရင်းကျုံလာတော့မှအရှိနောက်သိရင်အိမ်လိုက်ခဲ့မဖြစ်စေနဲ့ပါလေလားပါလေလေအိမ်မှာရေးထားတယ်လေအရှိအနောက်အရှိအနောက်ဒါအရှိအနောက်လားဆိုရင်အိမ်မှာတော့သိတယ်တမလုံးလေတဲ့အဲ့ဒါအရှိအနောက်သိရင်အိမ်လိုက်ခင်မဖြစ်စင်နဲ့တဲ့ဆရာတော်ကြီးကဆုံးပါတော့သင်မသိပရိယသိမှချင်းပရိပတ်ချင်းမှရပရိဝေဒရမှငင်းရင်နိဗ္ဗာန်ဒီထဲမှာရေးထားပါလေပရိယတိသာသနာပရိပရိသာသနာပရိဝေဒသာသနာဓာတ်ချိုက်နဲ့ရေးပါနော်ဓာတ်ရင်းနဲ့မရေးပါနဲ့ပရိယတိသာသနာကကံပေါင်းနဲ့တူတယ်ညီညာချင်းကံပေါင်းကံပေါင်းနဲ့တူတယ်ပရိပတ်တိကရေနဲ့တူတယ်ပရိယတိကံသင်ဉာဏ်ရင်ကြီးခိုင်းနော်ပရိပတ်ပရိယတိကံသင်ဉာဏ်ရင်ကြီးခိုင်းနော်ရေကြီးဆင်လုံးကျင်ကောင်းတရှိမဘူရာရေပရိဝေကြာရီဟောမဘူကကြာနဲ့တူပါသည်ဟုတ်တယ်ပရိယတိဆိုတာသင်ယူရင်းကကံပေါင်းနဲ့တူပါသည်ပရိပတ်တိကျင့်စဉ်တွေကတော့ရေနဲ့တူပါသည်ပရိဝေရမဘူတွေကတော့ကြာနဲ့တူသည်ကံပေါင်းကသင်ယူခြင်းနေလေအဲ့ဒါထဲဦးလေဗျာကံပေါင်းကဘာကြီးဖြစ်မှာလဲပရိယတ်တွေသင်ယူခြင်းရည်ညများခြင်းပရိယတ်တွေဆိုတာသင်ယူခြင်းမှာသင်ယူခြင်းကကံပေါင်းနဲ့တူတယ်နောက်ပြီးတော့ကျင့်သုံးခြင်းကရည်နဲ့တူပါပြီမက်ခိုကကြာနဲ့တူပါပြီကံပေါင်းကြီးထဲမှာရည်မရှိရင်လည်းအဲ့ဒီကံကြီး၆ပါးပါလိမ့်မယ်ရည်ရှိရင်ရှင်ရတာလည်းကြာမပွင့်ရင်ရည်ကံမှာကြာရှိမှာတင့်တယ်ဟုတ်ဗျာဘာတည်းလဲရည်ကံမှာကြာရှိမှာတင့်တယ်အဲ့တော့ပရိယတ်ဒီကံသင်ညာရင်ကြီးခိုင်းရည်ကြီးဆန်းလောင်းကျင်ကောင်းတာရှိမက်ဘုံရည်ပရိဝေကြာရီမက်ဒီဖိုးလေးကကြာနဲ့တူတယ်အဲ့ဒါသွားတယ်အဲ့တော့အဲ့ဒီပရိယတိရည်
ပရိပါတိဆိုတာဘာလဲတဲ့ပရိယတိကသင်ရမယ်သင်ရမယ်ကျင့်ရမယ်သင်တယ်ကျင့်တယ်သိတယ်ဒီအစဉ်တိုင်းပဲသွားပါတယ်အဲ့လိုသွားတဲ့အခါမှာစွမ်းဆောင်နိုင်ရင်လုပ်ပါပရိယတိတက်တန်းအကြာကြီးအထုံးမှရတယ်ပရိပတ်တိ9ရက်စခန်း10ရက်စခန်းတလခยีတူလုတ်ခွင့်ရှိတယ်ပရိယတိကတော့အသိဉာဏ်လည်းကောင်းတယ်ကျမ်းမာရည်လည်းကောင်းရင်အနှစ်အစိတ်25ပါသင်ရပါသည်အဲ့ဒီတော့မှဘိဓကသုံးပုံအခြေခံသင်ရတတ်ပါမည်သုတ်တန်3ချမ်းရယ်ဝိနည်း9ချမ်းရယ်ဘိဓမှာ9ချမ်းအဲ့ဒီချမ်းလေးကို25ပါဉာဏ်ကောင်းရင်ဟမ်တို့ဒီနေ့ကိုဒီလောက်တခါတဲ့အသိဉာဏ်လည်းပြောတော့မဉာဏ်ဘူးဝိရိယလည်းနေတိုင်းကြည့်ရတော့မှဘိဓကသုံးပုံမှာကြံတဲ့ဘိဓကတွေရှိသေးတယ်အခုဒီမကုန်သေးဘူး25နဲ့ရှိသွားပြီနေတိုင်းကြည့်တာတော့မှနော်အဲ့ဒါပရိယတိဒီအချာကြီးအနည်းတော့အနှစ်စိတ်ပฏิပတ်တိကြတော့ဆယ်ရစကံတလစကံအခါတွင်း9ရက်အခုဒေယောဂီတဲ့အဲ့တော့မဆိုးဘူးဗျနေခင်းမဲ့သွားတရားထိုင်လိုက်တယ်ပြန်လာည6နာရီမှတရားဖြစ်တယ်9နာရီကိုရီးယားကမိတယ်တကားရဆိုရင်ညဘောလုံးပဲမိတယ်ညသာစားလို့ရတယ်အဲ့ဒါမဆိုးဘူးဗျဒေယောဂီတဲ့အဲ့ဒါလည်းကြိုက်တယ်နော်တွေ့ရှိကြိုက်တယ်ဒေယောဂီရဲ့ဆိုသူတို့ခစ်စားလာတယ်နေခင်းမဲ့သွားတယ်နေခင်းမဲ့သွားတယ်အိမ်မှာဘာမှချက်စရာမလိုကျောင်းမှာစားတယ်တရားထိုင်တယ်ညနေ6နာရီကျတော့ပြန်လာတယ်အဲညပြန်လာတယ်6နာရီအိမ်9နာရီရောက်တယ်ကိုရီးယားကမိတယ်အဲဆိုတော့ဒီလိုလာတယ်နော်9နာရီကဘောလုံးဝယ်လဲမိပါသည်ဒေယောဂီအဲ့ဒါပဲနော်ကိုရီးယားကမိတယ်ဒေယောဂီဘောလုံးဝယ်မိတယ်ဒေယောဂီအဲဒေယောဂီခေါ်တယ်သူတို့ပြောတာပဲကိုတို့တော့မသိပါဘူးဒေယောဂီတဲ့အဲ့လိုမျိုးအဲ့တော့ပရိပတ်တိဆိုတာကတော့အချင်းအပိုင်းခြားနေတယ်လို့ပြောရပါတယ်နော်ပရိပတ်တိကပရိယတိကတော့အရာကြီးသင်ရပါတယ်ဗါတယ်လေအဲဒါရောမလို့သာသနာတော်၌ကျင့်ရဂျိုးတိပရိပတ်တိပရိပတ်တိနာမသာသနာတစာပေတွေတချို့သာသနာဆရာတော်ကြီးတွေကစာသင်ရင်းတွေပရိယတိရေဝပမာဏပရိယတိသာနဲ့သာသနာအသက်ဆိုတာမှန်ပါတယ်ဒါပေမဲ့မြတ်စွာဘုရားရှင်ကပရိယတိရေဝသာသနာပမာဏနဲ့မကဘဲနဲ့သာသနာဟိနာကေဝနမဂ္ဂေဝပရိယောသနာဟောတိအရတ္တဖလိနာမေဖို့တရားတွေရပြီကျင့်မှပရိယတိဆိုတာသာသနာရဲ့အသက်ပါဠိတွေရေးပြီးသာသနာရှင်ကငါမရေးခိုင်းတာမရေးစမ်းမှလည်းမှမဆိုလို့မောင်းရလည်းမရေးခိုင်းတာလည်းမရေးစမ်းမှကိုယ်ကစေတနာတွေကောင်းနေရပရိယတိဆိုဒီမှာသာသနာတော်ရဲ့အသက်မြန်မာလူကရေးစမ်းမှမလိဟာဟိုကလည်းလက်စွမ်းနေပြပရိယတိဆိုဒီမှာသာသနာရဲ့အသက်အချိန်လို့ရတာပြင်ပါဠိတွေနဲ့နည်းနည်းနည်းအောင်လုပ်ပါလေပရိယတိဆိုတာသာသနာရဲ့အသက်ပฏิပတ်တိရဲ့အကြောင်းအကျင့်ရဲ့အကြောင်းပဲနော်ဒါလေးမှတ်တာပရိပတ်တိဤအကြောင်းပရိပတ်တိကြတော့သာသနာတော်ရဲ့အနှစ်ပေါ့ပရိပတ်ကြတော့2နံပါတ်1ကြတော့ပါလေပရိပတ်ကြတော့သာသနာတော်ရဲ့အနှစ်အသားပါအဲ့ဒါအနှစ်အသားဖြစ်ခြင်းကြောင့်ပရိပတ်တိကိုလည်းမမေ့ကြပါနဲ့သင်ရင်းသည်သာသနာတော်ရဲ့ရေတော်မြေမှန်တယ်ကျင့်ရင်းသည်အနှစ်သာရသိရင်းသည်အဆုံးမဲ့ပန်းတိုင်းလို့အဲ့လိုမှတ်ထားပါနော်အဲ့ပရိပတ်တိသာလျင်ပရိပတ်တိသာလျင်သတ္တဝါတတ္တဝါတွေဒူပါခြင်းဖြစ်ပါတယ်ပရိပတ်တိဆုံးရင်သတ္တဝါတွေဆုံးလာတယ်ဒီလိုဆိုတော့ကိုရင်တရားများယော့ပါလာရင်သတ္တဝါတွေစီးပွားသက်တမ်းတွေစီးပွားရေးလူမှုရေးနိုင်ငံရေးတွေဆုံးလာတယ်ရေးတာအဲ့ဒါလည်းရေးရအဲ့တော့ရေးရပါလိမ့်မယ်ရေးရပါလိမ့်မယ်အဲ့ဒါတော့ရေးရပါလိမ့်မယ်အကျင့်တရားတွေဆုံးလာနေရှိတော့ပါလေအကျင့်တရားတွေဆုတ်ယူလာသည်ရှိသောသတ္တလောကကြီးမှာအသက်တွေလည်းဆုတ်ယူမယ်စီရင်ဥစ္စာရာတို့ဘုံသိအကုန်ဆုတ်တယ်သတ္တလောကကြီးဆုတ်ယူမယ်တော်ပြီတခုလည်းရေးတယ်ပြီးသွားပြီငါရှင်အကျင့်တရားတွေဆုတ်လာသည်ရှိသောသတ္တလောကသတ္တဝါတွေဆုတ်ယူလာမယ်နော်အသက်တွေတိုးမယ်ရုပ်ဆိုးတဲ့သူတွေပေါ်လာနိုင်မယ်တို့တော့မပါဘောင်းဘုံပေါ့ဟုတ်ပါလေပညာတက်တဲ့သူတွေနည်းနိုင်မယ်စီဝါဥစ္စာပေါ်တဲ့လူတွေနဲ့လိမ့်မယ်စီဝါရေးတွေလူမှုရေးနိုင်ငံရေးတွေဆုတ်ယူလာပါလိမ့်မယ်အဲ့ဒါပါတဲ့ပฏิပတ်တွေဆုတ်ယူလာလို့ဒေသနာတော့ထူလာပါတယ်ကဲနောက်တစ်ခါအဲ့ဒါဒါဆိုရင်ပရိယပရိပတ်တို့ဒီအလောက်နဲ့ကျင်တတ်ပါအနည်းလေးဗိဓကသုံးပုံသွားမယ်နည်းနည်းလေးသွားမှရတော့နော်ပြောရင်ပြောရအများကြီးပြီးရင်ဒီနေ့ဒီပုံကြီးအနှက်သားကဗိဓကသုံးပုံဟောအဲ့ဒါနော်အဲ့ဒါပရိယတွေဆိုတာဒါကနည်းနည်းသိပြီဒါလည်းဈာဘူးနာဝရှိတဲ့ဈာတွေကျုံနေနဲ့ချုပ်လိုက်ပါလေ။ဝိညာဉ်သုတ်တံအဘိဓမ္မာအေးလိုက်ပြည့်တဲ့သုံးပုံအေးလိုက်ဝိနည်းဝိနည်းသုတ်တံပြည့်တဲ့သုံးပုံဟိုဘက်ကသီလဝိနည်းနဲ့တည်းတယ်မှာသီလခဏသိတယ်နဲ့သီလ
ဥပကဝိဇ္ဇာ၃ပါးနော်ဘာလဲလဲဝိနည်းသောတံအောက်ပါလေဖြတ်တော့အောက်ပါလေအရင်ဖြတ်လိုက်မီးလျှက်ဆောက်မီးဆက်လေးပါလေမီးတင်မယ်ဆိုရင်ဖြတ်ပြီးတင်ပါတော့နော်အဲ့ဒါပြောထားတယ်နော်မီးဆက်လေးပဲနဲ့တင်မယ်ဆိုရင်ဖြတ်ပြီးမှ lock set လောင်းသွားမှာဆိုလို့မီးဆက်တင်မယ်ဆိုရင်မီးဆက်တင်ပါမယ်ဖရာလို့တတ်လျှော့ပါဒီကွန်ပျူတာမခွင့်ရဲဘူးဖြစ်တယ်အဲ့တော့ဝီနီးသည်ဝီနီးသီလဝိဇ္ဇာ၃ပါးသုတ်တန်ကသမာဓိပညာ၆ပါးအဘိဓမ္မာကပညာဟောဝီနီးတဲ့ကအနှစ်ကိုထုတ်ရင်သီလရပါမယ်သုတ်တန်တဲ့ကအနှစ်ကိုထုတ်ရင်သမာဓိကိုရမယ်အဘိဓမ္မာတွေကအနှစ်ကိုထုတ်ရင်ပညာရမယ်ဒါမလို့ဝိနည်းအပိတကေသုပ္ပရိပန္နောဝိနည်းအပိတကေဝိနည်းပိတကေနဲ့သုပ္ပရိပန္နောကောင်းစွာကျင့်သုံးလိုက်နာသောဘေကုယံတော်တစ်ပါးသည်သီလသံဗရံသီလနဲ့ပြည့်စုံခြင်းကိုနေတယံအမိပြု၍တိတ်သောဝိဇ္ဇာဝိဇ္ဇာ၃ပါးတို့သို့ပါဖို့နာတိရောက်နိုင်ပါသည်အဲ့တော့ဒီဘက်ကဝိနည်းတဲ့အတဲ့ကဘိတကတ်ဟိုဘက်ကအနှစ်ဟိုဘက်ကရရှိမယ်အကျိုးတို့ရေးမယ်အောက်ကပဲရေးပြလိုက်ဗျာခင်ဗျားတို့ရေးပြမယ်အောက်ကကြီးအောက်ကကြီးဘိတကတ်ပထမ first line မှာ first column မှာပိတကအနှစ်ဘုရားကအကျိုးအဲ့လိုမှတ်ပါနော်ကိုတော်ဝင်ရေးရပါလားဗါတယ်လေပိတကကဗါတယ်လေဝိနည်းပိတကသောတံပိတကအဘိဓမ္မာပိတကရမလားဆရာပြောညာဝိနည်းပိတကသောတရာမိတကအဘိဓမ္မာပိတကဝိနည်းပိတကကအနှစ်ကပါလေသီလသောတံပိတကအနှစ်ကသမာဓိပညာပိတကကအနှစ်ကပိတမာအဲဝိနည်းတရားတွေကိုလေ့လာရှင်းသုံးနေလို့ရှင်အကျိုးတရားနေနဲ့ပါရနေပါတယ်လေအဲဝိဇ္ဇာ၃ပါးရနိုင်ဘယ်နှပါဝိဇ္ဇာ၃ပါးရနိုင်ပြီဟုတ်ပြီနော်အဲ့တော့အဘိဓမ္မာပိဋကယနဲ့ဒီပညာအဲ့ဒီပညာသုတ်တံပိဋကယနဲ့ဒီသမာဓိသမာဓိတရားတွေကိုသုတ်တံတရားတွေကိုနာကြားနေတဲ့သင်နေဆိုသမာဓိတွေတိုးတက်နေတာပဲသမာဓိတွေတိုးတက်ခြင်းသူ့ရဲ့အကျိုးတရားနဲ့အဘိညာ၆ပါးရတယ်ဟုတ်တယ်မလားအဲ့ဒါကြောင့်မလို့အဲ့ဒီသာသနာတော်အနေနဲ့ပြောရမယ်ဆိုရင်ဟုတ်ပြီနော်မြတ်စွာဘုရားရှင်ရဲ့ဝိနည်းဆိုဒီမှာဒါတွေမလုံနဲ့လို့အဲ့လိုမျိုးဝိနည်းဆိုဒီမှာအပြစ်အားမလျော်စွာဆုံးမသွန်သင်တာဖြင့်ဝိနည်းကိုအာနာအကျက်တဲ့ဝိဇ္ဇာသုံးပါတဲ့မှာအာနာဒေသနာလို့ခေါ်ပါတယ်ဗါတယ်လေအာနာအဲဒါမလို့ဟာဆိုတဲ့ဥပဒေနဲ့ထားတယ်အာနာဒေသနာဆိုရင်ဝိနည်းစည်းကမ်းတွေကိုမကျော်လွှားလို့ရှိရင်အာနာဒေသနာဘုရားရှင်ရဲ့တားမြစ်ချက်တွေကိုလိုက်ညာရောက်ပါတယ်သုတ်တန်ကတော့ဝောဟာရဒေသနာသုတ်တန်ကဗါတယ်လေဝောဟာရဒေသနာဒီလိုလေးမှတ်လိုက်ကပ်မှာအဲ့လိုဆိုပါပြီဝောဟာရဒေသနာသောတန်ဆိုတာကဝိသံဃာဒကမကြီးကဘလို့အနာတဝိင္ကဘလို့တို့အဲ့ဒီပုဂ္ဂိုလ်တွေရဲ့ဝေါဟာရတွေပြည့်ညက်တွေကိုတင်စားပြီးဟောတာဖြင့်ဝေါဟာရဒေသနာအဘိဓမ္မာကတော့ပရမတ္ထဒေသနာဒါလေးလည်းမှတ်တာအဘိဓမ္မာပြောင်းမြန်ခက်ခဲနေနေတဲ့ပရမတ္ထဒေသနာတွေကစကွယ်မယ်သူကအဘိဓမ္မာရဲ့အနှစ်ကပညာအဲ့ဒီပညာတွေကိုပြည့်စုံနေတဲ့လိုက်နာတာပြင်ပရိသန္ဓိတာ၄ပါးရနိုင်တယ်အကျိုးတရားနဲ့အဘိဓမ္မာတရားတွေကိုနာကြားရင်ဘာတိရနိုင်လဲပရိသန္ဓိတာ၄ပါးတိရနိုင်တယ်အဲ့ဒါခက်ခဲတာဖြစ်ခြင်းကြောင့်အဲ့ဒီပရိသန္ဓိတာ၄ပါးကစကွယ်မယ်ပရိသန္ဓိတာပတ္တယန္တာတစ်ထောင်မရှိတော့ခုမရှိတော့ပရိသမီရာပတ္တမရေကမှာဆလာပိညာသုတ်တန်နဲ့ပတ်သက်တဲ့ယန္တာတစ်ခါမရှိတော့ဗျာအဲ့ဒါပြီးတဲ့ခါကျတော့ဟောဝိတေဝိဇ္ဇာဆိုတဲ့တေဝိဇ္ဇာယန္တာတစ်ခါမရှိတော့ဗျာနောက်ပြီးတော့မှအနာဂံယန္အနာဂံသောတာပန်သက္ကရာဂံတစ်ခါ၄တောင်နောက်ဆုံးကြမှာအဲနောက်ဆုံးပရ sorry နောက်ထပ်၄တောင်ကဒုက္ခဥပဒနာနောက်တစ်ခါကျတော့နောက်ဆုံးတစ်ခါကျတော့အဲယန္တာတရားရတဲ့သူတော့ရှိရောမယ်အဲ့ဒီတရားရတဲ့သူရှိမဲ့သူတွေရဲ့ပဋိဝေဒသာသနာတိ9000လို့သတ်မှတ်တယ်နဲ့လည်းရှိပါတယ်။ကြံပြောမယ်။အခက်အခဲဆုံးအမြင့်မြတ်ဆုံးဖြစ်တဲ့ပရိသမ္မိတာပတ္တ1000။အဲ့ဒါပြီးတော့သလဘိညာဝင်အဘိညာဉ်6ပါးရတဲ့ယန္တာ1000နဲ့1000။နောက်ပြီးတော့အဲတေဝိဇ္ဇာလို့ခေါ်တဲ့ဝိဇ္ဇာသုံးပါးရတဲ့ယန္တာ1000။
အဲ့ဒါပြီးတော့ဘာမှအဘိညာဉ်တွေမရတဲ့ယဟန္တာတစ်ထောင်ပြီးတော့ပြသွားပြီနောက်ဆုံးအရိယာသမင်ညတစ်ထောင်ဟုတ်ပြီနော်အဲ့ဒါလည်းပြီးတယ်ပြီးရောပရိယတ်တိသာသနာကတော့ကျင်မယ်ဒါပေမဲ့အရိယာမရှိတော့ဘူး9000ရဲ့နှောင်းပိုင်းမှာအရိယာမရှိတော့ဘူးဒါလို့ပြောတာဒါသာသနာ9000ဆိုဒီမှာအရိယာအရှင်မြတ်တွေရှိမဲ့သာသနာပရိဝေဒသာသနာနှစ်9000လို့ဒီလိုယူဆပါတယ်အဲ့ဒါကိုမသိဘဲနဲ့2500နဲ့9000မကရှိပါသေးတော့ရှောက်ထုတ်တာပေါ့ဗျာ။နော်ဘာ9000မှလည်းမသိဘူး။ဘယ်နဲ့ရဘယ်လို9000မှလည်းမသိဘူး။ကြာဦးနာဝါနဲ့ချထည့်တာဟုတ်လား။ဗါလည်းလေရေးတာကုန်းဆိုပရိဝေဒတရားသိတဲ့နှစ်ပေါင်း9000လောက်ရေးတဲ့ဘာတော်ပြီးနေနေတော့။နော်ဝိနည်းသာသနာတော်အသက်ပြီးသွားပြီ။အဲ့ဒါပြီးတော့အဘိဓမ္မာကျမ်းတွေစပြီးတော့ကြွဲပါမယ်။ကြွဲရင်အခက်ခဲဆုံးဖြစ်သောပဋ္ဌာန်းကျမ်းစကြွဲပါမယ်။အဲ့လိုကြွဲပြီးတတိယနဲ့ကွယ်တာအဘိဓမ္မာတွေကွယ်ကွယ်ပြီးသုတ်တံကွယ်သုတ်တံကွယ်ပြီးဝိနည်းကွယ်တယ်ဝိနည်းမရှိတဲ့တနေ့ကျမှသာသနာမရှိတော့ပါဘူးထေရဝါဒသာသနာပြည့်စုံတော့ပါပြီဒါဆိုရင်သာသနာတော်၃ရက်ပြီထေရဝါဒရဲ့သရုပ်ထအနှစ်သာရပါငါသစ္စာ၄ပါးငါကပါလေသစ္စာ၄ပါးငါကပါလေသစ္စာ၄ပါးငါကပါလေသစ္စာ၄ပါးသစ္စာဘယ်နှပါဒီပါနော်ဒီစားပါတာဖြတာဖြတာဖြတာဒီမှာဇာတိရေဓမ္မိတို့ပတ်ဘွားကလေးသိချာကြည့်ပါသစ္စာ၄ပါးနော်သစ္စာ၄ပါးတဲ့ရေဓမ္မိတို့ပတ်ဘွားတေသင်ဟိဒုက္ခဒါကတော့အာဟတေသင်စံယောနိရောဓောအေဟံဝါရီမဟာသမဏောသစ္စာ၄ပါးသည်ထေရဝါဒအရှင်အသတိမထေရမြစ်ဆိုလိုက်သူထေရဝါဒအရှင်သာရိပုတ္တရကရှင်အရှင်မောက္ခလန်လောင်းလျားဖြစ်တဲ့ကောလိတကိုပြန်ဟောလို့အတ္တစီသာမြားလေးတွေဆက်သွားမယ်ရှင်အတ္တစီအရှင်အတ္တစီဥပတိတ္တညဥပတိတ္တဆက်ပြညကောလိတဟောကြည့်လားရေဓမ္မဟေတုပ္ပဘဝအောက်ကရေးလိုက်ရေဓမ္မဟေတုပ္ပဘဝဒီနော်ထေရဝါဒသာသနာပြုဂါရာရေဓမ္မဟေတုပ္ပဘဝထေရဝါဒသာသနာပြုဂါရာရေပိပိဒရေပိပိဒအဲ့ဒီဂါရာကိုအဲ့ဒီဘိဒနိုးတို့ဟန်လင်းတို့မှလည်းဟန်လင်းတို့မှလည်းတွေ့ပါသည်။ဟိုရခိုင်မှာကြတော့ရေဓမာဟေတုပရဘဝပတ်တော့ရရပြရတယ်။ပတ်တော့ရရပတ်တော့နေရာမျိုးကိုတက်တက်ရေးပြရတယ်။ဟာရရအဲ့ဒါရရတာလားဗျာခမရဒုက္ခပါခမရပတ်တော့ရရတယ်အဲ့လိုပရလို့လို့သလား။ဟုတ်တယ်လေအဲ့ဒီမှန်တယ်လေဘဝပတ်တော့ရရဆိုပရရေးရယ်။ရေဓမာဟေတုပြဘဝပရဘဝရခိုင်နေရရခိုင်နံပါတယ်နော်အရှင်အာဒဇီအထေရထေရဝါရအနစ်စာအနစ်တာရအမှုလေနော်ရခိုင်ရခိုင်ကရောက်တာပါတယ်ရခိုင်နေတဲ့ဘောရောက်တာပါတယ်စာပေတွေဖတ်လို့ရောက်တာနဲ့ဖတ်တယ်ကျောင်းမှာကိုရင်ဒီဘာကကိုရင်ကြီးကြီးပေါ့ဗျာသူကရခိုင်ကလည်းရခိုင်ကလည်းဖြစ်ပြန်ရှာလိုက်တာနဲ့ဖတ်တော့အဲ့ဒီကျောင်းတကာကြီးကဒီကိုရင်ကြီးကိုရှာလိုက်တန်ကြီးနဲ့ဖတ်တာကိုသိပြီးတော့သူကမချက်ချင်ဘူးပေါ့နားချင်းကတ်တယ်ပေါ့ကိုရင်ကြီးဘာသာတွေဖတ်နေလဲတဲ့ကိုရင်ကြီးကပရိကြီးတဲ့ဟာသူရရောက်တာမကြိုက်ပါဘူးဆိုတော့မှဒီဘာအော်ပေကြီးဆိုလဲဟုတ်တာပဲဗောလေသူကပေကြီးဆိုတော့ရရောက်တာပါနေရပါနေတာပဲပရိကြီးဘယ်တော့ရောက်ပြီလဲတော့ရတနာတော့ဒုက္ခပါပဲမကြိုက်ပါဘူးဆိုရင်တိုးလျှောက်တာပြောတာအဲကဲကဲရတနာတော့ဘယ်အပိုက်ရောက်နေလဲဆိုတော့ဝရောဝရညဝရာရောဝရဟာရောတော့တော်တော့အဲ့ကိုရထဲမနေတော့ဒါကဘာမှရှာလိုက်တာနေဘုန်းကြီးမဆုံးကြီးစားတယ်ရှာလိုက်တာပါတာဟုတ်ဗျအဲထေရဝါဒထေရဝါဒမဟုတ်ဘူးနော်အဲ့လိုဆိုတော့ရေဓမာဟေရေဓမာကတော့ရေပဲရေဓမာဟေတို့ပဘဝထေရဝါဒအဲ့လိုမျိုးတွေအဲ့လိုမျိုးတွေမထေမဟာထေရနာဇာတ်ကနေထည့်ရပါတယ်ဒါနဲ့ကိုရင်ကြီးနဲ့မတည့်ဘူးဆက်ဒီကိုရင်ကြီးကိုချိန်မရတာဖြစ်ရှင်ရောလူကဟိုဘုန်းကြီးရဲ့အမဘုန်းကြီးမကြီးမမြင်ကြည့်နေသူ့ယောက်ျားမကြည့်မရဘူးဒီလူစကားများလို့စီကံကောင်းလို့ညားတတ်တယ်နော်ချိမရအောင်ဆိုရင်ညရတယ်သူကမကက်ရင်လည်းအဲ့ဒါအဲ့ဒါရဲ့ဒီကိုရင်ကြီးကိုခုနကြောင်းတကာကချိမရသမီးလေးတယောက်ရှိတယ်အဲ့ဒီကိုရင်ကြီးလူတွေနဲ့ညရတယ်အိမ်ရောကစကားပြောဘူးစကားပြောဘူးမချိမရတော့တနေ့သားကျတော့ကိုရင်ကြီးကဘိုင်းအောင်အဖေရဲ့အဖေမှလည်းသားလည်းရှိတာမဟုတ်သမီးလေးတယောက်ပဲကိုယ်သက်မဲ့ပဲဘာလို့သူကသူဖုန်းကြီးလူတွေဖုန်းကြီးဘွားကအခုရန်ကိုရင်ကြီးဘွားထွက်လာပြီအဖေရဲ့ဒီဖုန်းကြီးဇာတ်ရီအဖေမကြိုက်တဲ့ရှာလိုက်တယ်ကြီးတော့မပြောတော့တော့ဘူးအဖေရဲ့သတင်းတော်ကြီးပြေးပါအဖေသက်မဲ့ပဲမကောင်းဘူးလေသမီးနဲ့သားသမီးအဖေတခုသမီးတခုဆိုတော့ဟဲ့ကိုရင်လူရဲ့ကြီးတဲ့ဘာဖြစ်နေလဲဖိုက်ချေးကနည်းနည်းရစ်ရစ်ပြီးနားနေလို့ရတယ်အဲ့လိုပြောအဲ့လိုဖြစ်နော်ရာကောက်တာအဲ့ဒါရင့်ရင်တာသိရကွာတဲ့နည်းနည်းဒါစိတ်တော့မကောင်းပါဘွာဟိုဘော်လေးဘာလို့သမီးမျက်နှာလည်းရှိသေးဆိုတော့ကဲငါဘာလုပ်ပြရမလဲတဲ့
ရေလေးတစ်ခွက်တော့ခပေးအကဆက်ပါဘုရားခင်ဗျားတို့အဲ့ဒါလည်းခင်ဗျားတို့အခုလဲယေရမန်ယေတို့ဘဝယေရမန်ဟိတို့ပရဘဝပရဘဝရောက်တာပါပါတယ်အဲ့ဒါကြောင့်မလို့ထေရဝါဒဆိုဒီမှာအဲ့ဒီသစ္စာ၄ပါးနဲ့စတဲ့ကာရာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာလာပြီအစင်းလိုက်ချပြီအဲ့ချက်ချက်လို့အနေဦးအခုဖြစ်အဲ့တော့ရှင်အန္ဒီမထေကလည်းဟုတ်ပြီနော်ရှင်အန္ဒီမထေကလည်းမထေဖြစ်ပါလိအဲ့ဒီမထေကမြွတ်လိုက်တယ်ဝါဒအဲ့ဒီမထေကနေဥပါဒိတာဥပါဒိတာနေကောလိတာအစင်ဆက်သွားခဲ့တဲ့ယေရမဂါရာဒုက္ခသစ္စာလည်းပါပါသည်သမုဒယသစ္စာလည်းပါပါသည်တခုမရေးသစ္စာတခုရေးမရဘူးငါ့ချက်ရမြောက်လဲဟောရေးပြီးသားဖြစ်နေတော့ဗျာငါ့ချက်ရအတမန်ခမရတော်တော်ခမရကျုပ်သိချာကြောင်းပြောတယ်မကြောင်းပါနဲ့မက္ခသစ္စာပြီးပေါ်တခုရေးတာရေးပြီးမှထပ်ချက်တယ်မက္ခထပ်တယ်နော်ဟောကြောက်ပါအာဒါလဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာအဲ့တော့ဘုဘခဘကလည်းဖြစ်တယ်ဥပါဒိတာလည်းဖြစ်တော့ဒုက္ခသစ္စာအကျိုးသစ္စာသမုဒယသစ္စာအကြောင်းသစ္စာနိရောဓသစ္စာအကျိုးသစ္စာလို့ယာယီပြောမယ်မေဃသစ္စာနိရောဓကိုရောက်ကြောင်းဖြစ်လို့အကြောင်းသစ္စာလို့ဆိုမယ်အဲ့လိုဆိုရင်သစ္စာ၄ပါးမှာအကျိုး၂ပါးနဲ့အကြောင်း၂ပါးပဲရှိသည်ဒုက္ခနဲ့သမုဒယဟိုဘက်ကအကျိုးသစ္စာနေရာမှာခင်ဗျားကဂွင်းလေးကိုလိုမျိုးတော့တည်တယ်လားဟိုနဲ့လေဒီပြောလောက်လိုက်မဟုတ်လေခင်ဗျားတို့ဆင်းဟိုဒုက္ခနဲ့သမုဒယကိုလေအေးဒါမဟုတ်ပါဘူးဘရက်ကဲလို့ခေါ်လို့ဗျာခင်ဗျားကြီးကြီးအေးအဲ့လိုမျိုးဒီနေ့ဒီလိုပို့ပြအနောက်ဟိုဘက်ကလှုပ်လိုက်နိရောဓကိုလည်းလှုပ်လိုက်နိရောဓကိုလည်းအေးအဲ့တော့လောကီဟိုကဟိုဘက်ကလောကီအောက်ကလောကုတ္တရာအောက်ကလောကုတ္တရာလောကီသစ္စာရဲ့မှာလဲဟဲ့ခင်ဗျားတို့ခံစားရသမျှဒုက္ခတွေကသမှုရရားကြောင့်သာဖြစ်ပါသည်လောကီမှာဆင်းရဲနေသမျှပြီးတော့မယ်ပြီးတော့မယ်နော်ဒုက္ခသစ္စာပြီးတော့မယ်သဗ္ဗေသင်္ခါရာနိစ္စရိယရာပညာယပတ္တတိအထနိဟိန္ဒရိဒုက္ခေသမေကောဝိသုဒ္ဓိယလာပြီသဗ္ဗေလုံးစုံသောသင်္ခါရာဟရိသင်္ခါရာတရားတို့သည်အနိစ္စာမမြဲဆုံးစွာကသိနေလားဤပြီးပါသဗ္ဗေလုံးစုံသောသင်္ခါရသင်္ခါရတရားတို့သည်အနိစ္စာရှိပါအနိစ္စာမမြဲဆုံးစွာတကားမမြဲပါအနိစ္စာမလို့ပြောတော့မှားပါလို့ရေးချပြောတာကိုမသိငါလိုရဒီနေ့ဘယ်လိုဖြစ်နေမသိတော့အနိစ္စာမမြဲကုန်တော့ဤနောက်တစ်ခါပြင်မယ်အမြဲမရှိကုန်မှာဖရာဖရာရထမယ်ကျုပ်ကတော့အသင်လေးပုံလေးဖြစ်အောင်လုပ်တာပေါ့ဗျာခင်ဗျာဖရာရထမရေးနေတော့ဘာဟုတ်လားအမြဲမရှိဒါကတော့တန်ဒီမှာကာယံလေးကြိုက်အောင်လို့တန်ရနာပြောပဲပြအောင်ကြီးတယ်ရေးရမလို့တော့ဘူးအနိစ္စအမြဲမရှိကုန်မှာဖရာအဲ့ဒါချက်ရေးမနေတော့ဗျာအနိစ္စမမြဲကုန်မှာဖရာဝါအမြဲမရှိကုန်မှာဖရာဟုတ်ပြီနော်ယရချင်းခါ၌ပညာရပညာပြန်ဝိပဿနာရှုလိုက်ပါ၏ဒါရအဲ့ဒီအခါမှာဒုက္ခလာပြီဒုက္ခဘာလဲဒုက္ခဆင်းရဲတဲ့ဒုက္ခ၌ဒုက္ခအနိစ္စဒုက္ခသိသေးတယ်နေနဲ့ဒုက္ခဆိုတာဘာလဲဆင်းရဲတဲ့ဟုတ်ပြီနော်ဒုက္ခဆင်းရဲတဲ့ဒုက္ခ၌နောက်ထပ်ထပ်ပြလိုက်မယ်ဒုက္ခညင်းစေတဲ့ဒုက္ခ၌နေကိန္တရီညင်းဝေပါတော့ဘုရားသာဘုရားမတူဘူးလားဗျဟောမမြဲတဲ့အနိစ္စရဲ့အမြင်မရှိတဲ့အနိစ္စရဲ့အဲ့ဒီနှမျိုးကိုနားလည်အောင်သိရမယ်ဆင်းရဲတဲ့ဒုက္ခရဲ့ညင်းစေတဲ့ဒုက္ခရဲ့သိရမယ်အဲ့ဒါသီမသစ္စာဝင်တယ်အနိစ္စနှမျိုးဒုက္ခနှမျိုးအနတ္တနှမျိုးသီမသစ္စာဝင်မှရေးလိုက်ပါအနတ္တဟောပြီနော်သဗ္ဗေဓမ္မနတ္တာတိယရာပညာယပတ္တိထာနေနေဒုက္ခေသံဃာကဝိတ္တုရိယသဗ္ဗေလုံးစုံသောဓမ္မဟရိဓမ္မယံတရားတို့သည်သဗ္ဗေလုံးစုံသောဓမ္မယံပိသင်္ဃာရတရားတို့သည်အနတ္တာအစိုးမရပါခရာအလိုလိုမလိုက်ပါအစိုးမရဘူးမိုးရင်အလိုမလိုက်အလိုလိုမလိုက်မိုးရင်မဲနဲ့လည်းအိုရံလို့ဒီမနာရင်မဲနဲ့လည်းနာရပါလိမ့်မသိရင်မဲနဲ့လည်းသိရပါသည်ရတာမလို့လူတာမရဒီလိုသာကိတ္တမလူရေဓမ္မပါဘီဘုရားအိမ်ကြီးလေစိတ်ကြဖြစ်ခြင်းကြောင့်24နာရီလေးတော့မိလာခြင်းပါဘီတခုလေးစေတော့ယံပိဿာနလပရိတံမိဒုက္ခယံအိဆံယံခြင်းမိလာခြင်းကိုအိစရိလူလာပါဤနှစ်သက်ပါဤလူခြင်းပါဤမေဘောပါဤတံပီထိုမိလာခြင်းကိုလည်းနလပရိမရရလားမိစေလည်းမဟုတ်နိုင်မှာဖျောင်းနိုင်လေးလည်းမထောင်းနိုင်မဖျောင်းနိုင်လည်းဈေးကြီးပါဘီဟုတ်ကဲ့ဈေးကြီးဟုတ်ပြီနော်အဲ့တော့အရာဒီကနားလေရံပိစာနားလေပြီတံပိဒုက္ခံမရဘူးအလိုမလိုက်ဘူးအဆိုးမရဘူးအဲ့ဒီအလိုမလိုက်တဲ့အဆိုးမရတဲ့အနတ္တတိသစ္စာမဝင်
အနေသားမရှိပါသုံးစိတ်တဲ့အနတ္တအဲ့ဒီနတ္တမှာသစ္စာဝင်ပါပြီအနတ္တမရှိပါအတ္တရကတိနာအနတ္တလို့ဆိုသည်ဟောပြီနော်ဒါဒီအရိယသွားရဲဝိပဿနာတွေလုပ်တော့မဆိုဒီကသွားရဲခမညာသုံးစိတ်တဲ့အနတ္တအနေသားမရှိတဲ့အနတ္တအဲ့ဒီအနတ္တဒီသားလည်းသစ္စာထိုက်သည်နိရောဓသစ္စာဝင်သည်ဆိုကောင်းပြီဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကလည်းအကျိုးတရားသမှုရသစ္စာကအကြောင်းတရားပါဒါဆိုတော့လောကီမှာဖြစ်သမျှတွေသမှုရကြောင့်ဖြစ်ကြတာ။ဟုတ်ကဲ့သမှုရဖြစ်တယ်။အဲဒီသမှုရသစ္စာကိုသိချင်တာလား။ဆိုတော့ဝေဒနာကိုသုံးရေးစား။ဝေဒနာလို့ဆိုတော့ဝေဒနာ။ဟောဝေဒနာဆိုတဲ့နေရာမှာကောင်းတာခံစားတာကိုလည်းဝေဒနာလို့ဆိုသည်။ဆိုတာခံစားတာကိုလည်းဝေဒနာလို့ဆိုသည်။ခံစားရင်တာမညာကိုဝေဒနာလို့ဆိုသည်။ဟုတ်လား။ခံစားတာမှမညာဝေဒနာပဲ။ကောင်းတာကိုလည်းခံစားပါသည်။ဆိုတာကိုလည်းခံစားပါသည်။ဟုတ်လား။ကောင်းတာကိုလည်းခံစားသည်ဆိုတာကခံစားတာအောက်ကမှအကောင်းအဆိုးခွဲပြခွဲရလိုက်အဲဟိုးလေဒီလိုဒီလိုလေးဒီလိုလေးလောက်လာအကောင်းကိုလည်းခံစားတတ်ပါသည်အဆိုးကိုလည်းခံနည်းနည်းချဲရတာမှမရှိဘူးဒီအလှမ်းကြည့်ရလဲမင်းရဟိုးလေအဆိုးဆိုအဲ့အဲ့နာစရေးကိုပြေးပေါ့အကောင်းကိုလည်းခံစားပါသည်အဆိုးကိုလည်းခံစားပါသည်ကောင်းတယ်ဆိုတာကလည်းခံစားပါသည်အဲ့ဒီဝေဒနာမှာဟောအဲ့ဒီဝေဒနာကိုအကောင်းဆုံးခံစားရတယ်အဲ့ဒီဝေဒနာလေးကိုဥပါဒဏ်နဲ့သိမ့်ပိုက်လိုက်တယ်တဏှာနဲ့ညှိလိုက်ရင်အဲ့ဒီဝေဒနာပြီးဒုက္ခပြီးပါဒုက္ခသစ္စာထိုက်ပါဟုတ်ပြီနော်ဒုက္ခသစ္စာထိုက်သွားပြီအဲ့ဒီဝေဒနာကဒုက္ခဖြစ်တယ်အဲ့ဒီဝေဒနာကိုတဏှာနဲ့လာရှင်လိုက်တယ်ဥပါဒဏ်နဲ့လာရှင်လိုက်ရင်သမှုရိယဖြစ်သွားရင်ထိုဝေဒနာပြီးသမှုရိယနယ်တယ်ကျသွားရင်တဏှာလဲဟုတ်ပြီနော်နည်းနည်းလေးခက်သွားပြီနည်းနည်းလေးသစ္စာလေးကိုညီကန်းလေးပြောတာဥပါဒဏ်တရားမဟုတ်ဝေဒနာရင်မာပိုက်ပါလို့မိမ့်မာလေးရေရှာဖို့တော့ခီးကအားလုံးမှသစ္စာကြီးဝေဒနာဝေဒနာရင်မာပိုက်တော့ဘာဝေဒနာလဲဥပါဒံဝေဒနာအကြောင်းဝေဒနာအဲ့ဒီဝေဒနာရင်နဲ့ထည့်ထားတာပူးနေတယ်ဟုတ်ပြီနော်ဘာလဲအဲ့ဒါဝေဒနာအဲ့ဒီဝေဒနာလေးရင်နဲ့ထည့်ထားတာဘုံညောင်းကြားဝေဒနာတောကတောကတထေးမာလေးတောကဆိုတောကတထေးမာရေးပြီဆောင်လေအဲ့ဒါတောကဆိုသစ္စာဖွဲ့ရအနိစ္စရဖြစ်တောကတထေးမာလေးဒီသိကြစမ်းသားကြီးကိုခင်ဗျားတို့ဓမ္မယုံလေးပြန်ထင်လိုက်တယ်ဟိုတော့က past image တွေဟိုတော့ကသူနှစ်ယောက်တွဲသွားရတဲ့နေရာတွေတွားဘူးလာဘူးပဲတဲ့နေရာတွေအဲ့ဒီနေရာတွေကိုပြန်ပြီးအာရုံနဲ့ပေါ်လာ past image တွေအခုခါတွေမရှိတော့ဘူးမရှိတော့ဒီ present ဘာတွေမရဘူးမရတာဖြစ်ခြင်းကြောင့်ဒုက္ခအဲ့ဒီရဲ့အာရုံလေးကသူ့ကိုနှိပ်စက်နေတယ်ဘောကတထေးပါလေဟိုတော့ငါဆိုနှစ်ယောက်တွဲအောင်လို့ကဘာလို့မပါကြတော့ဒါခဏခါထားတော့ဗျာဒါတွေဘုဘကနာဒါတွေပဝဲနာမှာဆိုတော့ဟုတ်ပြီလားနော်ကိုတော့မင်းအဲ့တော့အဲ့ဒီမှာနှစ်ယောက်တွဲပြီးတွားခဲ့တဲ့အာရုံလေးတွေအဲ့ဒီ past image တွေဒီပုဗ္ဗေဝါပုဗ္ဗေရှိနိုင်ဖြစ်သောအာယုန်တို့ကိုလည်းနာနုသောဇာမိပြန်ပြီးမတောင်းတာလိုက်ပါနဲ့အနာဂတ်နောင်ဖြစ်မဲ့ future image ဟာနောင်2006လောက်များဘာတွေညှဈေးတယ်ဘာမှတက်မနေနဲ့ဒါပဲဒီနေ့ပဲစဉ်းစားဒီနေ့ထမင်းဝဲထဲမှာထမင်းစားဝယ်စားဒီနေ့မစဉ်းစားနဲ့ဗျာဒါရှင်းနေတာနော်တောကတထေးမာလေးကိုကြည့်လိုက်ပါတောကကဒုက္ခသစ္စာတွေထိုက်မဲ့အရာလေလေအဲ့ဒါတွေချမ်းသာနေတယ်ဆိုတာသမှုရသစ္စာနဲ့ကြည့်လိုက်တော့ဩသူကလောကီချမ်းသာပဲဘာတွေချမ်းသာလဲဒုက္ခတွေချမ်းသာတယ်လောကီချမ်းသာကဘာတွေချမ်းသာလဲဒုက္ခတွေချမ်းသာပါလေလောကသုက္ကံတိပိယံဇာတရားတိသဗ္ဗဒုက္ခပါဠိနိစ္စံပဏိတံပဏိတိဒုက္ခသစ္စာနဲ့တို့မရငငယ်တို့သိမိလားလောကီလူစည်းစိမ်နဲ့စည်းစိမ်လူနဲ့စည်းစိမ်ဆိုတဲ့ညီချင်းနဲ့မိချင်းတွေကိုမမြင်ရသဖြင့်လူမင်းတို့ရဲ့စည်းစိမ်နမင်းတို့ရဲ့စည်းစိမ်သူစည်းစိမ်မျိုးမျိုးတို့ကိုမျှော်ဖော်တောင်းတနေကြလေကုန်တော့ပုရုဇဉ်တို့မှကြည့်လို့ဒီဟုတ်ပြီနော်အတိပိယံဇာတရားတိသဗ္ဗဒုက္ခအတိပိယံအာယုန်လေးနောက်လိုက်ပြန်တော့မြတ်တော်တစ်ချက်ခံစားခြင်းမှာတော့အိမက်များချမ်းသာဘယံပရာပွေလေးရှုပ်တာမို့ရေရီမှမြုပ်ကလေးပမြင်ရမည်ဆရာဆိုပြီးရေရီလေးနဲ့ဒီပြရထမင်းတစ်လုံးခင်းတစ်စုပ်ရနဲ့သရင်ပုတ်ပါတဲ့ဤခန္ဓာတို့ကတည်းကထောက်ပြလိုက်ဟုတ်လားထောက်ပြတော့ထမင်းနှစ်ထည်ကိုခွာတော့မဟုတ်ဘူးဗျာနှစ်ထည်ထက်ဝင်တာတော့မပြောနဲ့ပေါ့ကားနဲ့စီကိုခင်ဗျားတို့ခွာစီးလားမစီးပါဘူးအမျိုးသမီးနှစ်ယောက်ဒါရဦးတော်ဝင်ကဒကမ2ယောက်ရှိတယ်2ယောက်လုံးတပြိုင်တည်းအိတ်လားမိပါဘူးတနေ့တိတ်တွားတယ်ခြံတော်ထဲမှာဒါအကြီးဒါငယ်လို့ပြန်တာတက်သွားမှာမရဘူးရလားမရဘူးအဲ့တော့ဟောကတိုက်နှစ်တိုက်ရှိလို့ရှိတယ်တိုက်သေးဘူးတော့ခင်ဗျားပါလေတနေ့တဲ့ချိန်နဲ့အိတ်လို့နေတော့မရတော့ဘူးဦးမျိုးရမရဘူးတိုက်တစ်လုံးလုံးတနေ့စီပဲသွားလို့ရမရမလို့ထမင်းတစ်လုံးဟင်းတစ်ဆုပ်ရတင်စားပြောလိုက်တာထမင်းတစ်လုံးဟင်းတစ်ဆုပ်ရနဲ့သတင်းပို့ပါတဲ့ဤခန္ဓာဘယ်ကရတယ်ဟာဒီအကြောင်းတဏသမှုရိယကရတယ်ဟောလာပြီအကြောင်းတဏသမှုရိယကရတယ်ဇာတရားရိသဗ္ဗဒုက္ခဇာတိစဘောဟောဇာတိအစံဥပါယတအစုံသစ္စာဘောဒုက္ခအတုံးကို
မသိခြင်းမကြောက်ခြင်းမယောက်ကြသဖြင့်ရောက်ရမယ်ဘဝလုံးစုံမှုမကုန်လူကုန်ဌာနခုကျုံသားလာရတဲ့ပါဝါပြယောဂီတွေကိုပါဝါတွေထထပြငါပါကွာငါကဘာကရောငါကဆရာဝန်ကြီးကရောငါကဘာအာဏာရှိတယ်ငါပတ်စံပါဝါတွေလာပြတာဟောဒီမလေးပါဠိပြန်မှာပြန်ဇာတိအစဥပယတာအစုံတစ္ဆရပါသောဒုက္ခတို့ကိုဘဝတဏ္ဍရေကုံဖျားယူလွန်စွာထံပြင်းဘဝတဏ္ဍဆိုသူ့ရဲ့တစ္ဆာပဲနှစ်ခုပဲရှိဒါမနဲ့မိုးနဲ့ရနေမိုးချုပ်ဘာရှိလဲဒုက္ခသစ္စာဒုမုသမုဒယသစ္စာအဲ့လိုနဲ့ပဲသေသွားလိုက်တဲ့ဒုက္ခသစ္စာသမုဒယသစ္စာနိရောဓမပါမက်ကမပါဗလာသွားပြီတခါတဘောနှစ်ခုပဲရှိနော်ဘာလဲလဲနှစ်ခုပဲရှိတယ်မလိုဒေါသရေးတယ်ခေါ်တာမလိုဒေါသလိုလောဘနဲ့ဟောမချေနဲ့ဓာတ်တွေနဲ့တွေ့တော့မလိုဒေါသလိုလောဘနဲ့ပြုံးရင်မင်းကိုချင်မို့ပူကြမလိုဒေါသလိုလောဘနဲ့မလိုရင်ဒေါသဒုက္ခသစ္စာကိုမချေနဲ့တဲ့အာယုံတွေနဲ့တွေ့တော့ဒုက္ခသစ္စာဘလုံးဝဲနာနေတော့မီးပြဲသွားတယ်မချေနဲ့ဘူးဒုက္ခသစ္စာဘလုံးဝဲလေးကောင်းနေတယ်အဲ့ဒီပုံမှာအာယုံလေးမှနှက်တယ်လို့သမှုရသစ္စာမချက်ပဲရရုပ်မြင်တဲ့ညာမှာလည်းသစ္စာမချက်ပဲရပါဘူးဟုတ်ပြီနော်ဘလုံးဝဲခိုးသွင်းနေဒီမှာမီးပြဲသွားတယ်ထဆဲတယ်ဒုက္ခသစ္စာသွားပြီသွားတာပဲသွားတာပဲအဲ့ဒီဘလုံးဝဲရှိနေတော့များသေသွားလို့ရှင်သေရမခိုးလို့တခါတော့သွားပြီမလိုတော့တာလိုတော့ပါနဲ့ဟုတ်ညွန့်ညွန့်ဇကားကောင်းပြီဆိုရင်မီးရပြည့်ပြီဘလုံးဝဲရှိတဲ့နေမီးရပြည့်ပြီကျေနပ်ဘူးကျေနပ်ဘူးဟေးတို့ငငယ်ရတယ်អော်ရတယ်ကွာတို့ငငယ်တို့ကိုလိုអော်ခဲ့ဘူးတော့နော်ဟုတ်လားကိုခိုင်ဘူးလားမသိဘူးနော်ဟုတ်လားကိုလိုကြောင်းလာတော့မကျေနပ်ဘူးလို့ဟောခဲ့တာခိုင်ဘူးလည်းဘယ်ရောက်ပါ့မလဲမကျေနပ်မောတော့ဘူးလေသူလည်းကျေနပ်သွားတာမကြည့်ရတယ်နော်ဟုတ်ပြီလားအဲ့တော့မလိုတော့တာလိုလိုပါနဲ့ဘဝရည်ညွန်ကာယုစုံနဲ့ကံကုန်မိုးချုပ်လက်တွေဖြုတ်တော့မကျေနပ်တော့ဒုက္ခသစ္စာကျေနပ်တော့သမှုရသစ္စာအဲ့ဒီနှစ်ခုလေးအဲ့ဒါတွေကံတက်လေးတဲ့ကုလဥပောသနာဒေါ်တယ်ကမွေးတဲ့တတန်လေးကုန်ကျုပ်ကခိုင်လို့လက်တွေဖြုတ်လိုက်ပါတယ်သစ္စာနှစ်ရပ်ပါသွားတယ်ဘာရပါ့သွားပြီနော်သွားပြီသွားပြီအဲ့တော့နိရောဓသမုဒယနိရောဓနဲ့မက္ကပါအောင်ကြိုးစားကြပါဘာကြောင့်မလို့အဲထေရဝါဒရဲ့အနှစ်သီးဘုန်းကြီးတို့နိရောဓဒုက္ခသမုဒယနိရောဓမက္ကဆိုတဲ့သစ္စာ၄ပါးသည်ထေရဝါဒအနှစ်ပါထေရဝါဒအနှစ်သာရပါအဲ့ဒါကိုသိအောင်တော့ပါလိမ့်နောက်တစ်ခါ5 6ပြီးပါတော့မယ်အနတ္တဒုက္ခဝါဒနိဗ္ဗာန်လို့ပြောကြတယ်ကတော့အများကြီးပါပြောကြတယ်အများသစ္စာ၄ပါးဟောမယ်ဆိုရင်ဘုန်းကြီးတို့ဘုန်းကြီးဟောတာတိတ်ပြီးတော့မှဘယ်20လောက်ရှိပါလိမ့်နော်အနတ္တယဝိပဇဝါရယနိဗ္ဗာန်ယဟောအဲ့ဒါလေးသိရင်အဲ့ဒါလေးထေရဝါဒယသတ္ထမနှစ်သာရပါနော်ဘုရားဘာသာဝင်တို့သည်ဘုရားဘာသာဝင်ထေရဝါဒတူသည်တဘာဝတရားတွေအပေါ်မှာအနတ္တတဏိအတ္တခင်းအောင်ရှိတရားပါရှင်းမယ်ဘုရားဘာသာဝင်ထေရဝါဒတူသည်ဘုရားဘာသာဝင်လည်းဆိုပါသည်ထေရဝါဒလည်းဆိုပါသည်အဲ့ဒီဘုရားဘာသာမှာထေရဝါဒတူသည်ထေရဝါဒီတူသည်ထေရဝါဒီတူသည်တဘာဝတရားတွေအပေါ်မှာတဘာဝတရားတွေအပေါ်မှာအနတ္တတဘာဝတရားတွေအပေါ်မှာအပေါ်မှာအနတ္တကိုစားကိုပိတ်အတ္တကင်းအောင်အတ္တကင်းအောင်အတ္တကင်းအောင်ကြည်ချင်းအနတ္တကြည်ချင်းပြီးတော့မှအနတ္တအမြင်ဆက်ရည်အမြင်ဆက်ရည်အမြင်ရှေ့ရှေ့အောင်ရှေ့ရမည်အဲ့ဒီမြင်ထားရမယ် selflessness ဘုရားတရားတွေပါလေဘုရား teaching ကပါလေ Buddha's teachings is the doctrine of selflessness အဲ့ဒီအတ္တကင်းအောင် selflessness ဘုရားရည်ပြန် selflessnessအကြည့်တွေကြည့်ဟမ်ဆက် less ness ဟောအဲ့ဒါပဲအတ္တနာဝအတ္တနိယနာဝပါဠိတော်ထဲမှာပါတယ်ဒုစရာဒုစရာတော်ဆရာတော်ဥက္ကနာပုဗ္ဗေကအရှင်ဥက္ကနာပုဗ္ဗေကဓမ္မ၃ညာတေနဝတနိယနာဝဝေဒနာ၃ညာအတ္တညာအတ္တနာဝတနိယနာဝသင်ညာအကုန်တို့လို့သတိစားတလုံးနဲ့ပြတ်သွားပြီတလုံးနဲ့ပြတ်သွားဓမ္မ၃ညာအတ္တိနာဝတဏိနာဝတို့အဲ့ဒါနဲ့သာသနာပုံရောက်ခဲ့ပါသည်နော်မတော်မယ်ပြီးတော့ဓမ္မ၃ညာအတ္တိနာဝဆက်ဖြစ်လိုက်တော့ဒါ selflessness ဖြစ်လိုက်တော့အတ္တိနာဝ there is no I no mine တို့သင်္ကန်းကျောင်းက
တို့ဆရာတို့ကမ္မထံပြေးလိုက်တဲ့ဆရာကဓမ္မသုံးညာဒေနဝါဒနေနဝါဓမ္မပြီးသွားပြီဓမ္မဆိုတာကပုံသွားပြီအဲ့ဒီနေရာမှာဝေဒနာသင်ညာသင်္ခါရစေရနာဟောကုန်ထဲ့ရတော့ပထဝီသုံးညာဟောသဘင်ကလေးဖြူလို့ဆေးလေးဆိုမယ်ကေတာသုံးညာအဒေနဝါအဒနေနဝါပြီးသွားပြီနော်ရအောင်ကိုရင်လေးစပြီကိုရင်ဝတ်တယ်ကကေတာလောမနှက်ကသဘင်လေးဆိုင်တယ်ရအော်ငါသဘင်က There is no I know mine no I know mineNo, it is not I know mine. Nga le ma shu, nga le ma shu. Elo mien da ba, ala natta wara. No, I know mine. Pi dwa bi. No, I know mine. Nga nga ha. Nga sui miyo, nga paong ni, nga yuwa, nga miyo, nga miwa, ma shu. Elo, elo miyo, nga so re ha pa la yin. Nga asibwa li, nga mi ta du kong za yin, nga yekwa kong za yin, nga miyo kong za pa la me. Pia so li ya. Anatta lakana thoma dhamma thonya adena wa adena yina wa adudu wei chok lai da do sia ga ara chok pui lai rupa vedana thonya adena wa adena yina wa vedana le thoni lagao ai ma adena wa adama lagao adena yina wa adena yama lagao nga ussa ma thonya thon sa ja ba gung ai lu ti yin thonyata vipassana phit thi thonyata mae wen thi thonyata naiba sai thi pi twa bi thera wa ra pa nai kong twa bi ba lai lai sia yi အဲ့ဒါဆိုရင်သုံညတဥပဒနာလို့ဆိုသည်သုံညတမဲ့ဝင်သည်သုံညတနိဗ္ဗာန်ဆိုင်သည်ပြီကွယ်သိနိဗ္ဗာန်ကွယ်သိသွားပြီနော်ဘာလဲလဲကိုတော့ဟဲ့ကွယ်သိသွားပြီအဲ့တော့ဓမ္မသုံညတဒေနဝတဏိယနာဝါဝေဒနာသင်ညာသင်္ခါရသွားပြီထုံးနေတော့သုံညတဝိပဿနာသုံညတမဲ့ဆိုင်တယ်သုံညတနိဗ္ဗာန်ဝင်သည်ကိုတော့ဟဲ့ကွယ်သိလားသိနေကွယ်သိနေကွယ်သိမှာလေတရားမထိုင်ရဘူးလို့ထိုင်တာမှားတယ်မဆိုလို့သို့တော့အဲ့ဒါဒီတထိုင်နဲ့ဒိဋ္ဌိပြုတ်နိုင်သည်ဒါပဲသေသေးချာထိုင်နေရင်လည်းပြုတ်နိုင်သည်ထနေရင်လည်းပြုတ်နိုင်သည်လမ်းလျှောက်ရင်လည်းပြုတ်နိုင်သည်အိတ်နေရင်လည်းပြုတ်နိုင်ပါသည်နေရာမရွေးဘုရားတရားလေအာကာလိကပဲ any time any place any person ပုဂ္ဂိုလ်မရွေးနေရာမရွေးအချိန်မရွေးရနိုင်တော့ဘုရားထေရဝါဒတရားများသည်အနှစ်သာရအပြည့်ရှင်းနေတာဆရာဝန်ကြီးမှအားတော့မရှိဘူးဘုန်းကြီးမှဘုန်းကြီးသူလုံရမလုံသွားပဲကိုပဲဆရာဝန်လုံရမလုံသွားပဲမြတ်စွာဘုရားရှင်ရဲ့တရားသာသနာတော်မှာပုပ္ပဗုဒ္ဓသည်ရတော်ရရာရဲ့အဖေပါမြတ်စွာဘုရားရောက်ခမငါရောက်ခမမလို့မင်းရဘူး sorry ပဲသွားကိုလို့တဲ့ဟောပဲပုပ္ပဗုဒ္ဓသရောင်းသားအနူကြီးမလို့ငါသာသနာမဟုတ်ဘူးသွားရပဲတည်သွားတယ်နာမည်ကြီးတူပါတယ်တူကဘုရင်တူကသရောင်းသားအရိယာဖြစ်တယ်လောကအမြင်မှာဘုရင်ကမြတ်တဲ့သရောင်းသားရုပ်တယ်လောကုတ္တရာအမြင်မှာသရောင်းသားကသစ္စာလေးပါးဖြစ်သွားတော့ထေရဝါဒအနှစ်ရသွားတယ်ဖခင်ရဲ့ရောက်ခမကြီးဖြစ်တဲ့ပုဗ္ဗဗုဒ္ဓဟောသူကိုးပါတယ်မတူပါဘူး It's a very difference ဟုတ်ပြီနော်ဘာလဲလဲသရောင်းသားနဲ့လက်ပရိုစီနဲ့ဟောကြည့်ရပါဦးခင်ဗျားတို့ရှင်ဘုရင်ကြီးနဲ့ပဲအကွာတယ်နော်ဘာရောက်မလို့ဓမ္မသုံးညာဒိနာဝါဒနိယနာဝါအနတ္တတိအတ္တကိအနတ္တလက္ခဏေဒိဋ္ဌိနိဗ္ဗာန်ဒိဋ္ဌာနာမအနတ္တမြင်ရင်နိဗ္ဗာန်မြင်တယ်ရေးပြီအနတ္တမြင်နိဗ္ဗာန်မြင်တယ်အနတ္တမထင်နိဗ္ဗာန်မထင်မထင်ရချာမထင်ပါဘုရားဝင်ရဲ့အနတ္တမြင်ရင်အနတ္တလက္ခဏေဒိဋ္ဌိနိဗ္ဗာန်ဒိဋ္ဌာနာမအနတ္တလက္ခဏာမြင်ရင်နိဗ္ဗာန်မြင်တယ်အနတ္တမမြင်နိဗ္ဗာန်မမြင်သာသနာ့ဘကာလမှာအနတ္တပွင့်ရိုးထုံးစံမရှိပါပြည့်စေကဗုဒ္ဓအရှင်မြတ်များဒီပင်လေအဲ့ဒီအနတ္တကိုဟောပြောနိုင်ရင်မရှိပြစေကဗုဒ္ဓအရှင်မြတ်တို့ဒီပင်လင်လာလာမမဟောနိုင်ဘူးမှတ်တာအဲ့တော့အနတ္တမြင်ရင်နိဗ္ဗာန်မြင်တယ်အနတ္တမမြင်နိဗ္ဗာန်မမြင်ပြစေကဗုဒ္ဓအရှင်မြတ်တို့ဒီပင်အနတ္တကိုဟောပြောနိုင်ရင်အလဲမရှိပါအလဲမရှိပါပြီးပါလိမ့်